ဒီနေ့ခြံမိမာသင်္ကန်တတ္တိယစဉ်30ရ мян ျောင်းဤစတင်ကြရအောင်။ဒါကြောင့်သင်္ကန်မစတ္တိပီ3လောကထွဒသဗ္ဗညုဉ္ဇောဗျာရှင်ကိုရောမြတ်ကြီးအဥ္စောပနာမှာရှိကိုကြရအောင်။နမောတတ္တတုံကျင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသဗ္ဗညုတရွှေဉဏ်တော်ကြီးကိုပူဇော်သောအားဖြင့်ရေဖွဲတီးကုံပူဇော်အပ်သောဆောင်းပုလင်သာများကိုရွတ်ဆိုပြန်တော်မှာစတင်ကြရအောင်။ Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Diyamanga Majaya Om လု <kung> ံ e းဝဆုံးလင်အကုန်မ <speaking> ြင်သဗ္ဗညံတို့အဆွမ်းတီးတိတိတရားများပြား၌ဟောတာစပွဲဤတွယ်တွယ်ကိုခြေလေဆုံးလင်အကုန်မြင်သဗ္ဗညံတို့အဆွမ်းတီးကြွထာကြပေများဝိနေဤဣန္ဒရေဇယိဒွါច្จัยကိုနိုင်ကြဆုံးလင်အကုန်မြင်သဗ္ဗညံတို့အဆွမ်းတီးညံတို့ဆွမ်းဘဂာဤသုံးကားကြော အမြာဝိနေကျွလို့စေဘုမဏိမနာတတ်တော်အဖြစ်ជីမာလီဘီ80ပြည့်၍ပရိနိဗ္ဗာန်စံသည့်တိုင်အောင်သေယူဆောင်ဘုံကောင်းကတော့ဖရာတီသဗိညုဒညာနာတခင်ဖရာရှင်အာယောတိမြတ်နုလက်ဆောင်ကိုရှေခိုးကရောပါဤဖရာ နင်တို့မဏိကာလုံးကစည်စည်ပိုင်းကိုပြန်ပြီးတော့လေ့လာတာပဋိစ္စအမှုပတ်နေပြီးသွားပြီเนาะဒီနေ့ပဋ္ဌာန်းဒီကိုဆက်လက်ပြီးတော့လေ့လာကြကြ ပဋ္ဌာန်ဒီပဋ္ဌာန်ဆိုတာနော်ဦးဇင်းတို့အမြဲတမ်းမြန်မာနာအတွက်ပဋ္ဌာန်ဆိုတဲ့စကားလုံးကအမြဲတမ်းကြားနေရတယ်သိနေရတယ်ဦးဇင်းတို့ငငယ်သေးကတူကကြားဖူးနေကြတာပဲနော်ပဋ္ဌာန်ဆိုတာဗာပြောတာလေဆိုရင်အထူးထူးပြားပြားများကုန်သောအကြောင်းတရားတို့ဤဖြစ်ရာကိုပဋ္ဌာန်လို့ခေါ်တယ်နော်ပဋ္ဌာနပဋ္ဌာန ဆိ back, ုတာမြားပြတဲ့ဌာနဆိုတာတရားမြားပြတဲ့တရားတွေကဗ াড়ি လဲအចောင်းတရားတွေနော်ထူးထူးပြားပြားမြားပြတဲ့အចောင်းတရားတွေကိုပါလို့ဒီနေရာမှာခေါ်တယ်ဌာနဆိုတာဖြစ်ရတရားကိုဌာနလို့သုံးတယ်အဲကြောင့်ထူးထူးပြားပြားမြားကုန်တော့အចောင်းတရားတို့ဖြည့်ရဖြစ်တဲ့အတွက်ကြောင့်ပထန်းလို့ခေါ်ပါတယ်နော်ဥဒင်းတို့လေးလာ गे တဲ့လောက်20လေးပြည့်စီကို PC PC ရုပ်ပန်အားဖြင့်လေးလာ गे တဲ့အခါမှာအចောင်းတရားအပေါင်းမြောက်များစွာတွေ့ခဲ့ကြတယ်နော် အာရမေဒူဆိုတဲ့အကြောင်းတရားအာရမနာဆိုတဲ့အကြောင်းတရားသတိယပြည့်24ပါးကိုအ ਨੇ စုံ24ပါးဒီမှာရိုးရိုးအနေနဲ့တွေးကြကြတယ်နော်အဲ့ဒီထဲမှာကိုယ်ကမတူရမတူရတွေတူရတွေမတူရတွေအစတိယပြည့်ခွဲခြားလိမ့်မယ်ဆိုရင်အများကြီးပဲသိပြီးတယ်နာဒါကြောင့်အထူးထူးပြားပြားများပြားလှတဲ့အကြောင်းတရားတွေရဖြစ်ရာဖြစ်တဲ့အတွက်ကြောင့်ပဋ္ဌာန်းလို့ခေါ်ပါတယ် နောက်တဲ့အဘိဓိပ္ပယ်တနည်းကတရိကကျက်စီရမဟုတ်ဘူးเนาะဥစဉ်တို့ပဋ္ဌံအဘိဓိပ္ပယ်တိထာတိထာပို့ပါလေကုသိုလ်စားတဲ့သင်္ခရာတရားတို့ကို හේ တုပစ္စည်းအစရှိသည်တို့ဤအဆွမ်းအပြည့်ဝေဖန်ရာဖြစ်သောကြောင့်ပဋ္ဌံလို့ခေါ်တဲ့ကုသိုလ်အကုသိုလ်ဝိပါကကရိယာเนาะကုသိုလ်အကုသိုလ်အဗျာကတတရားတွေကို හේ တုပစ္စည်းအာရမဏပစ္စည်းစသည်တို့ဤအဆွမ်းအပြည့်ဝေဖန်နေဥစဉ်တို့ဝေဖန်ခဲ့ကြပြီ හේ တုပစ္စည်းဆိုလို့ရှိရင်ဘယ်တရားကပစ္စည်းတရား हेतु पिसि တရားဘယ်တရားက हेतु पिसि ရဲ့အကျိုးတရားပစ္စည်းုပ်ပံတရားလေးဆိုတာလည်လာခင်းကြပြီဆိုတော့ဒီအိဗယ်တွေပို့ပြီးတော့နားလည်ကြမယ်ထင်တယ်ဟုတ်ပြီ24ပစ္စည်းကတော့အလုံးရကြနေเนาะအဲ့ဒီ24ပစ္စည်းကိုသဘောတူရသဘောတူရပေါင်းစုလိမ့်မယ်ဆိုလို့ရှိရင်6မျိုးရတယ်နော်သဘောတူရသဘောတူရပေါင်းစုလိမ့်မယ်ဆိုရင်6မျိုး6မျိုးရတယ်ပုပ်စု6အုပ်စုပေါ့လေဒါကောမဲ့24 ၄ပစ္စည်းကို600ဒီဝေဖန်간ဆိုပြီးတော့ຕົ້ມနေเนาะສາມມື້ວേນີ້ માં ມີຕັດດາກໍເອົາກະດີລູປົງຊັນမျိုးလေးນະມີດາບໍ34ປစ္စည်းໂຕကိုປစ္စည်းປစ္စည်းຍົກບັນອ້າຍລໍໂຊວ່າຕະບໍຕຸຍາປ້ອງສຸຄွဲຊາໄລແມ່ໂຊຍິງຜິດບໍລະໄດ້ປစ္စည်း6မျိုးเนาะເອດີລູປົງຊັນမျိုးလေးດີລະດາບໍດີປົງຊັນຕະມຸດເທີອີໄດ້ເດບໍ່ບໍ່ເຫມົາບໍ່ບໍນະ34ປစ္စည်းໂຕໂກເອປစ္စည်းປစ္စည်းຍົກບັນອ້າຍລໍໂຊວ່າເຈຊູປິບບົ່ງບໍ ยုံနံပြည့်ညတ်ဒီလိုမျိုးမျိုးတူยาอาဖြင့်ခြေစုပြုပုံမျိုးတူยาอาဖြင့်ပေါင်းစုလိုက်မယ်ဆိုရင်ญาနိုင်တဲ့ပစ္စည်း6မျိုးကိုဖော်ပြပါဆိုရင်အဲ့ဒီ6မျိုးကိုခွဲခြားပြီးတော့ဖော်ပြပေးရမယ်เนาะ6မျိုးပစ္စည်း6မျိုးကိုအဲရေတွက်နှစ်တကွာဖော်ပြပါဆိုရင်နောက်ကသင်္ချာလေးတွေထည့်ပေးရမယ်ပို့ဟုတ်ပြီအဲ့ဒီ6မျိုးကဘာတွေလဲနံမတစ်နန်ဒီနန်အားခြေစုပြုသောပစ္စည်းမျိုး6ပစ္စည်းရှိတယ် နံပါတ်19နန်ဒီနန်အားကျေစုပြုတယ်ပစ္စည်းတရားတိနန်တရားနော်နန်တရားဆိုတာဘယ်တရားတွေကိုပြောတာတော့ဥဟစေစေတ္တမားစေစေတ္တဒိခိုင်းကြာရုံ အင်းငိုင်တင်ထားပါဦးဗျာအေးဒီကငါအင်တာနက်ဆိုင်နေတယ်လို့ပြတယ်အခုကြားရောက်ပြီလားအခုလက်တင်နေပါရဲ့ဟုတ်အခုလက်တင်နေတယ်တိုင်ဆောင်နေရမှတင်ဟုတ်ပြီဘာလဲဘာလဲအာနန်ဒီနန်အားကျေးဇူးပြုတော့ပြစ်စီတဲ့ နန္ဒီနံအားကျေးဇူးပြုတော်ပစ္စည်းနန္ဒီနံအားကျေးဇူးပြုတော်ပစ္စည်းဒီနေရာမှာပစ္စည်းတရားပစ္စည်းုပ်ပန်တရားကဘယ်ဟာဒီလဲဆိုရင်နန္ဒီဆိုတာကပစ္စည်းတရားအကြောင်းတရားနော်နံဆိုတဲ့တရားနံဆိုတဲ့အကြောင်းတရားကနောက်ပြီးတော့နံဆိုတဲ့ပစ္စည်းုပ်ပန်တရားအကျိုးတရားအားကျေးဇူးပြုတဲ့ပစ္စည်းမျိုး၆ပစ္စည်းရှိတယ်။ဟမ်ပစ္စည်းတရားကလည်းနံပဲပစ္စည်းုပ်ပန်တရားကလည်းပဲ နံမေမြန်မာလိုပြောရင်အကြောင်းတရားကလည်းနံအကြောင်းတရားကလည်းဗေနံတရားเนาะအဲ့ဒီလိုမျိုးသဘောနဲ့ကျေးဇူးပြတဲ့ကျေးဇူးပြုတဲ့ပစ္စည်းမျိုးက6ပစ္စည်းတဲ့ဘာ၄လဲဆိုရင်အနန္တဝရေနဝိသေတန်ဤ6တန်မှတ်ရန်နန်းနံကိုစောင်ပိုးလေးချက်ခိုင်းကြတာเนาะရကြလားမသိဘူးတော့ချက်ထားရမယ်เนาะဒီစောင်ပိုးလေးတေချာလေးချက်ထားကြမယ် နံကနံအ e ာ si. an းကျ an. An, n n ေ si းဇ an an ူ an းပြုတဲ့၈ပစ္စည်း၆ပစ္စည်းအနန္ဒဝရေနဝိဒေသံဣ၆တံမှတ်ရနန်နံကိုနံကနံကိုကျေးဇူးပြုတဲ့၆ပစ္စည်းကဘာဒီလဲဆိုရင်အနန္ဒဝရေအနန္တရနှမျိုးတဲ့နော်အနန္တရနှမျိုးဆိုတာဘာဒီကိုပြောတာလဲဆိုရင်အနန္တရရေတမနန္တရရေနော်အနန္တရရေတမန္တရရေနော်ဖတ်တဲ့အခါမှာတမန္တရတို့ဖတ်နော်အခုဥစဉ်ကတော့နှုတ်ကဆွဲနေတယ် အတမအတမနဲ့ပ an ဲတုံနေတာဆိုတော့เนาะနှုတ်မစွဲသေးတဲ့လူတွေကတော့တမန္တန္တရလို့ဖတ်ပေါ့အနန္တဝရေအနန္တရရေတမန္တန္တရရေနောက်ပြီးတော့နဝိသေးတန်နဆိုတာနတိဝိဆိုတာကဝိကတ္တသေဆိုတာကအာသေးဝနတမ်ဆိုတာကတန်ပယုတ်တာဒီ၆ပစ္စည်းကပစ္စည်းတရားမှာလေပဲနန္တရားပစ္စည်းုပ်ပံတရားမှာလေပဲနန္တရားเนาะနန္ဒီနငါဒါနန္ဒီနံကိုကျေးဇူးပြုတဲ့ ဒီ6မျိုး6ပြည့်စည်နော်ဒီတည်းမှာ24ပြည့်စည်ကိုအစင်တိုင်းတော့မကြဘူးเนาะရေးထားသေးတာဆောင်ဘုတ်ကာယနဗီလှိုင်းအောင်တော့အနန္တရေနဝိဒေတန်ဆိုပြီးတော့အဲ6ပြည့်စည်ကိုပေါ်ပြတဲ့အခါမှာတော့အစင်24ပြည့်စည်အစင်တိုင်းလေးပဲပေါ်ပြနော်အနန္တရတမနန္တရအာဒေဝနတံပိယုက္ကနတိဝိကတာဆိုပြီးတော့24ပြည့်စည်ရှိတဲ့အစင်တိုင်းလေးပဲပေါ်ပြီးတော့ရေးပြီးနော်မေးလာခင် navigation nanthi nan yug a cesu pyu do pisi myo chaung nga pisi shi de pisi daya ga ba daya de lo nan yaha nan yaha pisi ubhan daya ga nan yug nan nan ne yug nan daya ga nan yug naba ko cesu pyu de pisi myo nga pisi ga ba de le so he za mat kan vipaka nan ga nan yug ko he indu za sana mat mat kan kan ma vipaka vipaka so de ဣတုပစ္စည်းရဲ့ဇာနာပစ္စည်းရဲ့မဂ္ဂပစ္စည်းရဲ့ကာမပစ္စည်းရဲ့ဝိပါကပစ္စည်းရဲ့ဆိုပြီးတော့ငါးပစ္စည်းနော်အဲဒီငါးပစ္စည်းလုံးသည်ပစ္စည်းတရားပါပစ္စည်းတရားဆိုရင်နံတရားဒီပစ္စည်းဥပ္ပံတရားဆိုရင်နံနဲ့ရုပ်တရားဒီနော်အဲကြောင့်နံကနေပြီးတော့နံရုပ်ကိုခြေစုပ်ပြတဲ့ပစ္စည်းငါးပစ္စည်းနောက်ပြီးတော့နန္ဒီနတ်နန္ဒီရုပ်အားခြေစုပ်ပြတဲ့ပစ္စည်းမျိုးကတပစ္စည်းရှိတယ်ရုပ်တည်နံအားခြေစုပ်ပြတဲ့ပစ္စည်းကတပစ္စည်းရှိတယ်ဒါလေးလေ ပစ္สานန်ယုတ်ပုရိယုတ်နံမြဲဤကအမှန်တခုဆိုတဲ့ပစ္สานန်ယုတ်နန်ကဏ္ဍရုပ်ကိုခြေသူပြုတဲ့ပစ္စည်းကပစ္စာပစ္ဆာသာဒပစ္စည်းပုရိယုတ်နံယုတ်ကယုတ်ပစ္စည်းတရားကနန်ဆိုတဲ့ပစ္စယုတ်ပံအကျိုးတရားကိုခြေသူပြုတဲ့ပစ္စည်းကတော့ပုရိပုရိသာဒပစ္စည်းတပစ္စည်းဒီတาลင်ရှိကြတယ်ပိညာန်နန်ယုတ်တို့ဒီနန်အားခြေသူပြုသောပစ္စည်းမျိုးနဲ့ပစ္စည်းတဲ့နော် ပဉ္စဏနံယုတ်တို့သည်နံအခြေစပြုသောပစ္စည်းမျိုးနှစ်ပစ္စည်းရှိတယ်။ပါဠိလေပဉ္စဏပဉ္စယုတ်နံအမှန်နှစ်တန်အာဥစု။နော်။ပဉ္စယေနောက်ပြီးတော့ရုတ်တရားယေနံတရားယေနံယုတ်ပဉ္စဏနံယုတ်ဒီတရား၃မျိုးကနံဆိုတဲ့ပစ္စည်းဥပ္ပံတရားအခြေစပြုတဲ့ပစ္စည်းနှစ်ပစ္စည်းနှစ်တန်အာဥစုအာဆိုတာကအာရမ္မဏဥဆိုတာက ကိုယ်ပါနိဒယเนาะဒီဟိုအတူကောက်လေးတွေရေးထားတဲ့အခါမှာမှားတတ်တယ်เนาะအာဆိုတာကအာနဲ့စတဲ့ဟာကနှမျိုးရှိတဲ့အာရမဏယအာတိဝနာယဆိုပြီးတော့နှမျိုးရှိတာเนาะဒီနားမှာအာဆိုတာကအာရမဏကိုပြောတာအာတိဝနာမူပညာယုံနာနန်းအမှန်နှတန်းအာဥစုနန်းယုံနှစ်ပါးနန်းယုံအာပညာကိုပါရှိပြုတာဆိုတာ Jesus ပြုတာကိုပြောတာเนาะနန်းယုံနှစ်ပါး ဤစီတရားကနံယုတ်နှစ်ပါပစ္စည်းုတ်ပံတရားကျေစုပြည့်တဲ့ပစ္စည်းမျိုးကိုပစ္စည်းရှိတယ်။ဘာဒီလေအတိတဟအိညာနိဟအိမ်ဝိလတပြအာအုအတိအဓိပတိတဟတဟဇာတအိညာအိညာမိညာနိနေတယဟအဟာရအိမ်အိန္ဒရိယဝိဝိပယုတ်တတပြအာအုအတိအာဝိကတာဆိုပြီးတော့ကိုပစ္စည်းနော် ပစ္စည်းတရားကနာယုနှစ်ပါပစ္စည်းဥပ္ပ <t ip> ံတရားကလည်းပဲနာယု3ပါနော်သဘေဒါဆိုရင်ပစ္စည်း6မျိုးသိကြမယ်เนาะဒါဆိုရင်ဥစဉ်တို့ဆက်လက်ပြီးတော့ပစ္စည်းပစ္စည်းဥပ္ပံတရားဒီအကြံမြင်အဖြစ်ပဲ လည်လာကြတော့မယ်เนาะတာကြီးအဒီပဲဒီအရင်လုံးကလိုမျိုးတနေ့ကိုအနှက်ခုလောက်ပဲမတော်ထုတ်အခုကဒီနေ့ကနောက်ဒီနေ့ကပဋ္ဌာန်းဒီကိုကြွအောင်သွားမှာဆိုတော့ဟေတုပစ္စည်းအမြင့်သက်ွဲအကြောင်းရင်းဖြစ်၍ဂျေစုပြုတတ်တဲ့တရားเนาะအမြင့်သက်ွဲဂျေစုပြုတတ်တဲ့အကြောင်းရင်းဖြစ်ပြီးတော့ဂျေစုပြုတတ်တဲ့တရားကိုဟေတုပစ္စည်းတရားလို့ခေါ်တယ်ဥပမာရေတောက်တပင်ဤရေတောက်မြေလိုမျိုးပဲနာတပင်တပင်မှာရေတောက်မြေទីဗာဏာဏအတ္တိကအရင်းမူလာ ဖြစ်တယ်အဲ့ဒီအမြင့်တရား၄မရှိဘူးဆိုလို့ရှိရင်တိပ္ပိဋကဘလုံးမစီပင်စရာအကြောင်းမရှိဘူးဒီလိုမျိုးပဲလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်၆ပါးတာမရှိဘူးဆိုရင်သူနဲ့အတူတူကားဖြစ်တဲ့စိတ်စေတသိက်စေတဇယဘတိတဏီကမဇယတွေကြီးကလေးပဲစီပင်ပြန်ပြန်ပွားဖို့ရန်အတွက်အကြောင်းအဲစီပင်ပြန်ပြန်ပွားနိုင်စရာမရှိဘူးဒါကြောင့်လောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်၆ပါး PC တရားတွေကဘယ်တရားတွေကိုကျေစုပြုတ်မလဲဆိုလို့ရင်သူ ਨੇ အတူတကွာဖြစ်ပတ်တရားတွေเนาะဘာဒီလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်၆ပါးเนาะဟိတ်တရားတွေသူ ਨੇ အတူတကွာဖြစ်တဲ့တရားတွေကဘာဒီလာမလဲဆိုတော့ဟိတ်တရားဆိုတော့အဲ့ဒီဟိတ်၆ပါးနဲ့ရှင်နေတရားတွေပေါ့เนาะအတူရှင်တွဲပြီးတော့ဖြစ်ကြတဲ့တရားတွေဘာဒီလဲတဟိတ်စိ90နှစ်တပါး နော်တားရေး80တပါးကဗားရီတော်အားရေးစစ်ချက်ပါ80စစ်အားရေးစစ်ချက်ပါလိုလိုက်อืมအားရေးစစ်ချက်ပါဂျင်ချန်နယ်80တပါးအကုဒ္ဒဇေနဘာကာမာတောပနာစီ90နဲ့4ပါမာဂုစေ90နဲ့9ပါလောကရတရာစေအဂျင်10ပါဆိုပြီးတော့တားရေး80နဲ့11ပါနော်နောက်ပြီးတော့မောဟမှုတွင်၌မောဟဂျင်တော်စိတသိက်92ပါတဲ့တားရေး80တပါးမှာစိတသိက်ပေါင်း92ပါရှင်နေတယ် တာဒီမဲ့ဗာလီက so ျင့်ထားရတယ်လေဆိုရင်မောဟမှုတွေးနိ no like well, so ုင်မ <Hey> ောဟလေးကိုကျင <to study. S 1> <Na. S 2> ့်ထားရတယ်နော်မောဟမှုတွေနိုင်မောဟကိုဘာဖြစ်လို့ကျင့်ထားရတာလဲမောဟမှုတွေးမှာမောဟမှုတွေးသည်အေခေစေအေခေစေဟိတ်တဘာတဲ့ရှင်နေစေမောဟဆိုတဲ့ဟိတ်တဘာပဲရှင်နေစေနော်မောဟဆိုတဲ့ဟိတ်တဘာပဲရှင်နေစေဒါဆိုပစ္စည်းတရားဘက်ကမောဟကိုယူထားမယ်ဆိုလို့ရှိရင်နော် မောဟကိုယူရမယ်ဆိုရင်ပစ္စည်းဥပ္ပံတရားပတ်မှာအာမောဟတော်မှာဗာမောဟလဲဆိုရင်မောဟမှုတွေးမှရှိတဲ့မောဟပေါလိနော်ပစ္စည်းတရားပတ်မှာမောဟဆိုတဲ့ဟိတ်ဘယ်မှာဘယ်မောဟဆိုတဲ့ဟိတ်လဲဆိုရင်မောဟမှုတွေးမှရှင်တဲ့မောဟဆိုတော့သူနဲ့အတူတူကဖြစ်ပတ်တရားဆိုရင်ဗာလဲဆိုရင်မောဟမှုစိနှစ်ပါးပဲကျန်တော့တယ်နော်မောဟမှုစိနှစ်ပါးပဲကျန်တော့တယ်အို့မှကျန်တဲ့ရှင်ပေါ်ရှင်ပတ်ဟိတ်ရှိသလားဆိုတော့မရှိဘူး ပဝေလိုလေမောမှုစေတီေခဲစေမောဟဆိုတဲ့ဟိတ်တဘာတယ်ရှင်းနေတဲ့အတွက်ကြောင့်เนาะဒါကြောင့်မောဟမှုဒီမှာရှိတယ်မောဟစေတသိလေးကိုကျင့်ထားရတယ်စေတသိ50နည်းနှစ်ပန်းအရေးအတွက်ကတော့မယော့သွားဘူးเนาะဘယ်မှာရှိတဲ့မောဟဒီကြံတီသေးတာလဲဆိုရင်ဒေါသမှုရဲ့လောဘမှုရဲ့ဒေါသမှုရဲ့မှာမောဟဒီလဲရှင်းနေသေးတယ်အဲ့ဒီမှာရှိတယ်မောဟဒီကိုမောဟဒီကကြံတီသေးတဲ့အတွက်ကြောင့်စေတသိအရေးအတွက်ကတော့မယော့သွားဘူးဟုတ်ပြီ ပစ္စည်းတရားပိစိယုတ်ပန်တရားသူတို့ကအတုတကဖြစ်သောအဖြစ်ဂျေဇူးပြကြတာနော်အတုတကဖြစ်တဲ့တရားချင်းချင်းဂျေဇူးပြကြတာဟုတ်ပြီဒါဆိုရင်ဒီပစ္စည်းပိစိယုတ်ပန်တရား၄ကိုဟေတုပိစယောဆိုတဲ့ပါဠိလေး ਨੇ ပဲကြည်အောင်နော်အောကဇီယကွက်တွေကရမရဆိုတာခဏထားဟေတုဟေးပိစယအကြောင်းတရားဟိတ်ဆိုတဲ့အကြောင်းတရားပါဠိလေးကြည်တာနဲ့ကိုဦးဇင်းတို့နော်အောကဟာဒီဟို ကြာသည်သည်ဖြစ်စေမညာသည်သည်ဖြစ်စေပါဠိလေးကြည်တာ ਨੇ နည်းနည်းတော့ဖြည်တတ်အောင်လို့နေကျင်ထားရမယ်နော်ဟေတုဟိတ်ပစ္စယအကြောင်းဟိတ်ဆိုတဲ့အကြောင်းတရားဒါဆိုရင်ဟေတုပစ္စယရဲ့ပစ္စည်းတရားကိုဟေတုပစ္စယရဲ့ပစ္စည်းတရားကိုဖော်ပြပါဆိုရင်နာမည်ကောကပါဠိလေးပါရတော့ဟိတ်ဟိတ်၆ပါးဟိတ်ပါတယ်နော်ဟိတ်ကြောင့်ပါတော့အာလောဘအတ္တဒါမောအာလောဘအတ္တဒါအမောဝါဆိုတဲ့ဟိတ်၆ပါးပစ္စည်းတရားနော် ပစ္စည no? e anyway, ok. ်းတရားရပြီဆိုရင်ပစ္စည်းဥပ္ပံတရားကိုလည်းပဲပစ္စည်းဥပ္ပံတရားကတော့ယုတ်တရားတွေပါပါဝင်နေဆိုတော့နည်းနည်းလေးတော့မှတ်ထားရမှာပေါ့နော်ပစ္စည်းဥပ္ပံတရားဟုတ်ပြီဒါကပါဠိလေးကိုကြည့်လိုက်တာနဲ့ဟေတုပစ္စည်းဥပ္ပံကိုကြည့်လိုက်တာနဲ့ပစ္စည်းတရားလောက်တော့တည်ထားတဲ့နေပေါ့လွယ်တဲ့ဟာလေးတွေပေါ့နော်နောက်ပြီးတော့အာရမဏပစ္စည်းဥပ္ပံအာယုံဖြစ်၍ခြေစုပ်ပြူတတ်သောတရားညနော်အာယုံဖြစ်၍ခြေစုပ်ပြူတတ်သောတရားအာယုံအပြုတ်ခံခြင်းအပြစ်ခြေစုပ်ပြူ အာယုံအပြုတ်ခန်းခြင်းအပြင်ကျဉ်စုပြုလ okay, nah ာဘလို့အာယုံပြုတ်ခန်းရတာလဲဥသိင်းတို့အာယုံတရားတွေတာမရှိဘူးဆိုလို့ရှိရင်ဆိုင်ရဆိုင်ရစိတ်တွေဖြစ်နိုင်ပါမလားဖြစ်နိုင်ပါစုပြတ်ပါ့လို့နော်စက္ကူအာရူပါယုံဆိုတဲ့အစင်းတာမရှိဘူးဆိုရင်ဥသိင်းတို့မြင်းမြင်းတဲ့စိတ်တွေဖြစ်နိုင်ပါမလားဖြစ်နိုင်ပါမဖြစ်နိုင်ဘူးနော်အတန်ဆိုတဲ့တတ်တာယုံမရှိဘူးဆိုရင်ဟောကြားနေစိတ်ဖြစ်ပါမလား ဖြစ်နိုင်မှာဟုတ်ပြန်။တားတဲ့စိတ်တည်နေမှာကြဘူးပေါ့နော်။ကြားတဲ့စိတ်နဲ့တ ട് ွဲတဲ့ဖြစ်လာတဲ့စိတ်ပေါင်းဘယ်လောက်ရှိတယ်။86 86အောက်ပါတောနာဒွာရီကစိတ်ပေါင်း46ပါလို့ဖြစ်နိုင်မှာပေါ့။နော်။ဟုတ်ပြီ။ဒါကြောင့်အာရမဏပစ္စည်းရောအာယုံဖြစ်ပေကျေစုပြုတ်တတ်တယ်။ဘလို့ကျေစုပြတာလဲ။ဒီအာယုံရှိနေမှသာလဲစိတ်တွေဖြစ်ပေါ်ကြမှဖြစ်လို့။သူကအာယုံပြသောအားဖြင့်စိတ်တွေဖြစ်ပေါ်လာရတယ်။အဲကြောင့်ပစ္စည်းတရားကဘာဒီလဲဆိုရင် အာရမနာပစ္စည်းယအာယုံတရားဆိုတော့အာယုံဘယ်နှပါရှိလို့၆ပါးအာယုံ၆ပါးရူပာယုံသတ္တာယုံကာနာယုံရတနာယုံဖွက်တပာယုံဓမ္မာယုံလို့ဆိုရဲအာယုံ၆ပါးဒါကပစ္စည်းတရားပဲဘဒုရဲ့ပစ္စည်းတရားလေအာရမနာရဲ့ပစ္စည်းတရားနော်ဒါဆိုလို့ချင်းအာရမနာပစ္စည်းယဤပစ္စည်းတရားတို့ကိုဖွွန်ပြပါဆိုရင်အောက်ကဟာဒီကိုခဏတာပါဠိလေးတည်တာနဲ့ကိုဦးဇင်းတို့ပစ္စည်းတရားလောက်ကတော့တည်ထားရမယ်နော် အာရမနာဆိုတော့အာယုံအာယုံကဘယ်နှပါးရှိတယ်လဲပကိန်းပိုင်းမှာသင်ကလေးအာယုံ၆ပါးရူပာယုံသတ္တာယုံကာနာယုံရတ္တာယုံဖွဋ္ဌပာယုံဓမ္မာယုံဆိုတဲ့အာယုံ၆ပါးဒီအာရမနာရဲ့ပစ္စည်းတရားပဲနော်ဒီထဲမှာဇယားကွက်ထဲမှာရေးထားတာကြောင့်အာယုံ၆ပါးဆိုရူပာယုံသတ္တာယုံကာနာယုံရတ္တာယုံဖွဋ္ဌပာယုံလို့မရေးထားပဲ ਨੇ အဲ့ဒီရူပာယုံသတ္တာယုံစသဖြင့်အာယုံ၆ပါးကိုဖြည့်ပြီးတော့ရေးထားလိုက်တာနော် ပြေပြီးတော့ရည်သားလေးတဲ့ခါကျတော့ရူဘာယုံတတ်တာယုံကဏ္ဍယုံရတ္တာယုံဖွတ်တတ်ပါယုံတွေဒီယုံ28ပါးတွေမှာမပါသွားဘူးလားအားရတယ်เนาะဓမ္မယုံဓမ္မယုံကျတော့စေ69ပါးစေတသိက်92ပါးယုံ28ပါးတွေကပတ္တာယုံ9ပါးမှ1ပါးကျန်တဲ့ဒုက္ခမယုံတွေเนาะနောက်ပြီးတော့ကာလာဝိမုတ်ဖြစ်တဲ့နိဗ္ဗာန်ပိညာဆိုတဲ့ဒီအာယုံတွေเนาะအာယုံ6ပါးကိုပဲဖြေချလိုက်တာဖြေချလိုက်တဲ့ခံကြတော့ ဘုရား young 66ဘာစရတိ50နှစ်ပိုင်း young 70ဘာကာလာဝီမုတ်ဖြစ်တဲ့နေပံရေပိညာတရားရေဆိုပြီးတော့ထွက်လာတာเนาะဒါကဥစဉ်တို့ပဋ္ဌာန်းမှာအာဆိုယိုးမှာ၃နှစ်နေပါလိเนาะတင်းညိုကျမ်းထဲမှာပြထားတာတော့ဒီလိုမျိုးလေးပဲဥစဉ်တို့ပဂိမိတ်မှာတည်ခဲ့တဲ့အာရမဏပစ္စည်းရောရဲ့ပစ္စည်းတရားအာရမဏတယုတ်လို့လည်းသုံးတယ်เนาะအာရမဏပစ္စည်းတယုတ်ဒီမှာရေးထားပါတယ် အာရမဏတယုတ်သုံးမဟုတ်ပစ္စည်းလိုမထဲပဲနဲ့အာရမဏတယုတ်ကိုဖွွန်ပြပါအာရမဏတယုတ်ကိုဖော်ထုတ်ပြပါလို့မင်းလည်းပဲတူတူပဲအာယုံတရား၄ခုပြောတာရူပယုံကတ္တယုံကာဏယုံရတယုံဖွက်တဲ့ပါယုံဓမ္မာယုံဆိုတဲ့အာယုံ၆ပါးဖြစ်ပါသည်ဆိုရင်မြရပြီးနော်ပစ္စည်းတရားပစ္စည်းဥပ္ပံတရားပစ္စည်းတရားကတော့ဒီတရားအတိုင်းမရရင်လည်းပဲဘာမှမဖြစ်ဘူးနော်မရရင်လည်းဘာမှမဖြစ်ဘူးဒီတိုင်းရရင်လည်းပဲအမှန်ပဲနော်ဥစဉ်တို့အဘိဓမ္မာကို လိလတဲ့သူတွေအတွက်အဘိဓမ္မာဆိုတာသင်္ကြိုကိုလိလနေတဲ့သူတွေအတွက်ဒီတိုင်းဖြည်နိုင်မှုပို့ပြီးတော့တိကျတယ်လို့ပြောရမှာနော်။ဒါဘယ်လိုလဲဆိုရင်သင်္ကြိုကျင်းတဲ့မှာဒီတိုင်းလေးတိုက်ရိုက်ကြီးလာတဲ့အတွက်ကြောင့်အပေါ်ကဟာကလည်းမမှန်ဘူးလားဆိုတော့မှန်ပဲ။ဒီအာယုံ၆ပါးကိုရူပအယုံတတ္တာယုံတွေကိုဖြည်လိုက်တာပဲ။နော်။နှံ့မျိုးလုံးကျက်နိုင်ရင်တော့ပို့ကောင်းတာပေါ့လေ။နော်။ဒီအားလေးကိုအကြောင်းပြပြီးတော့မေးလို့ရတာဘယ်လိုရလဲဆိုလို့ရှိရင်အာရမနာပေစီတယော။တောမောအာရမနာတယုတ်ကို พอยาวอ่ะสรุแล้วเลยอายุม6บาပဲเนาะไม่จองตัวนี่เนาะเมษีนี่ไม่ชั้นตัวนี่ဟုတ်ပြီอารามนะปิศีมาတော့ปิศีเตียยายင်ปิศีอุบันเตียလေပဲยาผู้อย่างด้วยยาไก่ลงยาตัวนี้เนาะอารามนะปิศีเตียดิอายุม6บาปิศีอุบันเตียจะတော့บาเตียดิလေအဲ့ဒီอายุม6บาကိုอายุมปุเตียดิเนาะอายุมปุเตียดิอายุมปุเตียดิဆိုတော့ ပါရင်ရှိမလဲပကိန်းပိုင်းက uh, ိုအာယ <Although, ması S 2> ုံပ <c human noise> so ြုတ်လိုက်ဇရာအကြီးကြီးကိုနော်အကုန်လုံးမှာပိသိယုတ်ပန်အာရမဏိကပတ်မှာဗာတရရည်ရှိတယ်လဲဆိုရင်စိတ်ရစေတသိက်ရပဲပကိန်းပိုင်းမှာကျဆိုလို့ရှိရင်တော့စိတ်တစ်ခုပဲပြထာတာပေါ့နော်စိတ်ကစေတသိက်ကသူတို့ကအတူတူပဲဖြစ်ကြတယ်ဆိုတော့အာယုံကလည်းပဲတူရမယ်ဆိုပြီးတော့စေတသိက်လက္ခဏာ၄ပါးမှာမပါဘူးလားနော်ဒီကလံပနာအာယုံကလည်းတူရမယ်စိတ်နဲ့စေတသိက်အာယုံလည်းတူရမယ်ပကိန်းပိုင်းမှာ जाकर လွေအောင်လို့စေတသိက်ဆိုတဲ့စေတသိက်တွေကိုမထည့်ဘဲနဲ့ စိတ်ကိုပဲពោញပြတာเนาะဟုတ်ပြီဘယ်လိုအာယုံတူသလဲနည်းနည်းလေးပြောလိမ့်အောင်မယ်เนาะလောကုတ္တရာစိတ်လောကုတ္တရာစိတ်ဒီဘယ်ကိုအာယုံပြုလို့နိဗ္ဗာန်မှာရှင်နိဗ္ဗာန်ကိုအာယုံပြုတယ်လောကုတ္တရာစိတ်မှာစေတသိက်ပေါင်းဘယ်လောက်ရှင်။36တောင်စေချက်ပါတယ်။36တောင်စေချက်ပါ။အဲ့ဒီစေတသိက်36ပါးလုံးဒီဘယ်ကိုအာယုံပြုသလဲဆိုရင်နိဗ္ဗာန်မှာရှင်။နိဗ္ဗာန်ကိုအာယုံပြုတယ်။ဘယ်စိတ်နဲ့အ ရှင်တွဲပြီးတော့ဖြစ်ခိုက်လဲဆိုရင်ဟဲ့တော့တော့ရာစိတ် ਨੇ ရှင်တွဲပြီးတော့ဖြစ်ခိုက်มาဆိုရင်အဒီစေတသိက်36ပါးလုံးကနေဗံနာစေတသိက်36ပါးတွေမှာတတ်တာတို့ဝိရိယတို့တတိတို့ဧကက္ခရတို့မပါကြဘူးလားဟာပါတယ်ခင်ဗျာနောက်ပြီးတော့အိညာတမန်စေတသိက်ဒီမပါဝင်ကြဘူးလားဟာပါတယ်ခင်ဗျာမပါဝင်ကြတာเนาะဖသဝေဒနာစတဲ့တပါစေတာတာရနာစေတသိက်ဒီကို စေတသိက်ဒီကပကင်းစေတသိက်ဒီကတုံပနစေတသိက်ဒီကအလုံးအလုံးဒီလောကုတ္တရာစိတ်နဲ့ရှင်တွဲပြီးတော့ဖြစ်ခိုက်မှာဆိုရင်ဘယ်ကိုပဲအာယုံပြုမလဲနေဗံကိုပဲနေဗံကိုပဲအာယုံပြုမယ်နော်နေဗံကိုပဲအာယုံပြုမယ်အဲအဲ့ဒါလေးဒီလဲတည်ထားပုံနော်ဒါဟိုဆောင်းဝဲအနေနဲ့ရောအဲ့လောက်ကြီးရဲဆက်ဆက်ကြီးတော့ပြပြခကကြီးတော့မအမီလောက်ပါဘူးနော်ဦးဇင်းပုစကဖြစ်ရောတမျိုးဟာဖတ်တာစေတသိက်ဤလောကုတ္တရာစိတ်၌ရှင်ခိုက်ဖတ်တာစေတသိက်ဤအာယုံကိုပေါ်ပြပါလို့မိလာရင် နိဗ္ဗာန်ပါဗျာနိဗ္ဗာန်နော်အာဖဏစေတ္တဝေဒနာစေတသိအာယုံကိုဖော်ပြပါဗေခိုက်မှာဖြစ်တဲ့ဝေဒနာစေတသိအာယုံလဲဆိုရင်လောကရတာစိတ်၌ဖြစ်ခိုက်ဝေဒနာစေတသိအာယုံကိုဖော်ပြပါဆိုရင်နိဗ္ဗာန်ပါဗျာနိဗ္ဗာန်ပဲနော်ဒီလိုမျိုးပဲအကုန်လုံးကိုတည်ရမယ်နော်ဝေဒနာတို့အဟိတ်တို့ကိစ္စတို့ဓဝရတို့အာယုံတို့အကုန်လုံးနော်ကိစ္စကြည့်ရအောင် အကိစ္စကိုထားပါဦးအာယုံွဲအရင်ဆုံးရှင်းလေးဦးမယ်ခုနဖတ်သားတို့ဝေဒနာတို့ဒီလောကဓรรစာစိတ်မှာပဲရှင်းတာဟုတ်တလားမဟုတ်ပါဘူးညမဟုတ်ဘူးကြံတဲ့ကုတို့တွေအကုတို့တွေဝိပတ်တွေကရိယာတွေမှာလည်းပဲဖတ်သားစေတသိက်ရှင်းတာပဲအကယ်၍အဲ့ဒီဖတ်သားစေတသိက်ကလေးဒီအကုတို့စိတ်မှာရှင်းခိုက်ဆိုရင်ဘယ်ကိုအာယုံပြုလဲလောကဓรรကျင်လုံးစောင့်အာယုံမှာပြန်အဲအကုတို့စိတ်နဲ့အာယုံတူတူပဲ နော်အာကုသိုလ်စိတ်စန္ဒမတိလောကုတ္တရာကျင်းအလုံးစုံကိုအာယုံပြုတယ်တဏှိအားဖြင့်ပြောမယ်ဆိုရင်လောကီတရားတွေကိုအာယုံပြုတယ်ပေါ့နော်အခုတို့စိတ်မှာအာကုသိုလ်စိတ်ဖြစ်ခိုက်မှာပါဝင်လာတဲ့ဖတ်တာတို့ဝေဒနာတို့အစရှိတဲ့တရားတွေဖြစ်စေတသိက်29ပါးသည်လောကုတ္တရာကျင်းလုံးစုံကိုပဲအာယုံပြုလိမ့်မယ်နော်အဲ့ဒိလိုမို့တရားကိစ္စအားဖြင့်လေဒီတိုင်းပဲအာကုသိုလ်စိတ်စန္ဒမတိဘာကိစ္စ သောကိစ္စပါ။သောကိစ္စအာကုတိုလ်စိတ်ဆန္ဒပန်းမှာရှင်နေเนาะအာကုတိုလ်စိတ်ဖြစ်ခိုက်မှာရှင်နေစေတသိက်29ပါလုံးလည်းပဲကိစ္စအားပြဆိုရင်ဗာကိစ္စတော့သောကိစ္စသောကိစ္စเนาะသောကိစ္စပဲ။မဟာဝိပဿနာရှင်းပါဒီဘယ်နာကိစ္စတတ်တို့။တောင်းဒီຈະတေဘဝင်စုတိအာတတ်ရယောဘယ်နာကိစ္စတတ်တို့နူးနင်းဝင်း 신강นี่แหละဝင်သ <laughs> ွား हूं मैं तुमयाड़ी ဖြင်းတာပြတ်အောင်သားကြီးနဲ့ရှင်လေအတန်ကြီးမကြလို့ခင်ဗျာဘေးကတန်ကြီးစနေရောအာမာဝိပစစ်ဒီ၄ကိစ္စတက်တယ်เนาะသူ့မှာရှင်တဲ့စေတသိက်တွေလည်းပဲဆ ায় ာဆ ায় ာ၄ကိစ္စတက်ကြတယ်เนาะအဲ့ဒီလူမျိုးလေးပကိန်းပိုင်းမှទីထားရမှာပေါ့အခုကပကိန်းပိုင်းကိုတွားနေတာမဟုတ်ဘူးเนาะဗာသတိရလို့ပြောရင်းနဲ့ဟုတ်ပြီတွားရအောင်အာရမနာပစဒီယပစဒီယအာယုံ60မှာဆိုတော့အာယုံပြုတ်တတ်တယ် တရားတွေကပစ္စည်းဥပ္ပံတရားတွေဖြစ်သွားလိမ့်မယ်အာယုံပြုတ်တဲ့တရားတွေက76ပါးရဲ့73 52ပါးရယ်ဆိုပြီးတော့ပါဝင်ရနော်73 52ပါးပစ္စည်းတရားယာရင်အာရမဏပစ္စည်းဥပ္ပံလည်းပဲယာရမယ်နော်ဒီတည်းမှာပစ္စည်းတရားတွေမှာနိဗ္ဗာန်မပါဝင်ဘူးလားပါပါတယ်အဲနိဗ္ဗာန်ပါဝင်တယ်ပြင့်ရလည်းပဲပါဝင်တယ်နော်အောက်မှာ24ပစ္စည်းကိုပစ္စည်းအဲပြင့်24ပစ္စည်းကို ကာလအပြည့်ခွဲတဲ့အခါတင်ခဏအတင်ခဏအပြည့်ခွဲတဲ့အခါနောက်တစ်ခုကဘာလို့ကာလမုတ်ဓာတ်ခေါက်ပါတာလတနတနအစ္စဒာနန္ဒဗေဒာတနနော်ခွဲတဲ့အခါဒါတွေသိရပါလာလိမ့်မယ်နော်ဟုတ်ပြီဒါအဲ့ဒါကပြီးမှသွားရအောင်အာဒီပတိပစ္စည်းတဲ့ ပြန်ပြန်မရှိအကြီးမှုဖြစ်ရဲကျေးဇူးပြုတတ်သောတရားကိုအဓိပတိပစ္စည်းလို့ခေါ်တယ်။ဥပမာဆัจဇဝရမင်းနဲ့တူတယ်ဒီဥပမာကတော့မပြောတော့ဘူး။အဓိပတိပစ္စည်းကလည်းနှမျိုးရှိတယ်တဲ့။ဘာတွေလဲ?အာရမနာဓိပတိရဲ့တဟဇာတာဓိပတိရဲ့ဆိုပြီးတော့နှမျိုးနော်။အာရမနာဓိပတိရဲ့တဟဇာတာဓိပတိရဲ့ဆိုပြီးတော့အဓိပတိနှမျိုးရှိတယ်။ဒီနှမျိုးကိုတော့ទីထားရမယ်နော်။အသေးသေးမသိရင်နိပသိနော်။အဓိပတိပစ္စည်းနှမျိုးကိုပေါ့ပြပါ။အာရမနာဓိပတိနဲ့တဟဇာတာဓိပတိနှစ်ပစ္စည်းဖြစ်ပါသည်ဆိုရင်ရပြီ။ အာရမဏအာဒီပတိအာရမဏဆိ er. ုတာကအာယုံအဒီပတိဆိုတာကအကြီးအမှုเนาะကျန်တဲ့ဒီအဓိပ္ပယ်ရှည်ကြီးတွေကိုမသိရင်အသာထားဘုံเนาะမသိရင်အသာထားဘုံပါဠိလေးကိုတိတာ ਨੇ ကိုကြည့်မြင်တာ ਨੇ ဗာပြောတာလဲဆိုတာတော့ရေးမိအောင်တော့ကြည့်ထားရမယ်เนาะအာရမဏဆိုတာကအာယုံအဒီပတိဆိုတာကအကြီးမှုအာယုံအကြီးအမှုတရားအာယုံဖြစ်၍အကြီးမှုပြုတဲ့တရားတဟာဇာတာအဒီပတိတဟာဇာတာဆိုတာအတူတကွနော်တဟာဇူရာအတူ သာဒာဆိုတာကဖြစ်တာเนาะအတူတူကဖြစ်တာတာဟာဇာဒာအဥဒင်းတို့မြန်မာစကားနဲ့တော့နည်းနည်း꿰လိမ့်မယ်ထင်တယ်เนาะတာဟာဇာဒာသူတို့ကတော့အချင်းချင်းတာဟာဇာဒာမဖြစ်ကြဘူးဆိုပြီးတော့မတင့်မတင့်ပြောတာเนาะတုံးတယ်မလားနော်အဒီမှာမတင့်တာဟာဇာဒာအတူတူကအတူတူကဖြစ်တယ်အဲမြန်မာစကားနဲ့တော့စကားပုံနဲ့တော့နည်းနည်းလေး꿰သွားမြန်မာစကားနဲ့တော့꿰သွားလိမ့်မယ်เนาะဟုတ်ပြီတာဟာဇာဒာအတူတူကဖြစ်ပြီးတော့အဓိပတိအကြီးမှုဖြစ်တာ အဒူတကဝဖြစ်တော့အဒူတကဝဖြစ်ပေါ်လာတဲ့တရား၄ပုံမှာကြီးမှုတာကိုပြောတာနော်အဒူတကဝဖြစ်ပေါ်လာတဲ့တရား၄ပုံမှာကြီးမှုတာကိုသဟာဇတာအဓိပတိလို့ခေါ်တယ်နော်အဓိပတိနှစ်မျိုးကိုတော့တည်ထားရမယ့်အာရမနာဓိပတိရယ်သဟာဇတာဓိပတိရယ်ဟုတ်ပြီဒီထဲမှာဥစဉ်တို့ရာမေတရားကနော်ပစ္စည်းပစ္စည်းဥပ္ပံအားဖြင့်ဥစဉ်တို့အတွက်ရနိုင်တဲ့အရာသာဘာရှိသလဲဆိုရင်သဟာဇတာဓိပတိပစ္စည်းကိုပစ္စည်းတရားနေမှာတော့ရဖို့ရံအတွက်ဥစဉ်တို့အတွက်လွယ်ကူတယ် ဘာမလို့လဲတဟဇာတာဒီပတိဒီဘာတရား၄ခုပြောတာလေဆိုရင်အဓိပတိတရားဘယ်ပြောတာ၄ပါးဒီပတိတရားဘယ်နှပါးရှိတော့ဧပါပါးဖြင့်၄ပါးအဓိပတိတရား၄ပါးပါမှာတွဲခဲ့တာတော့အမောစီတမုစီဘက်မှတွဲခဲ့ရနော်စန္နာအဓိပတိဝီရိယအဓိပတိစိတ်ဓာတ်အဓိပတိဝီမန်တာအဓိပတိဆိုပြီးတော့အဓိပတိတရား၄ပါးအဲ့ဒီအဓိပတိတရား၄ပါးဒီတဟဇာတာဒီပတိရဲ့ပစ္စည်းတရားတွေနော် အသာသာတ္တအဓိပတိယပစ္စည်းတရားတို့ကိုပေါ်ပြပါဒီလိုမရင်းနိုင်ရင်ကိုတော့အဲ့ဒီအဓိပတိယကို၄ပါးဖြစ်ပါသည်စန္နာဝိရိယစိတ်တဝီမန္တဆိုတဲ့အဓိပတိယကို၄ပါးဖြစ်ပါလူလိုရင်းနိုင်ကိုငမ်းမက်ပြည်တယ်ဆိုရင်နှစ်မှတ်တော့ရမှာပေါ့နော်အဲနောက်ဆုံးမကြက်တာဘူးကိုကဆောင်းဝင်းမှလည်းမီးလာပြီဆိုလို့ရှိရင်တော့မပြေနိုင်ရင်တော့မထားခင်နေနော်အဓိပတိဆိုတာဥစဉ်လို့ကြားဘူးနေတယ်ဆိုတော့ကိုရတဲ့စန္နာတ္တိပတိဝိရိယအဓိပတိစိတ်တအဓိပတိဝီမန္တာအဓိပတိတရား၄ပါးဖြစ်ပါသည် သာသနာဓိပတိပြစည်ပြပါစီဆိုမှန်တာပဲဟမ်တီတီကြာတာမှန်မှန်ပြီးမြတ်ဟုတ်ပြီသာသနာဓိပတိသာသနာဓိပတိတရားတီတီကြာကြကောက်လေတဲ့အခါကျတော့အဲ့ဒီဓိပတိထိုက်တဲ့ပြစည်တရားတွေဒီထိဟိတ်ဇောတိဟိတ်ဇောတွေမှာဒါလေးဓိပတိထိုက်ကြတယ်เนาะအိဟိတ်ဇောတို့အာဟိတ်ဇောတို့ဒီဓိပတိထိုက်ကြတယ်လာဆိုရင်မှထိုက်ကြတယ် နော်ဦးဇင်းတမုတ်တမုတ်စီးပိုင်းမှာပြန်ပြီးတော့ဖက်ကြည့်ကြနော် activity အရာောက်တဲ့အခါမှာစန္ဒディပ္တိဆိုရင်ตาディပ္တိゾ92ပါးမှာရှိတဲ့စန္ဒဝရိယディပ္တိဆိုရင်ตาディပ္တိゾ92ပါးမှာရှိတဲ့ဝရိယစိတ်တာディပ္တိဆိုလို့ရှင်ตาディပ္တိゾစိတ်98ပါးဘူမိမန္တာディပ္တိဆိုရင်အဲ့ဒီตาディပ္တိゾ90နဲ့100ကြီးကတိဟိတ်ဖြစ်တဲ့ゾတွေပဲယူတော့မြ20ゾတွေကိုကြံထားပြီတော့ဒါကြောင့်ตาディပ္တိတွေゾ30နဲ့ မိဘာမှာရှိတယ်ဝီမန္တပညာဆိုပြီးတော့ရောက်ောက်ရတယ်เนาะဟုတ်ပြီတာအတိပတိဆိုတော့92ပါးដែរပါးတွေတော့ငမကြီးတော့ကြီးလားဇော95ပါးတွေอ่ะဟုတ်ဟုတ်မှာမောင်း3နှစ်ပါရယ်เนาะအာဟိစေတေอ่ะပါးຫນုံဟုတ်ဟာဒီတော့ပါးတစ်ပါးအာဟိစေတေပါးတော့ကျန်နေဇော92ပါးပေါ့ နော်ပြောတဲ့အခါမှာဒွေရ်ဇောရေတိဟေဇောရေဗောနော်ဒွေရ်ဇောတိဟေဇော52နှစ်ပွားကိုတာတိပရိဇော52နှစ်ပွားလို့ခေါ်တယ်ပစ္စည်းတရားအာဓိပတိတရားကို3ပါ4ပါတဲ့နော်အာဓိပတိတရားကို3ပါ4ပါဗာဘလို့3ပါ4ပါလို့ယူထားတာလေနော်အာဓိပတိတရားကို3ပါ4ပါလို့ယူထားတာလဲဆိုရင်ဝီမန္တာဓိပတိကအများတမ်းမရဘူး တချို့စိတ်တီမာဆိုလို့ရှိရင်ဒီ GDP ဇော်တွေကဟိုပဲ 2A ဇော်မှသင်ဝီမန္တာဓိပတိရသလား။မရပါဘူးခင်ဗျ။မရဘူးเนาะ။ဝီမန္တာဓိပတိမရဘူး။အဲသူက 2A စိတ်တီမာဖြစ်ခိုက်ဆိုလို့ရှိရင်ဝီမန္တာဓိပတိမရလို့ပေါ့။တာဓိပတိဇော်၃ပါပေါ့။နောက်က4ပါဆိုတာဝီမန္တာဓိပတိပါရတဲ့အခါမှဆိုရင်ဓိပတိဇော်4ပါပေါ့။အဲ sorry ဓိပတိတရကို4ပါเนาะ။ဟုတ်ပြီ။သူကဗာတရားတွေကိုကျေစုပြုတယ်လေဆိုတော့ အတုတက္ဝသဟဇာတာဆိုတော့အတုတက္ဝလို့ပြောတာဒါအတုတက္ဝဖြစ်ပဖြစ်ပေါ်ဖြစ်ပတ်တရားတွေကိုကျေစုပြုတယ်နော်သူ ਨੇ အတုတက္ဝဖြစ်ပေါ်လာတဲ့အဓိပတိတရား၄ပါးနဲ့အတုတက္ဝဖြစ်ပေါ်လာတဲ့တရားတွေကိုကျေစုပြုတယ်တဲ့။ဘာ၄လဲဆိုရင်တာအဓိပတိဇုံစိတ်52ပါးရေဝဇိကိစ္စကျင်းသောစေတသိက်50နဲ့1ပါးရေနော်တာအဓိပတိဇုံ52ပါးရေဝဇိကိစ္စကျင်းသောစေတသိက်50နဲ့1ပါးရေနောက်ပြီးတော့တာအဓိပတိစိတ်တစားယုတ် တရားဒီဒါဒီကဗဟဇတာဒီပတိရဲ့ပစ္စည်းဥပ္ပံတရားဒီနော်အပေါ်မှာရှင်းထားတာလေအဓိပတိပစ္စည်းကိုရအောင်အခါအဓိပတိတရကိုကျင့်သောနော်အငြင်းဓာတ်အဓိပတိပစ္စည်းကိုရနေတာမဟုတ်ဘူးရတဲ့အခိုက်အတန့်မှာပဲအဓိပတိတက်နေတဲ့အခိုက်အတန့်မှာအကြီးမှုဖြစ်တဲ့အခိုက်အတန့်မှာပဲယူရတာဒါကြောင့်ဒီပတိပစ္စည်းကိုရသောအခါအဓိပတိတရကိုကျင့်သော အဓိပတိတရားကိုကျင့်တော့ဆိုတာကိုဘာလို့ထည့်ထားတာလဲဆိုရင်ပစ္စည်းတရားဘက်မှာเนาะအဓိပတိတရား၄ပါးလုံးကအတူတူကဖြစ်နိုင်တာမဟုတ်ဘူးเนาะအဓိပတိတရား၄ပါးတည်းက၄ပါးလုံးဒီပစ္စည်းတရားအနေနဲ့အတူတူကဖြစ်နိုင်မှာလားဖြစ်နိုင်မှာမဖြစ်နိုင်ဘူးလေဥပမာလေးကဆัจจဝရေမင်းဆိုတာเนาะအဓိပတိတရားဒီဆัจจဝရေမင်းလိုပဲတရောက်ထဲတာလင်ဖြစ်မယ်တူထဲတာလင်ဖြစ်မယ်တဘာထဲတာလင်ဖြစ်မယ် ကျန uh, in ်တဲ့တရားလေးညှောက်လိုက်ပြရအောင်အကယ်၍တာဒီပတိစွာ60အာတာဒီပတိတာဟာဇာနာအဓိပတိတေယကို၄ပါးတည်းကစန္ဒစေတသိက်လေးကပစ္စည်းတရားဖြစ်နေမယ်ဆိုရင်ကျန်တဲ့ဝိရိယတို့ဝီမန်သားတို့နောက်ပြီးတော့စိတ်တတို့သူနဲ့အတူတူကဖြစ်တဲ့တရားတွေအလုံးကြီးအနောက်လိုက်ပြရမယ်ပစ္စည်းဥပ္ပန်တရားပတ်မှာပါဝင်သွားရမယ်လို့ပြောတာဒါကြောင့်အဓိပတိတေယကိုကျင့်တော့ သနာကပစ္စည်းတရားဖြစ်နေတယ်ဆိုရင်အဲ့ဒီသံဃာကပစ္စည်းဥပ္ပံတရားဘက်မှာပါဝင်နိုင်မလားမပါနိုင်မပါဝင်နိုင်နော်ပစ္စည်းလဲပါပစ္စည်းဥပ္ပံလဲပါစင်တော့မဟုတ်သေးဘူး။ဒါကြောင့်အဓိပ္ပリတရားကိုမူရင်အဓိပ္ပリတရားကိုကျင့်ထားရတယ်နော်ပါဓိပ္ပリဆို90တိဘာဝီဇိကိစ္စကျင့်သောစေတသိက်90တိဘာလေနော်ဝီဇိကိစ္စကျင့်သောစေတသိက်90တိဘာစေတသိက်ကဘယ်နှဘာရှိတာလဲ5000နော်ပါပါဘာလို့ဝီဇိကိစ္စကိုကျင့်ထားရတာလဲ

ဟုတ်ပြီဒီစီတတိ90တိဘာကဘယ်စိတ်နဲ့အတူတူကဖြစ်လာတဲ့စီတတိဒီတာဒီပရီစာ92ပါနဲ့တူတာဒီပရီဆို90နှစ်ပါတာဒီပရီဆို92နှစ်ပါတွေမှာဝီစီကိစ္စတားကုန်စိတ်ပါသလားတားပါဦးဒီကိစ္စလေးကိုဘာလို့ရှင်းရတာလဲဆိုရင်ဝီစီကိစ္စစီတတိကလေးတွေဒီဘယ်ဆိုင်မှာပဲရှင်းတာလို့ဝီစီကိစ္စစီကိစ္စဝီစီကိစ္စတားကုန်ဝီစီကိစ္စတန်ပြုတ်စိတ်မှာပဲရှင်းတာကို တာဒီပတိဆို92ပါးတည်းမှာဝီဇိကိສາစေတသိကလေးဝီဇိကိສາတာဟကုန်စိတ်ဝီဇိကိສາတဏပျောစိတ်မပါဝင်နေတဲ့ခါကျတော့သူ့မ <laughs> ှာပဲအမြဲရှင်တဲ့ဝီဇိကိສາစေတသိကလေးကိုကျင်ထားပေါ့သဘောပေါက်ကြလားဟုတ်ဟုတ်ဟွန်းအာဒီတိခြေလည်လာကြတာလေးလလာကြတယ်သဘောပေါက်သွားကြပြီနောက်ပြီးတော့သူနဲ့အတူတူကအဲ့ဒီတာဒီပတိစိတ်ဒီကြောင့်ဖြစ်လာရတဲ့တာဒီပတိ စေတစာယုတ်တရားညဘိစီဘန်တရားဘိစီဘန်တရားကြီးကနည်းနည်းခက်တယ်เนาะဘစီတရားလောက်ကိုဥစဉ်တော့အရာကျက်ထားဖို့အဗေယားတွေကျက်ရမလဲအဓိကကျက်ရမလဲဆိုတဲ့နေရာလေးတွေဆောင်ဝင်းမှာမီးတဲ့ဟာလီတွေတော့မီးတက်တဲ့ဟာလီတော့ဥစဉ်အထုတက်လေလေးပြောကြမယ်เนาะခုနအာရမဏမှာဆိုရင်မီးတက်တယ်နောက်ပြီးတော့အာရမဏဓိပတိတရားအာယုံလဲဖြစ်တဲ့အကြီးအမှုလဲဖြစ်တဲ့ အာယုံလည်းဖြစ်တယ်အကြီးမှုလည်းဖြစ်တယ်အာယုံဖြစ်တယ်ဆိုတော့အဘောကအာယုံတရားတွေထဲကအာယုံ၆ပါးတဲကပဲခွဲထုတ်ရတယ်နော်အာယုံ၆ပါးတဲကဆွဲဆောင်နိုင်လာတဲ့အာယုံပေါ့နော်စိတ်စေတသိက်တရားတွေအာယုံပြုလာတဲ့စိတ်စေတသိက်တရားတွေကိုလွှမ်းမိုးနိုင်တဲ့အာယုံမျိုးဖြစ်ရမယ်တမင်္ဂါရှန်ကအာယုံမျိုးမဟုတ်ဘူးရူပါယုံရူပါယုံတဲမှာဆိုလို့ရှိရင်လည်းအေမတန်ကောင်းတဲ့အာယုံပေါ့သူတို့ရဲ့စိတ်တွေစေတသိက်တွေ နေ yeah? <re> hmm. <re> mm ာ်ရူပာယုံစို့ကြည့်တယ်ပေါ့လေကြည့်ရှုတဲ့သူတွေကိုဆွဲဆောင်နိုင်လာတဲ့ဥစင်းတို့လိုမျိုးယုံမျိုးပေါ့နော်အရင်ကအယုံမျိုးမှာအာရမနာဒိဗတိတက်မှာရိုးရိုးရူပာယုံတော့မရဘူးနော်အ딴ဆိုရင်လည်းပဲရိုးရိုးအ딴မရဘူးနော်အိမတန်မှကောင်းတဲ့အ딴ပေါ့စိတ်စေတသိက်တွေကိုလွှမ်းမိုးနိုင်တော့တဲ့အ딴မျိုးဖြစ်နေကြမယ်အနတ်ဆိုလည်းဒီတိုင်းပဲကောင်းတဲ့နဲ့မကောင်းတဲ့နဲ့ရှိတယ်မကောင်းတဲ့နဲ့ညီမပါဘူးကောင်းတဲ့အနတ်ပေါ့နော်အာယုံစိတ်စေတသိက်တွေကိုလွှမ်းမိုးနိုင်တဲ့ အနံ့မျိုးဖြစ်အောင်ဒါကြောင့်အာယုံ6ပါးတည်းကအဓိပတိတက်တဲ့တရားတွေဆွေးဆောင်နိုင်တဲ့တရားတွေစိတ်စေတသိက်တွေကိုလွှမ်းမိုးနိုင်တဲ့အာယုံတွေကိုပဲရွေးထုတ်လိုက်တဲ့အခါကျတော့အဋ္ဌဖြစ်သောနိဗ္ဗာန်ာယု18ပါးနော်အဋ္ဌဖြစ်သောနိဗ္ဗာန်ာယု18ပါးအရှိကထည့်ပြတာကအလေးအမြတ်ပြုတ်အပ်သောအလေးအမြတ်ပြုတ်အပ်သောလေးလေးစားစားနေနော်လေးလေးစားစားနေအပြုတ်ခံရတဲ့ အာယုံလို့ပြောတာเนาะအလေးအမြတ်ပြုအပ်တော့လေးလေးစားစားလေးလေးစားစားတယိုတဒီကိုပြောတာမဟုတ်ဘူးเนาะစိတ်စစ်သေးသေးတွေသူ့ကိုအာယုံပြုတဲ့အခါမှာဆွဲဆောင်မှုရှိတဲ့အတွက်ကြောင့်မခွဲနိုင်မခွာရဖြစ်တော့ကိုလေးလေးစားစားပြုခံရတယ်လို့ဒီနေရာမှာသုံးတယ်เนาะအလေးအမြတ်ပြုအပ်တော့အဋ္ဌဖြစ်တော့နိဗ္ဗာန်ရုပ်18ပါး။အဋ္ဌဆိုတာဘာပြောတာလို့ကောင်းကောင်းပါလားเนาะအလိုရှိရကောင်းမြတ်တဲ့ นิพพานายุก17ပါတယ်นิพพานายุก17ပါတယ်မှာรูบายုံตัตตายုံกานายုံรัตตายုံพุททะบายုံนี่မပါဘူးလားပါပါတယ်ပြိုင်လိုင်းတော့ဆာမမိရတာကြာပြီกว่านิพพานายุก17ပါကဘာတွေတော့အမပါခရီးนิพพานายุก17ပါตะรายုံ5ပါมหาภูตยုံ4ပါอืมตะรายုံ5ပါมหาภูตยုံ4ပါตะรายုံ5ပါอืมပြောတော့ခွာပြ่ပါလေ ဒုဗាយောတတရယောကနံရတတရယောခောတဘယောအင်းအဲ့တော့ဘာလို့ခေါ်တော့ကောင်းသင့်ကြီးလားအဲ့ဒါဂဂောစရယောငမပြဒုစရယောငါဒုမင်းအစာထောက်ပြီးရတယ်ဟုတ်ကောဂောစရယော၅ပါပြီးတော့အဟာရယောတစ်ပါပုံဘာဝယော၅ပါဆိုတော့တပါးပဲဂျန်ရတယ်ခတရယောတစ်ပါအဖေစိဝိဒိဝိကယောအသိဝိစိဝိဒါယောမော ကမ္ဘာဇာယုတ်တို့ရဲ့အတ္တမဘာဖြစ်လဲအဲ့ဒါတူခိုဘီ၃9ရှိပါတယ်เนาะမဟာဘုံ၄ပါးရဲ့ပဒါရယုတ်၅ပါးရဲ့ဂောစရာယုတ်ခုနပါနောက်ပြီးတော့ဘာဝအဂောစရာယုတ်၄ပါးလို့ယူဗောနော်အာဘာဝယုတ်တစ်ပါးအာဟာရယုတ်တစ်ပါးစီဝိတာယုတ်တစ်ပါးနောက်ပြီးတော့ဟရိယယုတ်တစ်ပါးเนาะဈေးနိုင်တော့မကြလိမ့်ဘူးအဲ့ဒီတရား၄လေးမြတ် အာယုံပြုတ်ခံရမယ်အလေး мян အာယုံပြုတ်တဲ့ကာမှာအရှိကထဲပြီးတော့ပြေးတာတည်တယ်အိတ်ထဖြစ်တော့ကောင်းတဲ့အာယုံနော်အာယုံကောင်းဖြစ်ရအောင်မဲတဲ့ဘရူပါယုံကောင်းတဲ့အာယုံရှိတယ်မကောင်းတဲ့အာယုံရှိတယ်မကောင်းတဲ့အာယုံကတော့ဘဘူးမှလေးလေးသာသာအလေး мян မပြုတ်ဘို့အာယုံကတော့နော်အဲကြောင့်အိတ်ထဖြစ်တော့နိဗ္ဗာန်အာယုံ18ပါယုတ်တရား၄ဌာန်မှာဆိုစိတ်တရား၄ဌာန်မှာဆိုရင်ဒေါသမှုတွေးရေမောဟမှုတွေးရေဒေါင်္ဂနာကိုကာယဝိညာဉ်ရေကျင်းတဲ့စိတ်84ပါ တော်တာမူစိ2ပါးရေမွားမူစိ2ပါးရေ4ပါးဒေါကတာကိုကာယဝင်ရေ5ပါးเนาะ5ပါးချင်းလိတော့89ပါးတည်း ਆ 5ပါးချင်းဘယ်လောက်ကျန်တော့74ပါးပါဗျာဟုတ်70နဲ့4ပါးเนาะအဲ့ဒီ74ပါးတော့စိတ်တည်းရေ74ပါးမှာရှင်နေစေတသိက်40နဲ့9ပါးရှိတယ်တဲ့။ပါး၄ရောသွားတယ်လေဒေါစတုပ်4ပါးဒေါတာအိတ်တာမေစရိယကိုကုစားဆိုတဲ့ဒေါစတုပ်4ပါးရောသွားတယ်။ဘာလို့ရောသွားတာလဲရှင်ဒီ74ပါးတည်းမှာဘာမှပါလို့တော့ ဒါကဘယ်လိုလဲ။ဒါတော့မှမလာလို့ဝိဇိကိစ္စဘာဘလို့ရောသွားတယ်လေ။ဝိဇိကိစ္စရရှိနေဝိဇိဝိဇိကိစ္စတာကုန်ချင်းမှဘာလို့။နော်ဒါကြောင့်ဂေါဏအိတ်သာမေစရိယကိုကို့ဆာဝိဇိကိစ္စကျင်စေတသိက်၄၉ပါးနောက်ပြီးတော့ကံလာဝိမုတ်ဖြစ်တော့နိဗ္ဗာန်ဒီတရားတွေကအာရမဏအဓိပတိနော်အလွန်ဆွဲဆောင်မှုရှိတဲ့အာယုံတွေနော်အလွန်ဆွဲဆောင်မှုရှိတဲ့အာယုံတွေခြေတုအာယုံပြုတ်တတ်တဲ့တရားတွေကဘာ၄သလဲ။ တဏိယမေပြောရင်အာရမဏာဓိပတိပိဿယဝံတရားရိကဘာတွေလဲဆိုရင်လေးမျက်ပြုတ်တက်တဲ့လောဘမူစေ10ပါးရဲ့မဟာကုဒ္ဒစေ10ပါးရဲ့မဟာဂရိယညာနာတံပြုတ်စေ4ပါးရဲ့လောကုရဓာစေ10ပါးရဲ့နောဒဂနာဧတံမစ္စရိယကိုကုဆဝီစီကိဆာအပ္ပမအပ္ပမညာ၄ညကျင်ကြံတဲ့စတေတိ၄၀နဲ့၅ပါးဒီတရားရိကအလေးမျက်အာယုံပြုတ်တက်တဲ့တရားရိနောအမှတ်ပေါ်တော့မလွယ်ပါဘူးအာရမဏာဓိပတိ पीजी पीजी ပန်ညာကောင်းတဲ့လူတွေတော့ကြက်ထားပေါ့နော်ဒီလောက်ပဲနောက်ပြီးတော့အနန္တရာနဲ့တမန်န္တရာအနန္တရာအချမ်းမရှိသည့်အဖြစ်၍ဂျေစုပြုတ်တဲ့တရားနော်ပစ္စည်းတရားနဲ့ပစ္စည်းဥပ္ပံတရားရဲ့ဈားထဲမှာဘာမှခြားကွဲမှုမရှိနေဘူးနော်ပစ္စည်းတရားနဲ့ပစ္စည်းဥပ္ပံတရားရဲ့ဈားထဲမှာဘာမှခြားကွဲမှုမရှိနေဘူးအဲ့ဒီလိုမျိုးခြားကွဲမှုမရှိသောအဖြစ်ဂျေစုပြုတ်တဲ့ အချားမရှိသည့်ဖြစ်၍ဂျီဆုပြုတ်တဲ့တရားကိုအနန္တရပစ္စည်းလို့ခေါ်တယ်။တမန္န္တရလေထုတ်သူပဲကောက်စွာအချားမရှိသည့်ဖြစ်၍ဂျီဆုပြုတ်တဲ့တရားတရားပေါ့နော်ပစ္စည်းပစ္စည်းဥပ္ပန်ရဲ့ဈာတယ်မှာဗာမချား껙မှုမရှိဘူးစိတ်တပန်းချား껙မှုမရှိဘူးလို့သုံးရင်ပို့ပြီးတော့ကောင်းတယ်နော်ကာလအာဖြင့်ချား껙မှုတွေတော့ရှိတတ်တယ်စိတ်တပန်းအာဖြင့်ချား껙မှုမရှိကြဘူးအဲ့ဒီလိုမရှိသောအာဖြင့်ဂျီဆုပြုတ်တဲ့တရားကိုအနန္တရပစ္စည်းနဲ့တမန္န္တရပစ္စည်းလို့ခေါ်တယ်။ဗာဒီတဲ့ အနန္တရတမအနန္တရဆိုတာဘာကိုပြောတာလဲဆိုလို့ချင်းယွေတီကိုပြောတာပဲเนาะဘဝင်ကအဒီတာဘဝင်ကဂျေစုပြုမယ်ဆိုရင်ဘယ်တရားကိုဂျေစုပြုမလဲဆိုရင်ဘဝင်ကဆလနာကိုဂျေစုပြုမယ်ဘဝင်ကဆလနာကဂျေစုပြုမယ်ဆိုရင်ဘုရုကိုဂျေစုပြုမှာလဲဘဝင်ဘုပိစီရာကနောက်ကစက္ခုဝိညာဉ်ကိုဂျေစုပြုနိုင်မှာလား မဖြစ်နေမှာဘာဖြစ်လို့လဲဈာထဲမှာပင်စတော်တာဝဆန်ဆိုတဲ့စေတဘာခြောက်ွယ်မှုရှိနေလို့เนาะအဲ့ဒီလိုမျိုးစိတ်တစ်ပါးခြောက်ွယ်မှုရှိသောအပြည့်ခြေစုပြုတတ်တဲ့တရားတွေဟုအနန္တရတမနာန္တရလို့ခေါ်တယ်เนาะဟုတ်ပြီအနန္တရတမနာန္တရပစ္စည်းတရားတွေကဘာတွေလဲဆိုရင်ယန္တာတို့ရဲ့စုတိစိတ်ကျင်တော်ရှစ်ရှစ်တော်စိတ်89ပါစေတသိက်92ပါဒီတရားတွေเนาะစိတ်တရားတွေစေတသိက်တရားတွေ ရန်အားရောရုတိစိတ်ကျင်တော်ရှိခြင်းတော်စိတ်89ပါစေတသိက်90နှစ်ပါတိတရားဤအနန္တရပြည့်စည်ထိုက်တဲ့တရားဤပါဠိကျင့်ထားတယ်လဲရှင်ရဟန္တာတို့ရဲ့ සු တ္တိစိတ်ကလေးတော့ကျင့်ထားတယ်နော်ရဟန္တာတို့ရဲ့ සු တိစိတ်ကျင့်ထားတယ်ဘာလို့ကျင့်ထားရတာတော့ရဟန္တာတို့ရဲ့ සු တိစိတ်ဆိုတော့ဘဝဆုံးပြီမဟုတ်လားဟုတ်ပါဘူးငမမဘုကန္တရာဆုံးတာပါ တန္တရာဆုံးပြီဆိုတော့စုတိစိတ်နောက်မှကြံတဲ့ယန်းအဲ့ဒီပုတ်ကူအတွက်ယန္တာပုတ်ကူအတွက်နောက်ထပ်စိတ်တွေဖြစ်ဦးမလားဟုတ်တော့ပါမဖြစ်တော့ဘူးเนาะဥစဉ်တို့တာမှန်ပုတ်ကူတွေတွက်ဆိုလို့ကတော့တာမှန်ပုတ်ကူရဲ့စုတိစိတ်နောက်မှဆိုရင်တော့နောက်ဘဝရဲ့ဘဝအတိရဲ့အဋိသင်ဒီစိတ်မလားဘူးလားဟာပါတယ်ဘဝအတိရဲ့ပဋိသင်ဒီစိတ်လာတာပေါ့ဥစဉ်တို့ရဲ့စုတိစိတ်ဥစဉ်တို့ရဲ့စုတိစိတ်ဘယ်ကိုအာယုံ အဲဘယ်တရားကိုခြေကျုပ်ပြတယ်အနန္တရတတ္တိနဲ့ခြေကျုပ်ပြတယ်ဆိုရင်ဘဝအတိတ်အတွက်ပဋိသန္ဓေကိုခြေကျုပ်တာပေါ့ဟောယန္နာပုံကိုယ်တွေရဲ့သုတိစိတ်ကတော့သုတိစိတ်အောင်ပါပဋိသန္ဓေစိတ်ဒီမလာတဲ့အတွက်ကြောင့်ကျင့်ထားရတယ်နော်ပြည်စည်းတရားဘက်မှာကျင့်ထားရတယ်အရှိမသူ့အတွက်စိတ်60မှာစေတသိက်92ပါဆိုရင်မလုံလောက်ဘူးเนาะအနန္တရတို့တမန္တရတို့မှာဆိုရင် ရှိရှိသောဆိုတာလေးထည့်ပေးရမယ်เนาะရှိရှိသောဆိုတဲ့ဇကားလေးကအဓိကကျတယ်ရှိရှိသောစိတ်ရှိတဲ့ကိုဘာစရတဲ့နာမည်နဲ့နှစ်ပါအဲ့ဒါကိုပဲပိုတိပဋိတန်၄ပါးလို့တုံးတယ်เนาะနာမ်ခန္ဓာတရား၄ပါးအနန္တရတမနန္ဒရဒါလေးကတော့ချက်ထားနော်ချက်ထားဆိုတာလွယ်လေလွယ်လို့ခဏခဏလဲမေးတယ်လို့မေးတဲ့အခါမှာတော့အနန္တရပစ္စည်းတမနန္ဒရပစ္စည်းတို့အာခြေသူပြည့်တယ်လို့တော့ဒီလိုမော့အဲ့ရကြီးတော့လာတာမဟုတ်ဘူး အချားမရှိသည့်ပြည့်စုံပြည့်တဲ့ပစ္စည်းတရားတို့ကိုပေါ်ပြပါနော်တုံမုတ်အာမိမိဖြစ်ပြီးရဲ့နောက်မှာချက်ချင်းနှားွယ်မှုစိတ်တဘာခြားွယ်မှုရှိပဲနဲ့ဂျေဇုပြုတ်တဲ့ပစ္စည်းတရားကိုပေါ်ပြပါဆိုရင်ဖွွန်ပြပါဆိုပြီးတော့မေးတဲ့တယ်နော်မေကွန်ဟောင်းလေးလည်လာတဲ့အခါမေးပုံလေးတွေကတော့သိချလေးတွေ့ရမှာပေါ့နော်ဒါကြောင့်ဒီ PC PC ရုပ်ပန်ကိုကြည်ထားရမယ်ပစ္စည်း PC ရုပ်ပန်မှာ68ပါ62ပါလို့သွားဖြီလို့ ဖြေယုံနဲ့မရသေးဘူးเนาะဖြေယုံနဲ့မရဘူးမှန်မှန်မှန်ဘူးလားဆိုတော့မှန်တယ်เนาะဒါပေမဲ့လူအပ်ချက်လေးတွင်ရှိနေသေးတယ်စိတ်ဆိုတာရှေ့မှာဖြစ်တဲ့စိတ်ရှိတယ်နောက်မှာဖြစ်တဲ့စိတ်ရှိတယ်เนาะအချားမရှိသောအဖြစ်ဂျေစုပြုတယ်ဆိုတာကကြီးကြီးလေးဝီရိယစင်တန်းပါအတ္တိတဘုံနဲ့ဘုံကဆလနာဈားရင်းမှာအချောက်ွယ်ရှိသလားရှိပါလားရှိတယ်เนาะအရှိရှိတော့လို့မရသေးဘူးဆိုလို့ချင်းရင်အရှိစိတ်ကနောက်စိတ်ကိုဂျေစုပြုတာလားနောက်စိတ်က ရှ e j j ိရ si ှ kan, go, Aa, go, Aa, ိကိ e ုခ um. si okay si okay ြ Ta ေစူးပြူတာလားဆိုတာဒါဒီတန်တရားဖြစ်စီရီဖြစ်သွားလိမ့်မယ်ဆိုလိုတာကအတီနာဘုံကဘုံကဆလနာကိုအနန္ဒရတတ္တိနဲ့ခြေစူးပြူတာလားအာဘုံကဆလနာကအတီနာဘုံကိုအနန္ဒရတတ္တိနဲ့ခြေစူးပြူတာလားအနန္ဒရအချားမရှိသောအားဖြင့်ခြေစူးပြူတယ်လို့တုံထိုင်းဘူးနော်ရိုးရိုးလေးခြေရှိသွားဆိုတာမထည့်ထားဘူးဆိုရင်နော်ခြေရှိသွားဆိုတာမထည့်ထားဘူးဆိုရင်နောက်စိတ်ကခြေရှိကိုခြေစူးပြူသလိုလိုခြေစိတ်ကနောက်စိတ်ကိုခြေစူးပြူသလိုလိုတုံမုပ်အတီနာဘုံက ပစ္စည်းတရားပစ္စည်းဥပ္ပံတရားမှာဘုံကဇလနာတုံးမဟုတ်ဘုံကဇလနာကပစ္စည်းဖြစ်ပြီးတော့ပစ္စည်းဥပ္ပံမှာကြတော့အဒီတာဘုံဝင်ဖြစ်ခြင်းလည်းဖြစ်သွားနိုင်တာပေါ့ဒါကြောင့်ရှေ့ရှေ့သောဆိုတဲ့စကားလုံးလေးကတော့မသုံးလို့မရဘူးเนาะဥဒင်းတို့ပစ္စည်းရနေတဲ့ပါဠိတော်မှာကြူလို့ရှိရင်လည်းအနန္တရနိရုဒ္ဓစေတ္တစေတိက sorry ပါဠိတင်ကြပါဠိနဲ့မှားသွားလို့เนาะ ရှင်โยပါဠိမှာอนันดรนิรุธတာสิทธาสุทธิกาธรรมปฏุัปปันนาเนสิทธาเสริธิกานันธรรมนอนันดรตมันันดรนัตถิวิกตวตินาဆိုอนันดรนิรุธတာအချမ်းမဲ့ဖြစ်ဖြစ်ချုပ်ကုန်ပြီးတော့ဖြည့်စီဖြစ်တော့လို့တုံးတာတယ်เนาะဒါကြောင့်ဖြည့်စီသွားဆိုတဲ့စကားလုံးလေးမထည့်လို့မရဘူးနောက်ပြီးတော့ယန္နာတို့ရဲ့สุทธิစိတ်ကျင်းသွောဆိုတာလည်းပဲမထည့်လို့မရဘူးเนาะယန္နာတို့ရဲ့สุทธิစိတ်ကျင်းသွောလဲပဲစိတ်အခြေအတွက်ညှောသွာဒါလားဆိုရင် ပြောပါမြေတော်သွားဘူးเนาะဦးသိန်းတို့ရဲ့ සු တီတွေကျန်သေးတာကိုကျန်တဲ့ပုံကိုရရဲ့ සු တီတွေကျန်သေးတာအောင်နောက်ပြီးတော့ပိသယုတ်ပန်တရားဘက်မှာကျတော့ရန္တာတို့ရဲ့ සු တီနဲ့တကွာတဲ့ရန္တာတို့ရဲ့ සු တီစိတ်ပိသယုတ်ပန်တရားဘက်မှာကျတော့ပါဝင်နေသေးတယ်ဘာလို့လဲသူ့ရဲ့ရှိမှာဖြစ်တဲ့စိတ်ရှိနေလို့ပဲရန္တာတို့ရဲ့ සු တီစိတ်မှာเนาะရန္တာတို့ရဲ့ සු တီစိတ်ရဲ့ရှိမှာဘာတွေရှိတယ်လဲဘဝင်လဲရှိရင်ရှိလိမ့်မယ်တုံမဟုတ်တရားယုံလဲရှိရင်ရှိလိမ့်မယ်တုံမဟုတ်ဇောလဲပဲရှိရင်ရှိလိမ့်မယ်เนาะဒီသုံးမျိုးတစ်မျိုးမျိုးရှိနိုင်တာကိုပန်း အိုအမောစီအဝိထိမုတ်ပိုင်းစုဒီရနဒနာရနဒနာနော်စုဒီဝိဒီပြီပြီချိန်နေတာကိုနော်အဇုံအောင်မှာစုဒီတန်းပြီးတော့ကြရင်ကြမယ်ဇောဘုံဝင်အောင်မှာစုဒီတန်းပြီးတော့ကြရင်ကြမယ်အဇောတရာယုံအောင်မှာစုဒီကြရင်ကြမယ်ဇောဘုံဝင်တရာအဇောတရာယုံဘုံဝင်အောင်မှာစုဒီကြရင်ကြမယ်ဆိုပြီးတော့၄မျိုးတောင်ရှိနိုင်တာနော်သူရဲ့စုဒီရရှေ့မှာတော့စိတ်တီရှိနေတဲ့အတွက်ကြောင်းပစ္စယပန်တရားပတ်မှာဆိုရင် ရနရရဲ့စူဒီကိုပါထည့်ပြီးတော့ဖြည့်သွင်းရတယ်။အိုင်ဒီမှာလည်းပဲနောက်နောက်တော့ဆိုတဲ့စကားလုံးလေးပါဝင်နေရမယ်เนาะ။နောက်နောက်တော့ဟုတ်ပြီဒါအနန္တရတမန္တရတို့အထွတ်ထည်စက်ထားကြရမယ်။အမ်မနစ်ကတော့မေးသွားတယ်။မတ်ဝေမနစ်ကဘာမေးတာလဲ။နတ်တိလား။ဟုတ်ချိပါရဲ့။အဲနတ်တိရဲ့เนาะအနန္တရတို့တမန္တရတို့နတ်တိတို့ဝိကရတို့လို့ဆိုတာတူတူပဲเนาะ။အပေါ်မှာတွေ့ခဲ့တဲ့ နန္ဒီနန္အားကျေးဇူးပြုတဲ့ပစ္စည်းမာလေးပဲ6ပစ္စည်း6မျိုးတွေမှာအနန္တရရေနဝိတေတန်နော်အနန္တရရေတမန္တရရေနတ္တိရေဝိကရရေဒီ4မျိုးကခွဲခြားလို့မရဘူးတကူဖြစ်တာ ਨੇ ကြံတဲ့3ခုကလေပဲအော်တိုမက်တွေပါဝင်ပြီးတာเนาะဟုတ်ပြီအနန္တရရရင်တမန္တရလည်းရမယ်နတ္တိလည်းရမယ်ဝိကရလည်းရမယ်အောက်မှာနတ္တိတို့ဝိကရတို့မှာဆိုရင်ဒီအနန္တရကိုပဲပြန်ပြီးတော့ညွှန်းပြထားတာเนาะ နောက်ပြီးတော့တာဟဇာတာဖြစ်စီရောအတူတကွာဖြစ်ပြီးဂျေစုပြုတ်တတ်တော်တရားတဲ့အတူတကွာလည်းဖြစ်တယ်ဂျေစုလည်းပဲအဲအတူတကွာဖြစ်တဲ့တရားတွေကိုဂျေစုပြူကြတယ်အချင်းချင်းအပြန်အလှန်ဂျေစုပြူကြတယ်เนาะအတူတကွာဖြစ်တော့အပြင်ဂျေစုပြူကြတယ်ဗာတရားတွေလည်းစေ86ပါစေတသိ52ပါဆိုတဲ့ပေါ်တိပရိတန်ဓနာမခန္ဓာ၄ပါเนาะဘယ်သူကိုဂျေစုပြူတယ်လဲ စေချေဇေ9ပါးစေတသိ92ပါးနောက်ပြီးတော့စေတဇာယုတ်ဒီပဋိသင်ဤကံမဇာယုတ်ဒီကိုကျေစုပြုကြတယ်ဒီမှာပထမနံပါတ်1ဇေယသည်နာန်နှံခြင်းကျေစုပြုတာเนาะနာန်နှံခြင်းကျေစုပြုလေချင်ဒုတိယတကွတ်မဟာဘုတ်၄ပါးဒီမဟာဘုတ်နဲ့ဥပါတာယုတ်ကိုကျေစုပြုတယ်တကွတ်ဖြစ်သောအားဖြင့်ကျေစုပြုတာเนาะတကွတ်ဖြစ်သောအားဖြင့်ကျေစုပြုတာပစ္စည်းတရားဘက်မှာမဟာဘုတ်ပစ္စည်းယုတ်ပံတရားဘက်မှာမဟာဘုတ်ကိုဥပါတာယုတ်ကို ဘာဘုကောဥပါဒါယောဘုံဒီမှာကြတော့နံပါတ်၄ဒီရုပ်ရုပ်ချင်းကျေစုပြုပုံတာသတာအတူတူပဲဖြစ်တော့အပြည့်ရုပ်တွေကျုပ်တွေအတူတူပဲဖြစ်တော့အပြည့်ကျေစုပြူလာနံပါတ်၃အကွက်လေးကတော့ပဋိသင်္ဍီအခိုင်မာတဲ့ပြင်စောကာရပဋိသင်္ဍီနာမခန္ဓာခတရားဝိဓုတရားဒီပြင်စောကာရပဋိသင်္ဍီနာမခန္ဓာဘယ်နှဘာရှိတာလဲပြင်စောကာရပဋိသင်္ဍီအာဘာပါဟမ်အကွက်၄ပါဟမ် မွန်စီလိုက်တော့ထောက်ပေးလိုက်ပါဦး။ဝါပြပြဇောဝကာရ။ဟို။နာမခန္ဓာလေးပါယုတ်ခန္ဓာတပောင်း။ပြဇောကာရ။အော်အော်နာမခန္ဓာလေးပါလေးပါလို့ပြောတယ်။ဥပင်းကမိတာ။ပြဇောကာရပဋိသင်္ဌိစိတ်ကဘဏဘာရှိတယ်လေလို့ပြောတာ။ဟော။အော်ပဋိသင်္ဌိစိတ်စစ်တယ်ဗျာ။အော်သကူပါ။ဟမ်။ စကူပาลုံယူလို့ရပါမလားအဲဒီကွာနဲ့ငါပြနေတယ်အရုပ္ပစသငါသငါပါဆင်းမှာပင်โซကာရဆိုပြီးတော့ပြုနေအောင်ရှင်းတာခန္ဓာငါးပါးရှိတဲ့ပုံတွေရဲ့ပဋိသန္ဓေပင်โซကာရပဋိသန္ဓေတဆင်းနဲ့ငါးပါးအရုပ္ပပဋိသန္ဓေလေးပါးမပါဘူးပေါ့နော်ပင်โซကာရပဋိသန္ဓေနာမခန္ဓာတွေကဘုဒ္ဓကိုခြေသူပြုမလဲအတူတကဖြစ်တော့အပြည့်ဟတိယဝိတုကကိုခြေသူပြုမယ်ဟတိယဝိတုကလည်းပဲဘုဒ္ဓကိုခြေသူပြုမလဲအတူတကဖြစ်ပေါ်လာတယ် ပင်စောကရပြိတန်ဒီနာမခန္ဓာကိုကျေးဇူးပြုမယ်အဲ့ဒီလိုမျိုးအချင်းချင်းကျေးဇူးပြုတာကိုအဟာဇာတာတက်တည်နေကျေးဇူးပြုတယ်လို့ခေါ်တယ်နော်ဟုတ်ပြီဒါကတော့ဦးဇင်တို့ပဋ္ဌာန်းပြစီရနေဒီတာပါဠိလေးနဲ့မှတ်နိုင်အောင်လို့ပို့ပြီးတော့ကောင်းတယ်နော်ပြစီရနေဒီတာပါဠိမှာဆိုရင်တလုံးစီတလုံးစီ ਨੇ ဒီလိုမျိုး၃ွက်နဲ့လာထားတာကို၃ွက်တော့မဟုတ်ဘူးဟိုမှာတော့၅ကြောင်းပေါ့စိဒ္ဓစေရတိကာဓမ္မအတာဇာတာပစီယောဒီ သတ္တရ <T rib forums> ောခန္ဓ <t iny clubs> ာအ ouais pues, no. ာဟုနောအေနာမနာဝိသနာနာပစ္စနာပစ္စနာနော်ဒါမှငါအမ်မြို့ခွဲလေးရင်နံပါတ်1စိတ်စရတိဆိုတဲ့နာမခန္ဓာ၄ပါးသည်အနောက်ကစိတ်စရတိနာမခန္ဓာဆိုတဲ့အချင်းချင်းကိုဖြည့်ဆည်းပြတယ်သတ္တရောမဟာဘုဒ္ဓအိညာမိညာမဟာဘုဒ္ဓ၄ပါးမဟာဘုဒ္ဓ၄ပါးကိုအချင်းချင်းခြေသူပြုတယ်ဒုတိယအကြောင်းလေးထားရနော်အေါကံတေကဏီနာမရူပံအိညာမိညာ သာသာပစီနာပစီယောနော်ပဋိသန္ဓေခိုက်တမ်းမှာဆိုရင်နာမခန္ဓာတွေထာရီယဝိ दु တွေကအချင်းချင်းပြုပြူတယ်တဲ့နော်ပင်သောကာရပဋိသန္ဓေနာမခန္ဓာတွေအချင်းချင်းပြုပြူတယ်နောက်ပြီးတော့ပိစယနေနေတာလေးခုမြောက်အာယုတွေကဘာလို့ Arubino kind of dhamma, Tamil Arubin and Tamilan. Pinsi kali, ta sa da mm. pinsi na pinsi. Pinsi kali. Pinsi kali mm na dah sa ta. Sa ta pinsi na. Uh huh. -hmm. <coughs> Adi miao di ba. မဟာဗုဒ္ဓဥပါဒာအဲမဟာဗုဒ္ဓဥပါဒာဥပါနံမဟာဘုဒ္ဓလေးပါဆိုတဲ့ပစ္စည်းတရားကဥပါဒာယုတ်ကိုကျေစုပြုမယ်เนาะဒါ၄လေးမြဲအဲ့ဒီပါဠိလေးတွေနဲ့ကပ်ပြီးတော့မှတ်ရင်ကြတော့တရားတွေတွေเนาะပစ္စည်းပစ္စည်းဥပ္ပန်ဒီနေကတော့သာသာသာပစ္စည်းပစ္စည်းဥပ္ပန်တရားတွေကိုဖော်ပြပါဆိုရင်အများကြီးဆိုတော့ဆောင်းဦးအနေနဲ့ကတော့မေးဖို့ရန်အတွက်ညာညာတတတာနဲ့မှာလောက်ပါအောင်เนาะဒါပေမဲ့ဥဒိနောပထမပစ္စည်းရတဲ့ဆိုရင်ဒါလေးနဲ့တွဲပြီးတော့တိတပ်စီ န రుగు အင်းညာမင်းညာပစ္စည်းအချင်းချင်းအပြန်အလှန်ကျေစုပြုတတ်တဲ့တရားအတူတူကလည်းဖြစ်ကြတဲ့အတူတူကဖြစ်တဲ့အာလျောဆိုတာအချင်းချင်းလည်းပဲအပြန်အလှန်ကျေစုပြုကြတယ်တဲ့။ဗတရားတွေလည်းအဲ့ဒီအပေါ်သဟာဇာတာအထက်ကပဲเนาะသဟာဇာတာအထက်ကပဲခွဲသွားနိုင်မယ်သဘောတူရတူရခွဲသွားနိုင်မယ်။ဒီဒုတိယအကြောင်းလေးဒီဒုတိယအကြောင်းလေးဖြုတ်သွားရင်သဟာသဟာဇာတာပစ္စည်းကအင်းညာမင်းညာပစ္စည်းဖြစ်သွားလိမ့်မယ်။เนาะ PCSD 685659 PCSU <plex> ban dia 685659 aboga lumo shou dia ri ma di da la paw lo paw dia ma lo no au ka maha boke li ban PCSU ban dia ka maha boke aboga tah sada dong ka lo maha boke le phit de maha boke le pa da yoe le pa de a chin chin so do tu ya do tu ya bo sait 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 sedai sait sedai chin nama khana nama khana chin chin no maha boke so lo chin le be maha boke a chin chin bo ကျန်တဲ့ဥမာဒာယုတ်မျိုးမတူတဲ့ဥမာဒာယုတ်ကိုတော်ပြီးတော့ဂျေစုမပြုတ်နိုင်ဘူး။ဟမ်။ပဋိသင်ဍီအခိုင်းပါဆိုရင်ပင်စောကတာပဋိသင်ဍီနာမခန္ဓာဟရိယဝိတုပစ္စည်းတရားပစ္စည်းဘာညာကလည်းပဲဒီတိုင်းပဲ။ဟမ်။အတူတကွာလဲဖြစ်တယ်။အချင်းချင်းလဲပဲထိကြတော့အပြည့်ဂျေစုပြုတ်ကြတယ်။ဟောဗီဒီအညာမြညာပစ္စည်းနဲ့တဟာဇာတာပစ္စည်းတို့ရဲ့အထူးလေ။ဒါကတော့ဖတ်ဖတ်ရုံပဲဖတ်ထားပါเนาะ။အတူတကွာဖြစ်တာဂျေစုပြုံးရင်တဟာဇာတာပစ္စည်း အဒူတူကလည်းဖြစ်တယ်အချင်းချင်းအပြန်အလှန်လည်းဖြစ်ပြီးတော့ကျေးဇူးပြုမယ်ဆိုရင်အညာမညာပစ္စည်းလိုကိုယ်နေ။နောက်ပြီးတော့နေတယပစ္စည်းရောမိရာဖြစ်၍ကျေးဇူးပြုတတ်တော်တရားနော်အမိခံနေနဲ့ကျေးဇူးပြုတတ်တဲ့ဆရာနေတယကဘယ်နှမျိုးရှိတယ်လဲဆိုရင်ဘယ်နှမျိုးရှိတယ်တာဟဇာတာနေတယယကုရိဇာတာနေတယယဆိုပြီးတော့နှစ်မျိုးနော်တာဟဇာတာနေတယကဘာနဲ့တူတူပဲလဲဆိုရင် အပေါ်ကသဟာဇာတာပစ္စည်းပစ္စည်းုပ်ပန်နဲ့အာလုံးတူတူပဲနော်ပုရိဇာတာနေတရားကတော့တိထားရမယ်ပုရိဇာတာနေတရားပုရိဇာတာနေတရားကဘာတရား riline ပုရိဇာတာဆိုတာဘာပြောတာလဲပုရိဇာတာရှေ့အပ်ရှေ့ကဖြစ်နေတရားအမိတရားဖြစ်တယ်နေတရားဖြစ်တယ်အရှိမပစ္စည်းတရားကအရင်လေးဖြစ်တယ်ပြီးတော့မိခံရတဲ့တရားလေးဖြစ်တယ်ဘာတရား riline ဆိုရင် စာဝိတုယုတ်တရားနော်နေတယစာဝိတုယုတ်တရားနော်ဝိတုနဲ့စာဝိတုယုတ်တရားမိအားဆိုတော့ဝိတုပကိန်းပိုင်းလို့ကြတော့ဝိတုလိုဝိတုကိုမိအားလို့တုံးတာကိုနော်ဒီမှာတော့နေတယလည်းတုံးလို့ရှိရင်မျိုးတော်ရှိတယ်ဆိုတော့ဝိတုလိုတိုက်ရိုက်ယူလို့မရဘူးနော်ဝိတုတမျိုးလေးကိုယူလို့မရဘူးကုဋေဇာတနေတယမှာဝိတုယုတ်6ပါးကိုတွေ့ရတယ် ဝိဓု၆ပါးစကုနကုကနဝိဓုဂာနဝိဓုဇင်ဝဝိဓုကာယဝိဓုဟတယဝိဓုဆိုတဲ့ဝိဓုယုတ်၆ပါးပစ္စည်းတရားညစကုတောဒဂာနဇီဝကာယဟတယဆိုတဲ့ဝိဓုယုတ်၆ပါးပစ္စည်းတရားဟုတ်ဝိဓုယုတ်၆ပါးပစ္စည်းတရားအရင်လည်းပဲဖြစ်နေပြီးတော့စိတ်စေတသိက်တွေအမှီရလဲပဲဖြစ်ကြနေเนาะဒါကြောင့်ပူရိဇာတ နေတရားလို आ, ့တုံတာတယ်ဟုတ်ပြီသူတို့တွေဒီဆဝိတုယုတ်အတူအရင်ဖြစ်ပြီးတော့ဂျေစုပြွတ်ကြတယ်တဲ့ໝີကြတယ်ဗောဒီတရားတွေကိုໝີကြတယ်ဘယ်သူတွေကໝີတယ်လેဆ ায় າဆ ায় າສະ કુ ວິດຸဆိုလို့ຊິສະ કુ ວິດຸကိုဆိုရင် બે ໄສတွေကໝີໝໍ သွားဇကုဝိဉ္စိကဇကုဝိဉ္စိကမိမှာဗောနော်ဇကုဝိတုဆိုလို့ရှင်ဇကုဝိတုကိုဆိုရင်ဘယ်စိတ်ကမိမလဲဆိုဇကုဝိဉ္စိကမိလိမ့်မယ်နော်အောက်မှာအခြေလေးရေးပြထားတယ်တဏီကဆိုတာနော်ဖတ်ယုံဖတ်ပါအတ္တဘုံနေဥပတ်ပြိုင်တော့ပင်စာဝိတုဇကုဝိဉ္စိကဒီဝိတုကိုမိမယ်ကျင်ဘယ်ဝိတုကိုမိတာလဲအတ္တဘဝနေဥပတ်ပြိုင်ပြီးတော့ဖြစ်ပေါ်လာတယ်ဇကုဝိတုကိုနော် အဒီနာဘုံဝင် ਨੇ ပြန်ပြီးတော့အတူတူကဖြစ်ပေါ်လာတဲ့အဲဝိတုကိုတာလိမ့်မြီမယ်အဒီနာဘုံရဲ့နောက်မှာဘုံကဆလနာဘုံကဆလနာမှာလည <laughs> ်းပဲမပြောတော့ဘာဘူးပြောရင်ဒီမေစီမာ యు ကကိုရှင်းတို့ဖြစ်နေဦးမယ်မရှင်းပြဘူးဆိုတော့မရှင်းမဲထားတော့เนาะမှတ်ထားတော့အဒီနာဘုံဝင် ਨੇ အတူဥပတ်ပြန်ပြီးတော့ဖြစ်ပေါ်လာတဲ့ပင်စာဝိတုအတိအကြီးကိုမြီကြလိမ့်မယ်ဒါကပင်စာဝိတုအတွက်ဟာတယာဝိတုအတွက်じゃလို့ ကျေးစိတ်နဲ့အတူတူပဲဖြစ်ပေါ်လာတဲ့ဟတ္တယာဝိတုကိုမှီကြလိမ့်မယ်ဒီတော့လေးပဲမှတ်ထားဒါဆိုရင်ရမယ်ပุရိဇာရနေတရားတို့အရှိလဲရှိတယ်ဟောအတူလေးကတော့ဗာလဲသဝိတုယုတ်တရားဆိုတာလေးထိထားနော်သဝိတုယုတ်တရားဝိတုယုတ်6ပါးဆိုရင်ရပြီပိုတိခါလီတို့ထည့်ပြီးရမယ်နော်ပရိသင်တိကမပါဘူးဆိုတာလေးထိထားမစ္စိယောပန်တရားပင်သောကာရဘုံတိုင်းဖြစ်သောအခါအရူပဝိပါတ်၄ခုကျင့်သောစိတ်85ပါး 752ပါဗာတ <absorption> ရာ <native ware> <motorcycles> <hand> <to> း riline <numero> ဆိ <이> ုလို့ရှိရင်ဝိညာဏတက်5ပါဝိထုရုပ်တွေကိုໝີ દે တရား ડી เนาะပ갱ပိုင်းမှာອາຍຸປຸດជី લે ဝိດຸຍຸກ ડી ကိုໝີ દે ເສດບາງဘ લા ັກຊິໂຕໂຕໝີເສດເອີສິນຊ້າຈາດາທີ່ມາຍີ້ດາດາວ85ပါເລົບດີຊະເສດສິນຊ້າດາດາ ဝိသုယုတ်ကိုမိတဲ့စိတ်ပေါင်း85ပါးရှိတယ်။85ပါးဆိုတာဗာဝိသုယုတ်ကိုမိတာလို့ပြောထားတာလေ။တရားဝိသုယုတ်ကိုမိတဲ့ငတ်ဝိသုယုတ်ကိုမိတဲ့စိတ်ကတော့85ပါးကိုဒီမှာဝိသုယုတ်ဆိုတော့သက္ခုဒ္ဒတာက္ကနာဇီဝကာယဝိသုဒ္ဓိတွေလည်းမပါဘူးလား။ဟာနေပါလား။ဟာနေပါပြန်။ဟုတ်နော်။ဒါကြောင့်သာဝိသုယုတ်ကိုမိတဲ့တရားတွေဆိုရင်ဒွေပိစာဝိဉ္စေပါလဲပါမယ်။ကျန်တဲ့85ပါးလဲပါမယ်။အရူပဝိပ္ပ4ပါးကတော့မပါဘူးပေါ့။ အရုပလေးပါးဒီဘယ်မှာပဲဖြစ်တာလဲအရုပပုံမှာပဲဖြစ်အရုပပုံမှာဒီယုတ်ဝိတုယုတ်တွေရှိသလားရှိပါဘူးရှိဘူးဆိုတော့အရုပပုံမှာဖြစ်တဲ့အရုပဝိဘတ်စိတ်၄ပါးဒီမှီစရာဝိတုယုတ်မရှိဘူးအမှီမရှိဘဲနဲ့ဖြစ်တဲ့စိတ်ပေါ့နော်ငုပ်ပြီဒါလဲအထုတလဲခြေချခြေချစရာမလိုဘူးဥပနေတရာပြစရုံတည်းအာကြီးသောမိဟာအကြောင်းပြဲကျေးဇူးပြုတဲ့တော်တရား အဲဒ <mile> ီမှာတော့ဥပနေဒိယသုံးမျိုးကိုအသေးစိတ်ထားရမယ်နော်ဥပနေဒိယသုံးမျိုးအာရမဏုပနေဒိယရေအနန္တရုပနေဒိယရေပကတုပနေဒိယရေအနောက်ကအေဘေဒီမသိရင်ထားဦးနော်အဲဒီသုံးမျိုးကိုကတော့အတိထားမယ်အာရမဏုပနေဒိယအနန္တရုပနေဒိယပကတုပနေဒိယအာရမဏုပနေဒိယအနန္တရုပနေဒိယပကတုပနေဒိယဆိုပြီးတော့ဥပနေဒိယပြည်စီသုံးမျိုးတဏျာမေးပြောမယ်ဆိုရင်ဆောင်းဝဲတွေမှာသဘောအချင်းမိတတ်တာဘယ်လိုမလဲ ဥပါနေတရားတယုတ်ကိုထုတ်ပြပါ။တုံမဥပါနေတရားပစ္စည်းတယုတ်ကိ ए, ုထုတ်ပြပါလို့မိဂူနေနဲ့လာလာရင်အာရမဏုပအာရမဏုပနေတရားနှစ်အနန္တရုပနေတရားသုံးပကတုပနေတရားဆိုပြီးတော့သုံးမျိုးရှိတယ်လို့ဖြေရမှာနော်။အဲနောက်ကဒိဗ္ဗဒီကတော့ဖတ်ဖို့မှတ်ဖို့လောက်ပါပဲနော်။ကျက်စရာမလိုပါဘူး။အာရမဏုပနေတရားဗာနဲ့တူတယ်လေဆိုရင်တိလိအာရမဏာဒိဗ္ဗဒီနဲ့တူတယ် အာရမနာဒီပတိနဲ့တူတယ်ဆိုရင်ဒီအာရမနူဝနိဒယအာရမနာဒီပတိရဲ့တူတယ်ဆိုရင်အာယုံတရား၊တာမန်အာယုံတော့မဟုတ်တော့ဘူး။ခုနလိုမျိုးတန်တန်ဆွဲငန်းငန်းတက်အလေးမျက်ပြုတ်ခန့်ရောက်လောက်တဲ့အာယုံမျိုးပေါ့။နော်။အနန္တရူဝနိဒယကဘာနဲ့တူတယ်လဲ။အနန္တရာနဲ့အာလုံးတူတယ်။အခြားမရှိ၊ခြေစုပြုတ်တဲ့တရား။နော်။အော်ဒီမှာထူကြတဲ့တရားကတော့ပဂရူပနိဒယ။အနန္တရာတတိ အာရမနာတတ္တိနေမယောတိတန်အောင်ပင်ကိုသဘောအတိုင်းပင်အာကြီးသောမိဟာအကြောင်းဖြစ်၍ခြေစုပြုတ်တတ်တဲ့တရားကိုပကရူပနိဒ္ဓယာလို့ခေါ်တယ်တဲ့။အပစီပစီဥပ္ပန်တရားတွေ။ပစီပစီဥပ္ပန်တရားတွေအာဒီလိုအကုန်လုံးတော့ချက်စရာမလိုဘူး။နော်။ပကပကရူပနိဒ္ဓယာအတွက်အများကြီးပဲအများကြီးပဲရေးထားတယ်။ဒါပေမဲ့ဒီပကရူပနိဒ္ဓယာအတွက်ကတော့ချက်ထားနိုင်ရင်တော့အကောင်းဆုံးပဲ။နော်။ပကရူပနိဒ္ဓယာကို kajian ပြီးတော့ ဆောင်ရွှေမှာခဏခဏမေးတတ်ကြတယ်เนาะပဂရုပနေတရားကို ertain ပြီးတော့ဆောင်ရွှေမှာခဏခဏမေးတတ်ကြတယ်ဟုတ်ပြီရှေ့သင်တန်းတော့ကအာဆန်ရဆန်ရမှာမပြောခဲ့ဘူးအကျဉ်းဝန်းဆုံးပြောတော့ပြောခဲ့တယ်ဒါပေမဲ့သေးသေးချာမပြောခဲ့လေဘူးအကျဉ်းဝန်းဆုံး24ပစ္စည်းတို့တွင်အကျဉ်းဝန်းဆုံးတော့ပစ္စည်းကိုဖော်ပြပါဆိုရင်ဒီပဂတုပါနေပြเนาะပဂတုပါနေပြအကျဉ်းဝန်းဆုံးပဲ နော်အခြေဝန်ဆုံးသောပစ္စည်းစဉ်ပကတုပါနေသိယကိုပြောတာဟုတ်ပြီပစ္စည်းပစ္စည်းုပ်ပန်အရင်ဆုံးကြည်အောင်ဘလဝဖြစ်တော့ရှေ့ကျတော့စိတ်ရှိတဲ့96ပါစေတသိက်52ပါယုံ28ပါပစ္စည်းထိုက်သောပြညာအချို့စိတ်စေတသိက်ယုံပိညာနေဗံပါသလားမပါဘူးလားနေဗံမပါဘူးဘလဝဖြစ်တော့စိတ်စေတသိက်ယုံပိညာပစ္စည်းုပ်ပန်နေရာကတော့နောက်နောက်သောစိတ်89ပါစေတသိက် အာဇိနေနဘာပစ္စယပတ်တာကဥိနိုဆုဆုစဉ်ဒိုင်ပစီပစီယောပေါ်လာတာပေါ့အမှါတော့သင်္ချိုကြမ်းနေမှာလာတဲ့အတိုင်းဆိုလို့ရှင်တော့အာကြည့်တော်ဒါကစသောအာကုဒုများတတ္တာစသောကုဒုတရားများကာယิกဒုက္ခကာယิกဒုက္ခပုံကိုဘောစဉ်ဥဒုကြောင့်အေယာနေယာဆိုတဲ့ပစ္စည်းတရားတွေယူပစ္စည်းဥပ္ပံတရားတွေကဘာဒီလဲဆိုရင်အနောက်ကအာကုဒုတရားတွေအာကုဒုတရားတွေဝိပတ်တရားတွေကရိယာတရားတွေ နော်ကုနောဝိဘကရိယာဆိုတဲ့စိတ်စေတသိက်တရားတွေကိုခြေစူးပြုကြတယ်နော်ဒီမှာကြတော့ခြေစူးပြုတဲ့အခါကြတော့ခွဲပြီးတော့ခွဲပြီးတော့ခြေစူးပြုတာမျိုးမဟုတ်ဘူးဘလို့ခွဲပြီးခြေစူးပြုတာမဟုတ်တာလေဆိုရင်ရာဂစတဲ့အာကုတုတရားတွေပေါ့နော်ရာဂစတဲ့အာကုတုတရားတွေကခြေစူးပြုတဲ့အခါမှာအနောက်ကတရားအလုံးကိုခြေစူးပြုနိုင်တယ်နော်ရာဂဆိုတဲ့အာကုတုတရားကအနောက်ကကုတုကိုလည်းပဲခြေစူးပြုနိုင်တယ် အာဂုတုကိုလည်းပဲဥပါနေပကရုပနေတိယတတ္တိနဲ့ခြေသူပြုနိုင်တယ်ဝိပက်ကိုလည်းပဲခြေသူပြုနိုင်တယ်ကရိယာကိုလည်းပဲခြေသူပြုနိုင်တယ်နော်အာဂုတုကအာဂုတုကိုယ်တိုင်ခြေသူပြုတာမျိုးဘူးနော်အာဦးဇင်းတို့ကြာဘူးနေကြမယ်နော်ရာဂံဥပါနေတာယဓာနံဒေတိသီလံတမာတိယတိသတိအကျေပညာဝရပါဠိတော်တွေကနော်လိုခြင်းမှုတောင်းတမှုကိုအခြေခံပြီးတော့ ကူတူတွေလည်းဖြစ်နိုင်တာဥပမာထားပါတော့အရှင်းဆုံးဓါကန်တို့ဘာလို့ပါဠိတွေကိုကတော့ဥစဉ်တို့နဲ့ပဲတိုက်ရိုက်ကြီးကြီးအောင်နော်ဥစဉ်တို့လူချမ်းသာ၊နှချမ်းသာတွေကိုမရချင်ကြဘူးလားအဲတမနာကြီးမလို့တာချင်တယ်ကိုချမ်းသာခြင်းကိုရချင်တာလေဘာတရားတို့လောဘလောဘပါပါချမ်းသာခြင်းတို့ဒါနာတွေမပြုတ်ကြဘူးလားအေးလောဘကိုအခြေခံပြီးတော့နော် ချမ်းသာခြင်းနဲ့လောဘကိုအခြေခံပြီးတော့ဒါနာကိုပြုတာ။အဲ့ဒီမှာလောဘသူကသူ့ကိုကျေးဇူးပြုတယ်လေဆိုရင်အဲ့ဒါနာကသူ့တို့ကိုကျေးဇူးပြုလိုက်တာ။နော်။ဒါကရာဂဆတဲ့အာကုတ္တူတရားတွေကကုတ္တူကိုကျေးဇူးပြုပေါ့။အာကုတ္တူကိုကျေးဇူးပြုမှရာဂကိုအခြေခံပြီးတော့လောဘပေါ့။ရာဂလို့ပြောလောဘ။လောဘကိုအခြေခံပြီးတော့ခိုးမှုတွေ၊လူယက်မှုတွေဖြစ်မယ်ဆိုလို့ရှင်တော့ပါကနောက်ကအာကုတ္တူကိုကျေးဇူးပြုတာပေါ့။နော်။ တို့ပါဘူးအကုဒုကိုခြေတုပြီးတော့လိုချင်မှုလောဘကအနောက်ကခုံမှုတွေလိုချင်မှုလောဘကိုအခြေခံပြီးတော့ခုံမှုတွေလူရက်မှုတွေတပ်ဖြတ်မှုတွေဉာဏ်ပန်းမှုတွေဖြစ်လာမယ်ဆိုရင်အာရာကဆိုတဲ့အကုဒုကအကုဒုကိုဖြစ်စေ။အဲဒါကြောင့်အနောက်ကပစ္စည်းဥပ္ပံတရားကူတော့ကုဒုကိုလည်းဖြစ်စေနိုင်တယ်အကုဒုကိုလည်းဖြစ်စေနိုင်တယ်ဝိပက်ကိုလည်းဖြစ်စေနိုင်တယ်ကရိယာကိုလည်းဖြစ်စေနိုင်တယ်။နော်ထို့တူပဲတတ္တာစားတဲ့ကုဒုတရားတွေကလည်းနော်တတ္တာစားတဲ့ကုဒုတရားတွေကလည်းပဲ ကေ aga, na ine, na, adi, ine, ane, ာင ok, ် na, ule, းတဲ့တရားတွေကလည်းပဲအနောက်ကပစ္စည်းုပ်ပံတရားတွေဆိုရင်ကုတိုလ်ကလည်းဖြစ်စေနိုင်တယ်เนาะကောင်းတဲ့တရားတွေကောင်းတဲ့တရားတွေကောင်းတဲ့တရားတွေကလည်းဖြစ်စေနိုင်တယ်တနည်းဖြစ်စေနိုင်တယ်ဆိုတာပဂရုပနိတိယနဲ့ခြေစုပြုနိုင်တယ်နောက်ပြီးတော့အာကုတ္တတရားကိုလည်းပဲခြေစုပြုနိုင်တယ်เนาะဝိပတ်တရားကိုလည်းခြေစုပြုနိုင်တယ်ကိရိယာတရားကိုလည်းပဲခြေစုပြုနိုင်တယ်เนาะဘလို့ကုတ္တဏတာကအာကုတ္တဏာလို့ တဒါစာရတရားတို့အနောက်ကကုတို့တရားလိုပဲသုံးနေမယ်နော်ကုတို့တရားကကုတို့တရားကိုဘယ်လိုခြေသူပြုသလဲဥစဉ်တို့ဒါနာတိလာဘာဝနာကုတို့ကောင်းမှုတွေပြုခဲ့တယ်နော်ပြုခဲ့ပြီးတော့ရှေ့တုန်းကပြုခဲ့တဲ့ဒါနာတိလာဘာဝနာကုတို့ကောင်းမှုတွေကိုပြန်ပြီးတော့အာယုံပြုမယ်စဉ်းစားမယ်ဆိုရင်ပျော်ရွှင်နေမယ်ဝမ်းမြောက်နေမယ်ဆိုရင်ကုတို့တွေထပ်ပြီးတော့မဒိုးဝါလာဘူးလားဘဝလာပါလိမ့်ပြုစေဒီကုတို့ကိုအကြောင်းပြုပြီးတော့နောက်မှာပီတိတောမနတ္တဆိုတဲ့ နော် PD တော့မနဲ့တာဝမ်းမြောက်ချင်းတဏှာပြပြောမယ်ဆိုရင်အပ္ပရစေဒနာကုသိုလ်တွေထပ်ပြီးတော့ပွားလာရတယ်။နော်ဒါကကုသိုလ်ကိုအခြေခံပြီးတော့ကုသိုလ်တွေဖြစ်လာရတာ။နော်ကုသိုလ်ကိုအခြေခံပြီးတော့အကုသိုလ်တွေဖြစ်တာကိုမရှိဘူးလားရှိတယ်။နော်ဒါနပြုတယ်၊သီလဆောက်တည်တယ်၊ဘာဝနာပွားများတယ်။ဒါကိုအခြေခံပြီးတော့အရာဂတွေလည်းဖြစ်နိုင်တယ်၊ဒေါသတွေလည်းဖြစ်နိုင်တယ်၊မောဟတွေလည်းပဲဖြစ်နိုင်တယ်၊နှလုံးမသာမယာခြင်းတွေလည်းပဲဖြစ်နိုင်တာပဲ။နော်အာဒါနကိုအခြေခံပြီးတော့ အာငါငါတော့လှူနိုင်တယ်သူတပါးတွေမှလှူနိုင်မှာဆိုပြီးတော့ကြွားဝါမာနတွေထောင်မယ်ဆိုလို့ရှိရင်ဒါနကိုအခြေခံပြီးတော့မာနဆိုလဲအကုဒ္ဒေယတွေဖြစ်လာရတာကိုနော်ဒါကြောင့်တတာဆတဲ့ကုဒ္ဒေယတွေကလဲကုဒ္ဒေကိုလဲဖြစ်စေနိုင်တယ်အကုဒ္ဒေကိုလဲဖြစ်စေနိုင်တယ်ဝိပက်ကိုလဲဖြစ်စေနိုင်တယ်ကိရိယာကိုလဲဖြစ်စေနိုင်တယ်တို့တွေ့ဘဲကာယကဒုက္ခကာယကဒုက္ခတရားတွေပုတ်ကိုကလျာဏမိတ်တာတို့ပါပမိတ်တာတို့ကောင်းတဲ့မိတ်ဆွေမကောင်းတဲ့မိတ်ဆွေဒီတရားတွေကတရားတွေရလဲဘဲ ကုဒုအကုဒုဝိဘက္ခ iriya တွေကိုဖြစ်စေနိုင်တဲ့အူဒူတို့ဘောဇင်းတို့အကြောင်းအရာနေရာတွေကလည်းပဲကုဒုအကုဒုဝိဘက္ခ iriya တရားတွေကိုဖြစ်စေနိုင်တယ်။နော်။ဖြစ်စေတဲ့ဆိုတော့တိုးကအကြောင်းပြူပြီးတော့ဖြစ်စေတာကိုပြောတာနော်။အကြောင်းပြူပြီးတော့အကြောင်းပြူပြီးတော့ကုဒုအကုဒုဝိဘက္ခ iriya တရားတွေဖြစ်ပေါ်လာတာကိုပကရုပနေတရားနဲ့ခြေစုပြူတယ်လို့တွန်းတာ။အဲကြောင့်ဒီကောင်ကအရာကျရင်ပစ္စည်းပစ္စည်းဘန်တရားတွေကိုဖော်ပြပါလို့မမေးတော့လဲပဲဒီထဲကနေပြီးတော့ ဆိုင <ity> <Ch> ်ရာဆိုင်ရာ riline ลาပြီးတော့အာအတိတ်ပဲ riline อยู่ပြီးတော့မိတတ်တယ်ဒါမှတော့ဟမ်အာချစ်ခင်မှုကိုအကြောင်းပြု၍เนาะချစ်ခင်မှုကိုအကြောင်းပြု၍อืมပြီးကံလှူဒန်းရာ၌ကုទိုလ်ရနိုင်မရနိုင်ပေါ်ပြပါဆိုလို့ရှိရင်ချစ်ခင်မှုဆိုတာဘာလဲငါကငါက sare အကုဒုတရာรากอกุดุเตยาဘာ ချေကိမှုကိုအကြောင်းပြုရေးပီကန်းနေပီကန်းနေခါမှာလဲကုတို့မရဘူးလားရှားပါတယ်ရှားပါတယ်เนาะအခုင်းတို့တိထားရမှာကเนาะအဲဘလူပဲအကြောင်းတရားတွေကိုအခြေခံခံကိုကချစ်ကြိုက်လို့ပဲပြီးပြီးဘာဖြစ်လို့ပဲပြီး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 ဆိုလို့ရှိရင်တော့ပြီးချင်းပြီးလှူတန်းချင်းပြီးပေါ့လှူတန်းချင်းပြီးဗာလဲဆိုရင်ကုတို့ကုတို့တရားเนาะလှူတန်းချင်းဒါနာကုတို့တရားပဲအရှိမဟိုကုတို့ပဲချမ်းချမ်းအကုတို့ပဲချမ်းချမ်း နော so ်ဝ like ေကံပြီဆိုတာ ਨੇ ဒါနာပဲမျှောကိုပြီးတော့ပဲပြီးပြီးနော်မျှောကိုပြီးတော့ပဲလှူတန်းတန်းအကျိုးကိုမျှောလို့ပဲလှူလူဘလိုပဲလူလူကြောင်းလို့ပဲလှူလူမာလို့ပဲလူလူလှူပြီဆိုရင်ဒါနာကုထုပဲနော်လှူပြီဆိုရင်တော့ဒါနာကုထုပဲနော်အဟာခုနဟိုဝိသီမဟုတ်ပဲမှာလေလေ့လာခဲ့သလိုဩက္ကထာတို့ဩမကတို့တိဟိတ်တို့ဒူဟိတ်တို့တော့အဲ့ဒီကုထုတွေကကွဲပြားသွားမှာပို့နော်လှူပြီဆိုတာနဲ့ကို အဲ old, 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 ့ဒီဒီဥက္ကဋ္ဌအောမဂအေကတဘာဘာကတော့ဖြစ်နေပြီ။လူတန်းပြီဆိုတာ ਨੇ နော်။ဒါကြောင့်ချစ်လို့ပဲလူလူမုန်းလို့ပဲပေပေကြောက်လို့ပဲလူလူလူပြီဆိုလို့ရှိရင်ဒါနာကတော့ဖြစ်နေရတာပဲ။နော်။အဲချစ်လို့ပေကံလူတန်းရနိုင်ကုသိုလ်ရနိုင်မရနိုင်ကုသိုလ်လည်းမရနိုင်ဘူးလား။စနိုင်မှာပြရနိုင်နေမှာကုရုဘာနေတီးရနေနော်ရာဂစားတဲ့ချစ်ချင်းရာဂဆိုတဲ့အာကုသိုလ်တရားဒီကုသိုလ်တရားကိုလည်းပဲ ကျေဇူးပြုနိုင်ပြီးဟိုဆိုတော့ကြောင့်ချစ်လို့လှူဒန်းခြင်းစီကုသိုလ်ရနိုင်ပါသည်ချစ်လို့လှူဒန်းလာလည်းပဲကုသိုလ်ရနိုင်ပါသည်ကိုကြောက်လို့ပေးလှူရတာလည်းပဲကုသိုလ်ရနိုင်သလားလို့မေးလာရောတန်းနိုင်မှာလေကြောက်တာကကြောက်တာသက်သက်เนาะလှူပီဆိုလို့ရှိရင်တော့ကုသိုလ်ပါပြเนาะဟိုကုသိုလ်ကထက်သွားတယ်မြတ်သွားတယ်နေကြသွားတယ်တော့ကွဲသွားမှာပေါ့ကြောက်လို့လှူတာတို့ပေးလို့လှူတာတို့တရားတရားထက်သန်သွားတဲ့လှူတာတို့เนาะ အနိုင်မြင်ရတော့အမျက်အယုတ်ကတော့꿰သွားမှာပေါ့ထို့သူပဲတတစားတဲ့ကောင်းတဲ့တရားတွေကိုလည်းပဲကောင်းတဲ့တရားတွေကိုခြေခံပြီးတော့ကုတို့တွေလည်းဖြင်းနိုင်တယ်အကုတို့တွေလည်းခြေနိုင်တယ်ဒါကြောင့်ဒီထဲကအစိတ်စိတ်လေးတွေကိုယူပြီးတော့ဆောင်းမွေးမှာမေကွန်းထုတ်တတ်တယ်ပေါ့နော်မေကွန်းထုတ်လိုက်အဲပကရူပနေတရားအဲ့ဒီလိုမျိုးမေကွန်းထုတ်လိုက်ပကရူပနေတရားကူတာပြေးပြီးတော့မြင်ကြနော်ဟုတ်ပြီဒါကမေကွန်းလ ీల တဲ့အခါမှဆိုရင်တော့ဦးဇင်းတို့ပို့ပြီးတော့ဖြေပုံဖြင်းကြီးတွေစနစ်တကျနဲ့သိရမယ်နော် နောက်ပြီးတော့ကျင့်ညိုကြမ်းတွေမှာပြထားတဲ့အာကြည့်သောကုတ္တုကံအာကုတ္တကံညောင်းအာကြည့်သောကုတ္တုကံအာကုတ္တကံနောက်ပြီးတော့ပိသေုပ်ပန်တေယကဝိပဿေ36ပါးစေတသိက်38ပါးအကျိုးတရားတွေကိုကျေစုပြူလိုက်မိတဲ့နော်ကုတ္တကံအာကုတ္တကံကံမပစ္စည်းထဲမှာလည်းဒီတရားတွေပါဝင် ਉ မှာပဲနော်ဒီမှာကျတော့ဘာပါသွားသလဲဆိုရင်အာကြည့်သောဆိုတာလေးပါသွားတယ် သမပစ္စည်းမာလုံးကကုဒုကံအကုဒုကံဒီပဲကောက်အောင်ပါဒါပေမဲ့အဲ့မှာအာကြည့်သွောလို့မပါဘူးဒီမှာကျတော့အာကြည့်သွောဆိုတာပါတယ်ဘာဖြစ်လို့လဲဆိုရင်ပက္ကရုပနိတိယဆိုတာပင်ကိုသဘောတိုင်အာကြည့်သွောမိရာအကြောင်းပြည့်၍ခြေစူးပြတ်တဲ့တရားလိုຕົုံလာလို့เนาะဟုတ်ပြီဒါဆိုရင်ဥပါနေပက္ကရုပနိတိယနဲ့ဥပါနေတိယနဲ့ဒီလောက်သွားရဒီလောက်ထားရအောင်ခဏလေး1မိနစ်လောက်အနားပေးကြရအောင်နော် hobby ကျန်စားရအောင်နဗီရပုရိဇာတာပစ္စည်းရှေး၌ဖြစ်နေ၍ဂျေဇုပြုတတ်တော်တရားနော်ပုရိဇာတာပစ္စည်းရှေး၌ဖြစ်နေ၍ဂျေဇုပြုတတ်တော်တရား ชี၌แลဖြစ်တယ်နောက်ပြီးတော့เจตุแลปิฎัตတယ်ชุ၌ဖြစ်อยู่ในเจตุปิฎัตတယ်เตญาမျိုးခုปุริสฎาติศีမျိုးလို့ခေါ်တယ်เนาะအပေါ်မှာတော့ငါလည်းပุริสฎာတမျိုးတွဲနေတယ်ပุริสฎာနေတยะเตยะเนาะစီကလည်းဖြစ်တယ်နောက်ပြီးတော့နေတยะဆိုတော့ຫມီရာလည်းပဲဖြစ်တယ်เนาะဒီမှာလည်းဒီ टाइम ပဲအဲ့ဒီပุริสฎာနေတยะလုံမျိုးပဲတမျိုးထပ်ပါလာတယ်မလည်းဆိုရင်ဝိတုပุริสฎာ နော်ဝိတုပုရိ사တာဆိုပြီးတော့ပုရိ사တာနှမျိုးရှိတယ်အာရမဏပုရိ사တာရဲ့ဝိတုပုရိ사တာဝိတုပုရိ사တာကဘာလို့ဒင်းလဲတူတယ်လဲဆိုရင်အပေါ်ကတွေ့ခဲ့တဲ့ပုရိ사တာနေတရာနဲ့တူတူပဲဒါကြောင့်ဝိတုပုရိ사တာနေတရာလို့လဲသုံးရင်သုံးလိမ့်မယ်နော်နောက်ပိုင်းနောက်ပိုင်းညနောက်ပိုင်းညလေ့လာတဲ့ပဋ္ဌာန်းကျမ်းညလေ့လာတဲ့အခါမှာဝိတုပုရိ사တာလို့လဲသုံးရင်သုံးလိမ့်မယ်ပုရိ사တာနေတရာလို့လဲသုံးရင်သုံးလိမ့်မယ်နောက်ကုလုံးတွဲပြီးတော့ ဝိတုပုရိဇာတာနိတ္တယဆိုတဲ့နာမည်အရှိကြီးနဲ့လည်းသုံးရင်သုံးလိမ့်မယ်เนาะသူတို့ကတူတူပဲတအုပ်စုတည်းပဲအာရမနာပုရိဇာတာတဲ့အာရမနာဆိုတာအာရမနာအာယုံပုရိဇာတာသူရာရှေ့မှဖြစ်နေတာเนาะအာရမနာအာယုံပုရိဇာတာဆိုတာရှေ့မှဖြစ်နေတဲ့တရားအာယုံလည်းဖြစ်တဲ့ရှေ့မှလည်းပဲဖြစ်ရတယ်ဘာတရားတွေလဲ ယုတ်အာယုံတရားတို့ရူပာယုံသတ္တာယုံကဏ္ဍာယုံရထာယုံလို့ဆိုရဲအာရူပာယုံသတ္တာယုံကဏ္ဍာယုံရထာယုံဖွတ်တဘာယုံဆိုရဲအာယုံ၅ပါးတရားတွေနော်အာယုံ၅ပါးတရားတွေအာယုံ၅ပါးဒီအရင်လည်းဖြစ်တယ်နောက်ပြီးတော့အာယုံလည်းပဲဖြစ်တဲ့အတွက်ကြောင့်အာရမဏပုရိဇာတာလို့ခေါ်တယ်နော်သင်္ချိုကျမ်းတွေမှာတော့အာယုံ၅ပါးကိုတာလေးယူတာရူပာယုံသတ္တာယုံကဏ္ဍာယုံရထာယုံဖွတ်တဘာယုံဆိုရဲ အာယုံ၅ပါးအကျင့်နဲ့ပဋ္ဌာန်းကျမ်းကြီးတွေကိုလေ့လာတဲ့အခါရူပယုံသတ္တယုံကာနာယုံရသတယုံအပြင်ကျင့်တဲ့နှိပ်ဖဏာယုတ်ဒီနှိပ်ဖဏာယုတ်ဒီကိုပါထည့်သွင်းပြီးတော့ရေးတွတ်ထားတယ်เนาะဟုတ်ပြီအာရမနာပုရိဇာတတရားတို့ကိုဖော်ပြပါဆိုရင်အာယုံ၅ပါးเนาะအာယုံ၅ပါးရူပယုံသတ္တယုံကာနာယုံရသတယုံဖော်ပြပါယုံဆိုတဲ့အာယုံ၅ပါး ပစ္စည်းဥပ္ပံတရားတွေကဘာတွေလဲပင်သောက ara ဘုံတိုင်းဖြစ်ကာမစိတ်84အဘိဉ္စဉ္တူအဘမဉ္ညာကျင်သောစိတ္တေ50ပါပင်ညူကျမ်းလို့ဆိုရင်တော့ပင်စားဝိညာဏဝီထိစိတ်တွေဆိုပြီးရပြီနော်ပင်စားဝိညာဏဝီထိစိတ်တွေကကာမစိတ်84ပါနော်ဟုတ်ပြီဣရိစာတอืมဣရိစာတမှာပစ္စည်းပစ္စည်းဥပ္ပံတွေကတော့နှမျက်လုံးတောင်ရှိလိုမှု ခွဲချပြီးတော့မိတာတော့သိပြီးတော့ရှိဘူးဒါပေမဲ့ဒီအာရမဏပုရိသတာလေးကိုကြည့်တာနော်ဒီတိုင်းလေးပဲကြည့်တာအပေါ်ကခါလေးကျင်းလဲသိနိုင်ညှိထားပေါ့အာရမဏပုရိသတာပစ္စည်းတရားဆိုရင်အာယုံငါးပါပစ္စည်းဥပ္ပံတရားဆိုရင်မင်းစားဝိညာဏဓာတ်နော်ဥရှင်ဖြစ်သောတရားကနောက်ဖြစ်သောတရားအခြေသူပြတော်ပစ္စည်းကိုပေါ်ပြပါရှင်ပုရိသဏပစ္စည်းတရားဟုတ်ပြီဒီပိဿာဇာတာကိုတော့အထုတည်းလေးစက်ထားကြမယ်နော် တူတည်းလေကြက်ထားကြမယ်ဒီနေ့မင်းမင်းနေမှာနောက်မှဖြစ်ဖြစ်ဂျီစုပြုတ်တတ်တော့တရားတဲ့ပစ်စာဆိုတာနောက်ဇာတာဆိုတာဖြစ်တာနောက်မှဖြစ်၍ဂျီစုပြုတ်တတ်တော့သိလားပစ်စာဇာတာပြည်စည်းသိလားနောက်ပြီးတော့ဒါကပစ်စာဇာတာဆိုတဲ့နာမည်လေးကိုကြည့်ပြီးတော့ဦးဇင်းတို့ရှင်းလိုက်တာเนาะเนาะအန်တီ like ပါနော် ပဲသ so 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 ာသ <Blaze standards> <Anyway>. ာနောက်ကဖြစ်တဲ့တရားကနေပြီးတော့ဂျေဇူးပြုတ်တဲ့တရား။ဆောင်းမမှာမေခွန်းအိနေနဲ့မေဘူးရာကဘလို့မေမေဘူးရာမြားတယ်လေဆိုရင်နော်ပစ္စည်းတရားဘက်ကဘာတရားတို့။နန္တရားပါပဲ။တရားပါဗျာ။ဒီတရားဘက်ကနန္တရားပစ္စည်းဥပ္ပံတရားဘက်ကဘုရား။အင်းအဲ့ဒါ၄ကိုင်းပြီးတော့နော်နန္တရားသည်ရုတ်တရားအာ jesus ပြုသောပစ္စည်းတရားတို့ကိုပစ္စည်းပိစယုတ်ပံတို့နဲ့တဝါပေါ်ပြပါဆိုပြီးတော့ဒါမျိုးမိတတ်တယ်ခုနကတော့အဲ့မဲ့အထုတ္တလေးကြီးကောက်မှတ်နေတာ600ဒီဝေပံကန်းမှာမတွေ့ခဲ့ဘူးလားတွေ့ခဲ့ပါတယ်ခင်ဗျာอืมနော်နန်ကရုပ်ကို jesus ပြုတဲ့ပစ္စည်းပိစ္ဆာသာဒါတပစ္စည်းဆိုတာနော်ဒါကြောင့်ဒီပိစ္ဆာသာကိုအထုတ္တလေးလေးချက်ထားပါရှေးကဖြစ်နေအာနောက်ကဖြစ်လာတဲ့တရားသည်ရှေးကဖြစ်သောတရားကို jesus ပြုသောပစ္စည်းသုံးမှု နန်တရာ e au, le, းတို ja ့ကရုတ်တရားတို့ကိုကျေးဇူးပြုပုံကျေးဇူးပြုသောပစ္စည်းကျေးဇူးပြုပုံလို့မေးလာရင်လည်းဖြေတတ်ပါစီနော်ဒါလေးမပြောခဲ့ဘူးကျေးဇူးပြုပုံဆိုလို့ရှိရင်ဗာလဲဆိုလို့ရှိရင်ဒီထဲကနှစ်ခုလုံးကိုရေးရတာเนาะထားပါတော့ဒီမှာမေခွန်းငလေးကိုဦးတင်ဆင်ပြားမယ်နန်တရားကရုတ်တရားအားကျေးဇူးပြုပုံကိုပေါ်ပြပါလို့မေးလာရင်ကျေးဇူးပြုပုံကိုပေါ်ပြပါလို့မေးလာရင် ပေသောကာရဘုံ၌ဖြစ်သောအခါအရူပ၀ိဘတ်၄ခုကျင့်သောပထမဘုံ၏အဆရှိသောနောက်နောက်သောစိတ်၈၅ပါးစေတသိက်၅၂ပါးဆိုရက်ပစ္စည်းတရားသည်ပဋိတန်ဤအဆရှိသောရှေ့ရှေ့သောစိတ်နှင့်အတူဥပယယုတ်ဤထီသောရောက်သောဧကဇကာယဒွိဇကာယတိဇကာယစတုဇကာယဆိုရက်ပစ္စည်းဥပပံယုတ်တရားအာပစ္စာဇာတတတ္တိဖြစ်ကျေသူပါသည်ဒါပဲဟမ်အဲ့ဒါက ကျေဇူးပြုဖို့ဆိုအဲ့လိုမျိုးလေးရှင်းနော်ဒါဆိုရင်ဟေတုပစ္စည်းနဲ့ကျေဇူးဟေတုပစ္စည်းကျေဇူးပြုပုံကိုဖော်ပြပါလို့မိလိုက်နော်ဟေ၆ပါးပစ္စည်းတရားတည်နော်လောဘဒေါတာမောအာလောဘအဒေါတာအာမောအဆိုတဲ့ဟေ၆ပါးပစ္စည်းတရားတည်တိုင်စိတ်81နှစ်တပါမောအမူလေးနိုင်မောအကျင်သောစေတသိက်52ပါးတဟိစိတ်တဇယောတဟိပတိတန်ကမဇယောဟုသောပစ္စည်းဥပ္ပံအโจတရာအာ တိတ <issions> ိဖြင်းပြုပြပါသည်ဒါဗိเนาะအကျေသူပြုတ်ပုံလို့မေးလာရင်အဲ့ဒီလိုလीဖြီးပစ္စည်းပစ္စည်း Dutch, ုပ <त> ်ပံကိုနှစ်မျိုးလုံးထည့်ပြီးတော့ပစ္စည်းတရားဓိပစ္စည်းုပ်ပံဓိအားဘာတတိဘာတတိနဲ့ကျေသူပြုတ်ပါလေလို့ဒီလိုဖြီးရမယ်เนาะဟုတ်ပြီเอกဇာกายาဒွိဇာกายาတိဇာกายาစတုဇာกายာတွေကတော့မရှင်းပြတော့ဘူးပြန်ပြီးတော့မရှင်းတော့ဘူးเนาะဆိုင်းရဆိုင်းရသင်ခန်းစာမှာကြည့်ကြပါဦး နောက်တဲ့အာဒီဝနပစ္စည်းဒါလေးလည်းပဲကြက်ထားမယ်နော်။ဦးစဉ်ကြက်ခိုင်းတာတုံးခုပဲရှိသေးတယ်ထင်တယ်။ပစ္စည်းတရားတွေထဲမှာဟွန်းတုံးခုဟောက်တိုင်းလမ်းတိဘူးနော်။အာဒီဝနပစ္စည်းအဖန်တလဲလဲမှုဝဲထုံအပ်ပြီးပြည့်ပြည့်ကျေစုပြည့်တတ်တော့တရားနော်။အစုံစောမစောဖူစောကျင်းတော်ရှိရှိတော်လောကီသော90နဲ့40နဲ့9ခွန်းစေတသိက်92ပါးပစ္စည်းဘန္နရားက အရှမသေ graduate, ာဖြိုးသောကျင်းသောနောက်နောက်သောဇော51ပါးရှိတဲ့52ပါးအာဒီဝနအဖန်တလဲလဲမိဝဲအပ်ထုံအပ်ဒီဖြစ်ရဲကျေးဇူးပြုပုံကိုဖော်ပြပါတုံမောအာဒီဝနရဲ့ BCBC ကိုကောင်ကိုဖော်ပြပါမေးဘူးတယ်နော်မေးကောင်းနဲ့မှမေးဘူးတယ်ဒါလေးကတူလဲတူတယ်ဆိုတော့ချက်ထားကြကာမပစ္စည်းကာမပစ္စည်းနှမျိုးနော်ကာမပစ္စည်းနှမျိုးတည်ထားရမယ် တဟဇာတာကံမရေနာနခဏိကကံမရေနော်ဒီတာဇာတာနဲ့နာနခဏိကကံမတာဟဇာတာကံမကတော့ဥဒင်းတို့အတွက်ကျက်เสียမလို့နော်ကျက်เสียမလို့ဆိုတာတေချာလေးဖတ်လေ့ပြီဆိုရင်ဥဒင်းတို့နားလေနေနော်ຢ່າသွາလိမ့်မယ်တာဟဇာတာအတုတော်ဖြစ်တော့ကံမကံကံဆိုတာစေတနာကိုပြောတာအတုတော်ဖြစ်တော့စေတနာပစ္စည်းတရားဆိုတော့ စေရှိသေ၉ပါး ਨੇ အတူတူကွာဖြစ်လာတဲ့စေဒနာစေတသိက်လေးကိုပြောတာ။နောက်ပစ္စည်းတရားဆိုရင်စေရှိတဲ့၉ပါး ਨੇ အတူတူကွာဖြစ်တဲ့စေဒနာ၈၀ ਨੇ ပူပေါင်းပစ္စည်းဥပ္ပံတရားဆိုရင်ပါလေအဲ့ဒီစေဒနာ ਨੇ အတူတူကွာဖြစ်တဲ့စိတ်၄စေဒနာကျင်းလာတဲ့စေတသိက်၅၀ ਨੇ တပါးရယ်နောက်ပြီးတော့စိတ်တစားယောပဋိဒန္တိကံမဇာယုတ်ဒီနော်အဒါဇာဒါကံမဟုတ်နာနခဏိကကံမနာနခဏိကဆိုတာ အတည်တည်သောခณะ၌ဖြစ်တဲ့ကံတရား၏ဖြစ်ခဲ့တဲ့ကံတရားပေါ့နော်အတည်တည်သောခณะ၌ဖြစ်သောကံတရား၏ဖြစ်သောကုသိုလ်အကုသိုလ်စေတနာ30နဲ့3ပါးနောက်ကအကျိုးတရား၏ကဝိပဿိတ်36ပါးစိတ္တေ5 35ပါး38ပါးပြိတန်၏ကံပ္ပဇာယုတ်အတ္တိညတ္တကံပ္ပဇာယုတ်ပုဒိကံပ္ပဇာယုတ်နော်ဒီမှာတော့ပစ္စည်းပစ္စည်းဥပ္ပန်၏မိတာတော့သိပြီးတော့မတွေ့ရဘူးဘလို့နာနကတိကကံဝတ်ကိုအကြောင်းပြုပြီးတော့ နော်မေးတတ်တာမေးတတ်ပုံစံလေးမေးတဲ့ပုံစံလေးကဘလုံးမေးတတ်တယ်လဲဆိုရင်ရှေ့ရှေ့တုန်းကနော်စေဘွားသာပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေရဲ့အကျိုးတရားကိုခန်းစာယခုဘဝမှာအကျိုးတရားကိုခန်းစာရရနိုင်ခန်းစာရရ၌အဘေတတ္တိနဲ့ခြေစုပြုပါသလဲဆိုရင်ဒီနာနကနိကအမတ္တိနဲ့ခြေစုပြုတယ်ဆိုတာလေးအဲ့ဒီမျိုးလေးတော့မေးတတ်တယ်နော်နောက်ဒီတော့ဝိပါကပစ္စည်း အကျိုးတရားဖြစ်ပြီးကျေစုပြူတာနော်အကျိုးတရားဖြစ်ပြီးကျေစုပြူတာပစ္စည်းကိုယ်တိုင်ကဘာလဲအကျိုးတရားကျိုးတရားကျိုးတရားဘူတရားဝိပက်တရားဒါကြောင့်ပစ္စည်းအနေနဲ့ဆိုဝိဘစေ36ပါစေတသိက်38ပါပစ္စည်းဥပ္ပံတရားကလည်းဘာဒီလဲဆိုရင်အဲ့ဒီတရားတွေပဲအချင်းချင်းပြန်လည်အာဒီဝိဘစေ36ပါစေတသိက်38ပါနောက်ပြီးတော့စေတဇယုတ်ပဋိဒဏ်ဒီကံမဇယုတ်ဒီကျေစုပြူကျေစုပြူပုံကတော့ဥပမာလေးနဲ့တော့အဖုံမှာ တိသာကြပါเนาะအောက်ကသတိပြုဖွယ်လေးလည်းပဲသတိထားဝိပါကံမှာမှတ်တက်လို့မို့အကျိုးတရားဆိုတော့အကျိုးတရားတွေဖြစ်အောင်ကျေစုပြုတယ်ဆိုပြီးတော့ဇွဲသွာလိမ့်မယ်เนาะအာဟာရပြည့်စုံဟင်းအာဟာရပြည့်စုံလည်းပဲနေမှုတယ်เนาะဒီအာဟာရပြည့်စုံလည်းပဲ記ထားနာမျိုးလုံး記ထားเนาะဒါဇင်ဘယ်နှခုရှိသေးပါကြီး တုံးဟမ်အမုတ်အောင်ဦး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 တေချာကြက်ရမယ်ဆိုတဲ့ဟာပြောတာပါ။သုံ <laughs> းခုလား။မလားလားတော့မီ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 ပြုတ်လာတော့တုံးလုံးနီရဲနေတာပဲလားမသိဘူး။ပိဇာဇာတာရယ်အာတိဝနရယ်။ဒီမှာပိဇာဇာတာရယ်အာတိဝနရယ်ဒီအဟာရရယ်သုံးခုပဲရှိတယ်ငါးခုလောက်ပဲချက်ခိုင်းပါပါ။နော်ချက်နိုင်တယ်လူကတော့ဖုန်ချက်ထားပါဦး။ हम्म आहार नमूची है जो आहाराये न आहाराये जो आहार जोरा भाव जोरा ले उधिनो तमोसीवाय म आहारा बना म्यूट भी करूं लिम्यू गबली कारा आहाराये खादा आहाराये मनोदिनी सिरना आहाराये वही नाना आहाराये आहारा लिम्यू ये आहारा लिम्यू को चेदुप्यो आप ये नमूच होए ली था ယုတ်အာဟာရရေနံအာဟာရရေဆိုပြီးတော့ခွဲလိမ့်တာယုတ်အာဟာရဒီဘုရုပ်ကိုပြောတာလည်းဆိုရင်အဲ့ဒီကပလီကာဟာရနော်နံအာဟာရကျတော့ဖတ်တာစေရနာဝိညာဉ်ဆိုတဲ့နံအာဟာရ၃ပါနော်ဟုတ်ပြီဒါကိုကြည့်ပြီးတော့မေးလို့ရတာပေါ့ဥစဉ်တော့စားတောက်နေတဲ့နော်အစားအတော့ဒီခန္ဓာကိုယ်အဘေတတိနဲ့ဂျေဆုပြုပါတည်းပြုပါတည်းလို့မေးလိုက်ရင်ဘေတတိနဲ့ဂျေဆုပြုတာတော့ हरा दादी आह हरा रोमांचक हरा हम्म जब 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 हरा दादी ने चीज़ उपजी है उसी पे और कौन कौन जाम है मिठी मु अदर ठीक नहीं ला कुछ तो ज़्यादा बारे में हम्म साता वो ऐसा हरा दिगा खाना गोगो बादा दादी ने चीज़ उपजी दले सुन लो चीन ယုတ်အဟာရတတိနဲ့ခြေစုပြုနော်ဟုတ်ပြီပစ္စည်းဥပ္ပံဒီအရည်လေးလောကြည်ထားဗောနော द द ်အစားအတော့တွေသည်ခနာကိုရုပ်တရားအာခြေစုပြုသည်ဟုဆိုရင်မှန်မှန်မှန်ပစ္စည်းပစ္စည်းဥပ္ပံနိယပဋ္ဌာန်နိယရှင်းပြပါလို့မေးလိုက်ရင်လည်းဖြေတတ်ပါစီနော်

ယုတ်ခန္ဓာကိုယ်ကြီးကကျေးဇူးပြုသည်ဟုပြောရင်မှန်မှန်မှန်เนาะပဋ္ဌာန်းနိယဆုံးဖြတ်ပြပါဆိုလို့ချင်းဒီယုတ်အဟာရတတိထဲမှာเนาะယုတ်အဟာရတတိအဟာရထဲမှာယုတ်အဟာရတတိပါတယ်အစားအသောက်ဆိုတဲ့အဟာရယုတ်အဟာရဘုရုပ်ကိုကျေးဇူးပြုတာလေအဟာရကြောင့်ဖြစ်တဲ့ခန္ဓာကိုယ်ကကျေးဇူးပြုလို့เนาะကာယဆိုတဲ့ကျုပ်ကြီးကကျေးဇူးပြုတယ်ဆိုတော့အစားအသောက်ဒီခန္ဓာကိုယ်က ကျေစုပြုတယ်ဆိုလဲဇာကတိမှန်ပါသည်ပို့အပိဓမ္မအမြင်နဲ့ဆိုရင်ဒီလိုမျိုးလေးဖြည့်ရမှာပေါ့เนาะဥဟာလာနှမျိုးနောက်ပြီးတော့အိန္ဒရိယပြစီအိန္ဒရိယ၃မျိုးဒါလေးတော့တည်ထားပေါ့เนาะပုရိဇာတိအိန္ဒရိယသဟာဇာတိအိန္ဒရိယရူပဇီဝိတိအိန္ဒရိယเนาะဟုတ်ပြီပြန်နေဟာဒီထားလိမ့်မယ်ရူပဇီဝိတိအိန္ဒရိယလေးကိုချက်ထားရမှာเนาะယုတ်အိန္ဒရီတိုးလို့တိုးလို့ တိုးတိုးကြခိုင်းတာရူပါဇီဝိတ္တန်တရရုပ်အိမ်တရနော်ရူပါဇီဝိတ္တန်တရရုပ်အိမ်တရဘုရုကိုပြောတာလဲဆိုလို့ရှင်ညရုပ်ဇီဝိတ္တန်တရပေါ့ရူပဇီဝိတ္တန်တရဘာတရားတွေကိုခြေဆုပြုတယ်လဲဆိုလို့ရှင်အဲ့ဒီရုပ်ဇီဝိတ္တန်တရခြင်းတော့ကလတ်တူကံမဇယုတ်ကိုပါကိုခြေဆုပြုတယ်နော်ဇီဝိတ္တန်တရရုပ်ကလေးနဲ့အတူတူဖြစ်လာတဲ့ကံမဇယုတ်တရား ကူပါဒါကိုကြည့်စုပြီးလည်းပစ္စည်းပစ္စည်းုပ်ပိုင်းလေးတွေချက်ထားမယ်နော်နောက်ပြီးတော့အထူးတလည်းနဲ့ဒါလေးကတော့တည်ထားရမယ်ချက်လဲချက်ထားပေါ့အိန္ဒရိယပစ္စည်းမထိုက်တော့အိန္ဒရီနှစ်ပါးဆိုပြီးတော့အိန္ဒရိယပစ္စည်းမထိုက်တော့အိန္ဒရီနှစ်ပါးအိန္ဒရီနှစ်ဆင်းနဲ့နှစ်ပါးဆိုပြီးတော့သမုတ်စည်းပိုင်းမှမတွึกရကြဘူးလားအစ်ကဲပါနော်အပေါ်မှာဒီပုရုဇ္ဇတိအိန္ဒရိယတဟဇာအိန္ဒရိယ ဘုရားဇိဝိဣန္ဒရီရ၃မျိုး ਨੇ ဣန္ဒရီ20ပါဝင်သွားပြီနော်ဣန္ဒရီ20ပါဝင်သွားတယ်ဒါဣန္ဒရီចံ껜တယ်လဲဆိုရင်8ဣန္ဒရီ ਨੇ ពុរីဣန္ဒရီចံ껜တယ်เนาะ8ဣန္ဒရီ ਨੇ ពុរីဣန္ဒရီဒီဣန္ဒရီတော့ missing ဣန္ဒရီရပစ္စည်းမထိုက်ဘူးမထိုက်ချင်းចောင်းအဲ့တုံးကပြောခဲ့ပြီမပြောတော့ဘူးเนาะ8ဣန္ဒရီ ਨੇ ពុរីဣန္ဒရီဆိုတဲ့바ဝင်တရီနှစ်ပါးဒီဣန္ဒရီတော့ missing အင်ဒရိယပစ္စည်းမထိုက်ဘူးဒါလေးသိတာဟုတ်ပြီနော်ခုနကတော့ကြက်ဆိုတာရုပ်စီဝီတင်တွေကိုပဲချက်ခိုင်းလိုက်တယ်တာဟာဇာတိန်တရိယနော်9အင်ဒရိတရားကိုရှင်းပါးကုန်လေပေါ်ပြပါဘူးလေမီးဖူးတဲ့ထင်တယ်နော်9အင်ဒရိတရားကိုရှင်းပါဒါကတော့ဟိုးတမုတ်တမုတ်စည်းပိုင်းကရာခင်းရင်ဒီမှာအထုတက်လေချက်เสียမှလို့ပါဘူးနော်9အင်ဒရိတရားကိုရှင်းပါနှုတ်ထဲမှာဆွဲနေအောင်တော့ဖတ်ထားပါဘော်လီ

ပစ္စည်းရပစ္စည်းမစ္စဒီယားဆိုရင်တိလေးတော်ဇံအင်းကငါးပါသာနေတရားကိုငါးပါနော်ဝိတဝိသရာပိတိဝိရနာပေကကရံဆိုရင်ဇာနေတရားကိုငါးပါပိသိယုတ်ပန်တရားတွေကတော့သူ့နဲ့သူပါဖြစ်တယ်စိတ်တေစိတ်တေရုပ်တီးနော်ဇာနာပစ္စည်းတော့မက္ကပစ္စည်းတော့မကြက်ခိုင်းတော်လဲပဲနော်မေးလိုက်ရင်တော့ဦးသင်တို့သိနေရမေနော်နာမည်ကိုသိတာနဲ့တပြိုင်တည်းဗာပစ္စည်းလဲဆိုတာကိုသိတာနဲ့တပြိုင်တည်း တ <nd> e no. e as ir ိတရားတွေကပြည့်နေရမှာเนาะဘာလို့လဲဇာနိတရားကို၅ပါးရှိတယ်အဲ့ဒါပစ္စည်းတရားပဲပစ္စည်းဟောပန်တရားမသိရင်နေပါစေဦးနောက်ပြီးတော့မတ်ကပစ္စည်းနာမည်ကိုကမတ်ကမတ်ခင်တရား5ပါးရှိတယ်သမုစိပိုင်းမှာ5ပါးပါတယ်အဲ့ဒါနဲ့တစ်စင်းနဲ့နှစ်ပါးတရားကိုအပြည့်ခွဲလိုက်တဲ့အခါမှာဆိုရင်4ပါးရတယ်เนาะမတ်ခင်တရားကို4ပါးအဲ့ဒါမတ်ကပစ္စည်းရပညာဝိတ္တဝိရတိ၃ပါးဝိရတိ၃ပါးလို့ မကြီးချင်လို့ခွဲပြီးတော့ကြီးလဲရရတယ်နော်တာမဝါစာတာမကမနာတာမအာဇီဝဝူရိယတတိဧကဂရဒေတိဟူသောမကင်တရားကိုကိုးပါပိစိယပန်တရားကိုမရရင်နေပါစေနော်ပိစီတရားကတော့ယူကိုရနေတာနော်ပိစိယပန်တရားကဘာနဲ့တူတယ်လဲဆိုလို့ရှိရင်ဟိုဟေတုရဲ့ပိစိယပန်နဲ့နည်းနည်းတူတယ်စေတသိက်မှာတော့ကွဲသွားတယ်နော်စေတသိက်မှာတော့ဟိုမှာမောမှမူနေလိုက်မော하ကျင်တော့ဆိုပြီးတော့တုံတယ်ဒီမှာကျင်ကြမလို့ဘူးအံပြုတ်တာပိစီ နိနောရောဇတ်ဒီပြည့်ပြည့်ခြေစုပြုတတ်တဲ့တရား၄အလုံးစုံသောစိတ်79ပါစေတသိက်92ပါပြစ်စီုပ်ပန်တရားဘက်ကလည်းပဲဓာရီဒီတရားတွေပဲဝိပယုတ္တမနိနောမရောဇတ်ဒီပြည့်ပြည့်ခြေစုပြုတတ်တဲ့တရား၃မျိုးရှိတယ်တဲ့သဟာဇာတဝိပယုတ္တပုရိဇာတဝိပယုတ္တပိဿာဇာတဝိပယုတ္တနော်ဒီမှာနံပါတ်1သဟာဇာတ ဝိပယုကဆိုပြီးတော့ပာဝင်နေတယ်เนาะတဟဇာတာအတုတဝဖြစ်ပြီးတော့မှဏီနှောသောတရား၄ရှိနိုင်မရှိနိုင်เนาะအတုတဝတော့စင်တွဲပြီးတေ आ, ာ့ဖြစ်ကြတော့လဲပဲအဲမှဏီနှောတဲ့အရာ၄ရှိသလားအဘိဓမ္မာအမြင်ဖြင့်ခေါ်ပြပါဆိုရင်လဲပဲခေါ်ပြတတ်ပါစီပေါ့လीအများတော့များတယ်မမေးလောက်ပါဘူးဟွန်းเนาะတဟဇာတာဝိပယုကအခြေကြီးဆိုတော့တို့တို့တွေဒီ သာသာသာဝေပျုတ်တာဒီပါတဲ့ယုံနဲ့နန်ပဲเนาะယုံနဲ့နန်နန်နဲ့ယုတ်ဒီတရားတွေဒီသာသာတာဝေပျုတ်တာဆိုဝေပယုတ်အဲဝေပယုတ်တာကိုလीဝေပျုတ်တာဆိုတာယုံနဲ့နန်နန်နဲ့ယုတ်ကိုဝေပျုတ်တာလို့ခေါ်တာပဲနောက်ပြီးတော့အဋ္ဌိပစ္စည်းဒါကတော့เนาะဒီ၅မျိုးအဋ္ဌိ၅မျိုးကိုရာနေအောင်ကြည့်ထားရမယ်เนาะအဋ္ဌိ၅မျိုးအဋ္ဌိ ਨੇ အောက်ကအာဝိကတ၅မျိုးတူတူပဲเนาะအဋ္ဌိ၅မျိုးအာဝိကတ၅မျိုးအတခဏခဏမိတဲ့ဒေ နော်အတ္တိငါးမျိုးအဝိကရမိငါးမျိုးဒါဟာဇာတ္တိဥရိဇာတ္တိပိဇာဇာတ္တိအာဟာရတ္တိအိန္ဒရိယတ္တိအဝိကရာဆိုရင်လေဒါဟာဇတာဝိကရဥရိဇတာဝိကရပိဇာဇတာဝိကရအာဟာရဝိကရအိန္ဒရိယဝိကရဆိုပြီးတော့နောက်ပြီးတော့နတ္တိဝိကရမရှိနတ္တိဆိုတာမရှိတော့ဒီဖြစ်ကျေစုပြုတ်တတ်သောတရားဝိကရဆိုတာခြင်းဒီဖြစ်ဖြစ်ကျေစုပြုတ်တတ်သောတရား ကနာရကပြောခဲ့တဲ့အနန္တရာတမနာန္တရာチュれဆိုတာနော်မရှိတော့ရင်ဖြစ်ဖြစ်ပြင်းသည်ရှင်သည်ဖြစ်ဖြစ်ခြေသူပြူတယ်ဆိုတာဘယ်လိုလဲအတိတာဘုံဝင်စေကလေးဒီဘုံကဆလနာကိုခြေသူပြူမယ်အဲခြေသူပြူတယ်ဆိုတာဘယ်လိုလဲဆိုရင်အတိတာဘုံဝင်စေကလေးဒီမပြောက်ပြတ်သွားဘူးရှိနေဦးမယ်ဆိုရင်ဘုံကဆလဘုံကဆလနာစေကလေးဖြစ်နိုင်သလားအဘုံကဆလနာဖြစ်အောင်အတိတာဘုံဝင်လေးကချုပ်ပြီးလေးတယ်လို့မရှိတော့ပေးလေးတယ်လို့ ကင်းပြီးလည်တဲ့လိုမျိုးသဘောတက်ရောက်တဲ့တဲ့ကြောင့်ဂျေဇူးပြုတယ်မရှိခြင်းအပြည့်ဂျေဇူးပြုတယ်ကင်းပြီဖြစ်ပြီဂျေဇူးပြုတယ်လို့တုံတယ်နော်တူတူဒီဘဒူနဲ့အတူတူပဲဆိုလို့ရှင်အနန္တရနဲ့ BCBC ဘယုပ်ပန်အလုံးတူတူပဲနော်အနန္တရနဲ့ BCBC ဘယုပ်ပန်အလုံးတူတူပါပဲဟုတ်ပြီဒါဆိုရင်24ပြစီကုန်ပါပြီအောက်ကဟာလီဆက်သွမ်းရအောင်ဘယ်လောက်ရှိသွားပြီလဲ14မိနစ်တည်းနောက်ထပ်5မိနစ်လောက်ဆိုပြီးမယ်ထင်တယ်24ပြစီအချင်းချုပ်၄မြို့ 24ပစ္စည်းတွေကိုဆိုင်ရဆိုင်ရနော်ပစ္စည်းတွေအဲထဲမှာထိုက်သင့်သလိုတွင်းလေးပဲဂျန်တယ်အာရမဏပစ္စည်းရယ်ဥပနေဒယပစ္စည်းရယ်ကာမပစ္စည်းရယ်အဋ္ဌိပစ္စည်းရယ်ဆိုရောဒီလေးမျိုးပဲဂျန်တယ်ဒါကတော့အောက်မှာကိုချက်ထားရမယ်နော်24ပစ္စည်းအချင်းချုပ်လေးမျိုးကောင်းစင်းနေလိုင်းလာမယ်ဒါမို့ယ24ပစ္စည်းတွေကိုနော်သဘောတူရအောင်ပေါင်းစုလိုက်လင်းရနိုင်တော့ပစ္စည်း တို့ကိုဖော်ပြပါဆိုရင်ဒီ၄မျိုးเนาะပစ္စည်းအချင်း၆မျိုးဘယ်လိုပဲမိလားမိလား၄မျိုးဆိုတာ ਨੇ ဒါကိုတန်းပြီးတော့သိရမှာเนาะ6မျိုးဆိုလို့ရှိရင်เนาะအရှိက6ရာဒီဝိပါကံနဲ့တွဲကြည့်เนาะ음ဒါကတော့တဟဇာတာယုတ်နန်နဲ့အတူတကွာဖြစ်တော့ယုတ်နှမျိုးเนาะအာသင်ခဲ့တဲ့ပစ္စည်းပစ္စည်းယုတ်ပံတရားတွေထဲမှာတာဇာတာယုတ်လို့မသုံးထားဘူးသူကပါဠိမှာပဲ တဟာဇာတာယုံလိုတဟာဇာတာရူပန်လိုတုံထတာဒါပေမဲ့မေကုံဟောင်းမှာဘလို့မေဘူးလဲဆိုရင်နန်နဲ့အတူတူပဲဖြစ်တော့ယုံနှမျိုးကိုပေါပြပါဆိုပြီးတော့မေဘူးတယ်เนาะဒါကြောင့်ဒါလီလည်းပဲကြက်ထားရမယ်တိထားရမယ်ဟုတ်ပြီအခုတရားအောင်စေစေတသိယုံနိဗ္ဗန်ပိညာတရားတို့ကိုတေကာဠိကစသည့်ဖြင့်ခွဲပုံเนาะစေစေတသိယုံနိဗ္ဗန်ပိညာတရားတို့ကိုတေကာဠိက သတိဖြင့်ခွဲပုံနဲ့တေကာဠိကဆိုတာဘာလဲကာလ၃ပါးမှဖြစ်တဲ့တရားကာလဝိမုတ္တကာလ၃ပါးမှလွတ်တဲ့တရားဒါကအထူးတလေဒီထဲမှာထည့်ထားတော့လည်းပဲဥစဉ်တို့ပကိံပိုင်းတွေကကိုပြီးခဲ့ကြပြီနော်အာယုန်ခမ်းပါတွေကတေကာဠိကကာလ၃ပါးမှဖြစ်တဲ့တရားဒီဆိုဆိတ်စေတသိက်ရုပ်တရားဒီကာလဝိမုတ္တကာလ၃ပါးမှလွတ်တဲ့တရားဒီဟာတွေဆိုနိဗ္ဗာန်ပဉ္ညတရားဣဇတဘိဒ္ဓအတွင်းတဏ္ဏနိုင်ဖြစ်တဲ့တရားဆိတ်စေတသိက်ဥစဉ်တို့ရဲ့ တဏ္ဍာမှာဖြစ်နေစိတ်စစ်တိတ်ရုပ်တရားဗဟိတပြင်မတဏ္ဍာမှာဖြစ်တဲ့တရားစိတ်ရယ်စိတ်တိတ်ရယ်ရုပ်ရယ်နိဗ္ဗာန်ရယ်เนาะစိတ်စစ်တိတ်ရုပ်နိဗ္ဗာန်နောက်ပြီးတော့သင်္ခတအသင်္ခတတဲ့เนาะ간사တဲ့အကြောင်းတရားတို့သည်ပြုပြင်စီမံသောတရားစိတ်စစ်တိတ်ရုပ်တရားဤအသင်္ခတ간사သောအကြောင်းတရားတို့သည်မပြုပြင်မစီမံအပ်သောတရားနိဗ္ဗာန်ရယ်เนาะနောက်ကထဲ့ထားလေစာအုပ်ထဲမှာ ပညာလေးမထည့်ထားဘူးနော်အောက်ထဲမှာပညာလေးမထည့်ထားဘူးเนาะအဲ့ဒါလေးထည့်ထားလေအောင်အသင်္ခတားဆိုရင်ကံစတော့အကြောင်းတရားတို့ဒီမပြုတ်ပြင်းမစီမံအပ်သောနေဗ္ဗံရဲ့ပညာအဓိကကတော့နေဗ္ဗံပဲနေဗ္ဗံကူတာလဲအသင်္ခတားဆိုပြီးတော့ဥစဉ်တို့ပစ္စည်းပိုင်းအဆမတဲကတုံးခဲ့တယ်เนาะပစ္စည်းပစ္စည်းဥပ္ပံတရားခွဲတဲ့အကောင်ဒါပေမဲ့ပညာတရားကို အော်ဘာပဲလို့အသင်္ကရာတွေမှာထင်သွားတာလဲဆိုတော့ဥဒင်းလိုက်ပြီးတော့ရှားပြီးတော့ဖတ်တယ်မတွေ့ဘူးရှင်းပြထားတာမရှိဘူးမရှိဘူးတော့မဟုတ်ဘူးပေါ့လीเนาะဥဒင်းဖတ်ပြီးတက်လောက်ဆာဦးဒီထဲမှာမတွေ့တာပဲမတွေ့သေးတာလဲဖြစ်မှာဗောရှင်းပြထားတာတော့ရှိမှာဗောဆရာတော်ကြီးများကြီးဆိုတော့ဒါကြောက်ဒီမှာဥဒင်းဂွင်းဆာဂွင်းပိလေးနဲ့ထည့်ပေးထားတယ်ပိညာတ်တရားကိုလဲဘယ်အသင်္ကရာအသင်္ကရာခွဲတဲ့ကမှာစိတ်စစ်တသိယုံနိဗ္ဗာန်ပိညာတ်ခွဲတဲ့က စီစီတဲ့ရိုးနိဗ္ဗာန်ပညာကိုတင်္ခရာအတင်္ခရာခွဲတဲ့အခါမှာအတင်္ခရာပချက်မှာပညာတရားကိုထည့်ထားတယ်เนาะဒီဟာလဲပဲပညာတရားကိုမထည့်တာနဲ့ထည့်တာကလည်းစောင့်တီမှာအမျိုးမျိုးရှိကြတယ်เนาะသူရဲ့ငူငင်းကြမ်းဖြစ်တဲ့အဲတင်းကြိုကြမ်းကိုဖွင့်တဲ့တီကာကြိုထဲမှာတော့ဒီနေရာလေးကိုဘာမှမပြထားဘူးเนาะအဘောကတော့တီကာလိကဆိုရင်စိတ်တဆေတတိကယုတ်เนาะစိတ်စေတသိက်ယုတ်ဆိုပြီးတော့ ချင်းချင်းချင်းကြပြထားတယ်ကာလာဝိမုဒ္ဒါဆိုရင်နေဗံပိညာလို့ချင်းချင်းချင်းပြထားတယ်နေခတအတင်ခတခွဲတဲ့အခါမှာတော့ဟိုသူ့ယုံပြီးတော့ပဲပြထားလိုက်တာနော်အာနေဗံရဲ့ပိညာရဲ့အတင်ခတဖြစ်ပါသည်ဆိုတဲ့စကားလေးမွွေ့ဘူးဦးဇင်းကြီးတဲ့တောင်မျိုးစီရတော်ဘုရားကြီးတို့အာတောင်မျိုးစီရတော်ဘုရားကြီးရဲ့စာအုပ်တွေထဲမှာဆိုရင်တော့ပိညာလေးပါသင်ထားတယ်ဒီလိုစာအုပ်တွေမှာဆိုရင်ပိညာမတုံထားဘူးနော်ဒါပေမဲ့မိခင်ဆိုရင်တော့ပိညာလေးပါ โยคีเนาะ닙္ปเนยปิญญะเยกวินสากุมิณีเนี่ยแท่ไปเลยบ่โหลญิโหล่อายอยู่บ่โหล่อายอยู่เนี่ยဟုတ်ပြီဒါကစိတ်စစ်တည်းရုပ်နေတန့်ပิญญะတရား၅မျိုးကိုတေกาลิကภาဝิมุทธะอิสဒံဘဟိတံသင်္ခตะအသင်္ခတအပြည့်ခွဲချမ်းတာဘုန်းမကြီး啊နေဗံတခုတည်းဖြစ်ရောမလုံတော့ပါဘူးล่ะเนี่ยအဲနေဗံတခုတည်းဖြစ်မလုံလောက်ဘူးလားဆိုတော့လုံလောက်တယ်ဒါပေမဲ့တို့တို့ postcssa တွေများသောအဖြစ်အဖြေထုတ်နိုင်မှာဆိုလို့ရှိရင်နော်တောင်မျိုးဆီအရောခင်ကြီးရဲ့သင်ချိုကျန်းဒီကိုမူတည်ပြီးတော့အဖြေထုတ်နိုင်တယ်အဲ့လားဆိုရင်ကိုကပြည့်ညတ်မပါဘူးဆိုလို့ရှိရင်မှားသွားနိုင်အဲသူတို့အမှတ်ရှော့နိုင်မှာလीအခုလိုမျိုးတွင်သာတွင်မေးလीနဲ့ထည့်ပေးတိုင်းနော်အဆင်ပြေတယ်နော်သူတို့အဖြေထုတ်နိုင်ခါမှာငူရင်ကျန်းကပေးကျန်းကိုပုစကဆီအရောခင်ဟာကိုကင်ပြီးတော့ထုံလဲဆိုတာမသိအောင် အဲ့ဒီဖ <laughs> ြီးတဲ့ကာမှာလဲဒီလိုဂွန်းသာဂွန်းမေးလေးနဲ့ဖြီးတာအကောင်ဆုံးပဲเนาะဥဒင်းတို့ဖုန်းကြီးလောကမှာတော့ဂွန်းသာဂွန်းမေးဆိုတာပါလဲလိုချင်ယူလို့ပါတယ်ဆိုရင်ယူမပိုင်မဘူး ਨੇ ဆိုတာရမ်ဖြီးတဲ့နေပေါ့ရမ်နေရမ်ဖြီးတဲ့နေကိုခေါ်တယ်ဟုတ်ပြီဒါလေးလည်းတည်ထားရမယ်ပဋ္ဌာန်းကျမ်းပါပဋ္ဌာန်းကျမ်းမှာ24ပစ္စည်းဖြစ်ဖြစ်ဖြစ်ဖြင့်ခေါ်တော်မူအပ်သောတရားဤဆိုရင်ဗာဒီလဲဆိုရင်ပညာရန်ရုပ်တရားเนาะ ပဉ္စဏဏယုတ်ဒီသုံးမျိုးကိုခေါ်တာလေပဉ္စဏဏယုတ်လို့ပြောတဲ့ဆိုတော့အကုန်လုံးကုန်သွားတာပဲနော်ဘာဖြစ်လို့လဲပဉ္စဏနော်ယုတ်နာန်ထဲမှာကြာတော့ဘီလူတွေပါတလဲဆိုရင်အောက်မှာဏယုတ်အခွဲကြည့်လေနာန်ထဲမှာဆိုရင်စိတ်ကစေတသိက်ကနော်နိဗ္ဗာန်ကိုမပါသွားဘူးလားနော်စိတ်ကစေတသိက်ကနိဗ္ဗာန်ကိုအပေါ်ကဒီတရားအကုန်လုံးမဲ့စိတ်စေတသိက်ယုတ်နိဗ္ဗာန်ပဉ္စဏတရားကိုပထမမှာဟောတော်မူတာပဲနော် ပထမကျမှာ24ပြည့်စီပြင်24ပြည့်စီပြင်ဖြစ်တော်မူတယ်တရား၄ဆိုလို့ရှိရင်ဒါပဲပညာရေဉာဏ်ရုပ်ရေတရား၃မျိ आ, ုးဖြစ်ပါသည်ဆိုရင်ရပြီเนาะဒီတရား၃မျိုးလို့ဖြစ်စိတ်စစ်တဲ့တေဉုံနေပံပညာတို့ဖြစ်ပါသည်ဆိုရင်လည်းပဲမှန်နေเนาะအာပညာဉာဏ်ရုပ်၃ပါးလို့ဖြစ်တာကတော့အကောင်ဆုံးပဲအဘောကဟာလီတေကာလီကာလာဝိမုဒ္ဓအစ္စဒဗိဒ္ဓတင်္ကရာအာတင်္ကရာဖြစ်ကုန်တော်ဆိုတာလည်းပဲထည့်နိုင်ရုံအကောင်ဆုံးပဲเนาะပါဠိထဲမှာတိုက်ရိုက်ကြီးပြထားတာဖြစ်တဲ့အတွက်ကြောင့် ဟုတ်ပြီဒါကူမေးဘူးတဲ့မေကွန်ကတော့24 PCE တဲ့အချင်းကျုံတရကူထုတ်ပြပါဆိုပြီးတော့မေးဘူးလာပဲနော်မေမေကွန်အနေနဲ့အစိုးရတာတနာရေးစာမှုဝယ်မှာမေကွန်ပုံစံနော်ရုံရန်ခွဲပုံလည်းပဲတည်ထားရမယ်နော်ဟုတ်ပြီအောက်ကဆောင်ပုကတော့အဲဒီဆောင်ပုကိုတော့ကာလာအပြည့်ခွဲပုံကိုအထူးတလဲချက်ထားပါနော်အထူးတလဲချက်တာအောက်ကဟာဒီကတော့ချက်နိုင်လေ ကျန်နိုင်လေထားမိလိုက်လှူပေါ့၂၄ပြည့်စီကိုတေဃာလိကကာလာဝိမုဒ္ဒະနော်တက္ကာလမှာဖြစ်တဲ့နှစ်ကာလမှာဖြစ်တဲ့ပိစုံပံကာလမှာဖြစ်တဲ့အနာကကာလမှာဖြစ်တဲ့ဒီဆောင်ဘုတ်၄ချောင်းလေးရရင်အကုန်လုံးပါဝင်သွားတယ်နော်ဒီဆောင်ဘုတ်၄ချောင်းရရင်အကုန်လုံးပါဝင်သွားတယ်ပိစုံပံကာလမှာဖြစ်သောပြည့်စီအတိတ်ကာလမှာဖြစ်သောပြည့်စီနာကတ်ကာလမှာဖြစ်သောပြည့်စီဘယ်လိုပဲမိလာဒီဆောင်ဘုတ်ရရင်ရတယ်နော် เอกกากาลิกตกาลามาဖြစ်သောပြစ္စည်းဒွိกาဒွိกาလิกနှစ်ကာလမှာဖြစ်သောပြစ္စည်းเอกาลิกကာလ၃ပါးမှာဖြစ်သောပြစ္စည်းကာလဝိမုတ္တကာလ၃ပါးမှာလົດတော်ပြစ္စည်းဆိုလည်းပဲဒီဆောင်မှုနဲ့ပြီးတယ်เนาะပါလေအနန္တွရေနဝီတိ၅ထွေအတိတ်သားအတိတ်ကာလမှာဖြစ်တဲ့ပြစ္စည်း၅မျိုးရှိတယ်အနန္တွရေအနန္တရရေတမန္တရရေနောက်ပြီးတော့ဏ္ဓိရေဝိကတရေအာတိဝနရေเนาะအတိတ်ကာလမှာဖြစ်တဲ့ကိုတင်တော့ဘာမှ ကြည့်နေနေအောင်အတိတ်ကာလမှာဖြစ်ပုံနေမဖြစ်ပုံနေသွားပြီးတော့မကြည့်နေအောင်ခုနကတော့ငါပစ္စည်းပစ္စည်းဥပ္ပံနေဆိုခဲ့တဲ့အခါမှာအနန္တရတို့တမန်န္တရတို့နတ္တိတို့ဝိကတ္တတို့အာတိဝနတို့ဆိုခဲ့တဲ့အခါမှာရှေ့ရှေ့တော်ဆိုတာမပါဘူးလားပါပါလေပစ္စည်းဘက်မှာရှေ့ရှေ့တော်ဆိုတော့ရှေ့ရှေ့တော်ဆိုတော့အတိတ်ပေါ့နော်ရှေ့ရှေ့တော်ဆိုတော့အတိတ်နောက်နောက်တော့ပစ္စည်းဥပ္ပံဘက်မှာပါဝင်နေတယ်နော်ပစ္စည်းတရားဘက်မှာ အတိတ်တရားအတိတ်တရားကဒါပဲလားဆိုတော့မဟုတ်ဘူးကံမပစ္စည်းံဒွိကာလံပန်နေအတိတ်သားကံမပစ္စည်းတိလည်းပဲအတိတ်တရားထဲမှာပါဝင်တာပဲနော်ကံမပစ္စည်းလည်းပဲအတိတ်တရားထဲမှာပါဝင်နေဗေကံမလည်းဆိုရင်နာနတ်ခဏ ిక ကံမကိုပြောတာပိစုံပံလည်းရှိတယ်အတိတ်လည်းရှိတယ်ပိစုံပံကံမကကျတော့သာသတာကံမပေါ့အာဒီဥပ၃ကာလကာလဝိမုတ်တာတဲ့အာရမဏရဲ့အဓိပတိရဲ့ဥပနေတရားရဲ့အရေကာလိကကာလ၃ပါးမှလည်းဖြစ်တယ် တခါတလေမှာတော့ကာလဝိမုတ္တာကာလဝိမုတ္တိစီလိုလည်းခေါ်တယ်။အဲိ့မိဘနဲ့ပိညာကိုယူမယ်ဆိုရင်ကာလဝိမုတ္တော့။ဟမ်။နေဗန်ပိညာမှာတော့ဂျန်နဲ့တရားတွေကိုယူမယ်ဆိုရင်စေစီတေ့၊ယုတ်တရားတွေကိုယူမယ်ဆိုရင်တေကာလိကပေါ့။ကာလသုံးပါးမှာဖြစ်တယ်။၃၅တန်ပိဿုပ်ပံကျွဉ္ဉံပစ္စည်းမှာဂျန်နဲ့၃၅ပစ္စည်းကတော့ပိဿုပ်ပိဿုပ်ပံကာလမှာသာလေဖြစ်ကြလေ။နော်။ဒါကိုကြည့်ပြီးတော့အတိတ်ကာလမှာဖြစ်တဲ့အာ ပစ္စည်းတွေပစ္စုပန်ကာလမှာဖြစ်တဲ့ပစ္စည်းတွေအနာဂတ်ကာလမှာဖြစ်တဲ့ပစ္စည်းတွေခွဲကြပြီးတော့ဖြည့်တတ်ပါစီနော်ဟုတ်ပြီဒီမှာတင်ခဏအတင်ခဏအားဖြင့်ခွဲဖို့ဒါလေးကိုကြည့်ပြီးတော့လဲပဲနော်တင်ခဏအတင်ခဏအားဖြင့်24ပစ္စည်းကိုခွဲပုံကိုကြည့်ပြီးတော့လဲပဲဒီဟာလေးကပြည့်ညက်လေးကိုလဲပဲတိထားကြတာလို့ပြောတယ်နော်ဒါပေမဲ့တိတိကျကျယူတော့ပြောလို့မရပါဘူးဗာပဲလို့လဲဆိုရင်တင်ခဏ အတင့်ခဏပစ္စည်းတွေအတင်ခဏလည်းရတယ်အတင်ခဏလည်းရတယ်ပစ္စည်းတွေထဲမှာအာရမဏရေဒီပရိရေဥပနေတေယယသူအတင်ခဏလည်းရတယ်တင်ခဏလည်းရတယ်အတင်ခဏဆိုတာနိဗ္ဗာန်တစ်ခုခုတာလိယူတာမဟုတ်ဘူးလေအာဦးနှောက်ကောက်ထားယူကောက်ရုံကောက်ခြင်းကတော့နိဗ္ဗာန်တစ်မျိုးတည်းကိုပဲကောက်ထားတာဟုတ်အရှင်ဘာအာရမဏမှာတော့နိဗ္ဗာန်ပဲပါတယ်အာရမဏပစ္စည်းမှာနိဗ္ဗာန်နိဗ္ဗာန်လည်းပါတယ်ပိညာလည်းပါတယ်နော်အာရမဏဒီပရိမှာကြတော့နိဗ္ဗာန်ပဲပါတော့လေပိညာ မပါဘူး။ဥပ ಾನ ေတရားမှာကျတော့နှစ်မျိုးလုံးပါတယ်။နော်။ဥပ ಾನ ေတရားသုံးမျိုးတော်အောင်ရှိတာဆိုတော့နိဗ္ဗာန်ကိုပညာကိုပါပါတယ်။ပကရုပ ಾನ ေတရားမှာပညာပါတယ်။အာမေ။မကရုပ ಾನ ေတရားမှာကျတော့နိဗ္ဗာန်ပါဝင်နေတယ်နော်။အဲဒါကိုကြည့်ပြီးတော့လည်းခုနအသင်္ခရာတရားရဲ့ပဋ္ဌံကိုပညာတရားကိုပါထည့်ထားတယ်လို့ထင်ရတယ်ပေါ့လေ။ဟုတ်ပြီ။ပညာအဟန်95အွန်းဟွန်း မြင်ရခံကတော့နာမည်တော့ပဲသွားတော့မယ်เนาะမိဂွန်းပဉ္စတိကတော့မိဂွန်းဟောင်းတိုင်းမှာတန်ရင်ဖြေပုံဖြင်းဤစနစ်တွေကိုထပ်ပါရတာဆိုတော့เนาะဟုတ်ပြီပဉ္စ ्ञ နှမျိုးတော့တည်နိုင်ရမယ်ဒီပဉ္စ ्ञ နှမျိုးကတော့စက်ထားရမယ်အထာပဉ္စ ्ञ ရေတတ်တာပဉ္စ ्ञ ရေအဲ့တိတ်လဲမဝေးသေးတော့အရင်ဘက်ကမှတင်ခဲ့တာဆိုတော့နိနေတော့ခေါင်းထဲမှာရှင်းနေအောင်မထင်ပါနဲ့ခေါင်းမရှိဘူးလေဟုတ်ပြန်ကြမ်းတာပဲ အမမနာလ <laughs> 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 ို့အချိန်ကြီးကြာမှာဆိုလို့အရှိကိုစကားခေါ်တာကိုခေါင်းကြီးတန်းရမ်းတာဆိုတော့ဆက်ပြောရတော့မပေါ့ဘိညာဏမျိုးအထာပိညာရဲ့တတပိညာရဲ့နော်အောက်ကအထာပိညာတတပိညာဆိုတာပြောရတာလေရှင်းရှင်းလေးချက်လေးကိုသိလိရင်ပို့ပြီးတော့သိရတယ်เนาะတတပိညာဆိုတာအတန်ဇကလုံးတွေဝဟတာတွေအမြီးတွေကိုတတပိညာလို့ခေါ်တယ်။အဲ့ဒီတတပိညာเนี่ยပေါ်ပြထားတယ် နမိနဲ့ပေါ်ပြထားတဲ့နှွားကောင်ခွေးကောင်စတဲ့အနတရက်တွေကိုကြတော့အထပိညာလို့ခေါ်တယ်နော်ဖြေတဲ့အကမှာတော့ဒီတိုင်းလေးဖြေရမှာပေါ့တတပိညာဆိုတာပါလေအတိဘယ်ကိုပေါ်ပြပါစေအပြားအဖြစ်သိစေအသောကြောင့်အနတရက်အထေကိုကိုအထပိညာလို့ခေါ်တယ်တတပိညာအပြားအဖြစ်သိစေတတ်သောကြောင့်အမိသိညာတတဝေါဟာရတွေကိုတတပိညာလို့ခေါ်ပါလေဆိုပြီးတော့နော်အထပိညာအပြားတာဒီကတော့ မပြောတော့ဘူးเนาะပြန်ပြီးတော့မရှင်းပြတော့ဘူးမေကုံဟောင်းဒီလည်လာတဲ့အခါမှဆိုရင်တော့သူရဲ့ဖြုံဖြင်းဤတွေနဲ့တော့ကြောင့်တည်ရမှာမဟုတ်တော့เนาะဟုတ်ပြီနှီးလည်းနှီးသီလို့အချင်းအားလည်းသိမရှိတော့လို့ဆမေနာလေ့နေတဲ့ခွန်ကဒါလေးတွေတော့တည်ထားရမယ်အထပိညာနဲ့ဆက်ဆက်ပြီးတော့အထာပိညာသည်ပရမတ္ထအဖြစ်ဒရတ်အကောင်အဒရတ်အကောင်သည်ထင်းရှားမရှိဘူးတို့ကိုပရမတ္တတို့ဤ အကြီးအအရံအတုလိုလိုခေါ်တယ်နော်ပရမတ္ထတို့ရဲ့အကြီးအအရံအတုတဏှာပြေပရမတ္ထတရားများကိုဆွေးမြောင်ပြီးတော့ဖြစ်ပေါ်လာတယ်တရားဖြစ်ဖြစ်ပေါ်လာတယ်ပညာအထာပညာပရမတ္ထတရားတွေကိုဆွေးမြောင်ပြီးတော့ဖြစ်ပေါ်လာတယ်မေကုန်ဟောင်းမှာတော့ဥဒင်တွေ့မှုတာတော့အာအထာပညာဒီအဘေတရားများကိုဆွေးမြောင်ပြီးတော့ဖြစ်ပေါ်လာပါသနီးဆိုပြီးတော့မေးဘူးတယ်နော်ပရမတ္ထတရားများကိုဆွေးမြောင်ပြီးတော့ဖြစ်ပေါ်လာရတယ်နောက်ပြီးတော့ အထပညာဒီအဘေတရာတို့ဤအာယုံဖြစ်ပါတည်းဆိုပြီးတော့လဲမေးဘူးတယ်စိတ်စေတသိတို့ဤအာယုံဖြစ်တယ်နော်ဒါလေးတွေတည်ထားရမယ်ထို့ထို့ကျညာကိုဆွဲယူအောက်ပါဟာဤသားနောက်ပြီးတော့အထပညာကိုဘာနဲ့တည်ရမလဲဆိုရင်တတ်တတပညာနာမပညာနဲ့တည်ရမယ်နာမပညာအောက်ကတတပညာနဲ့တူတူပဲနော်အပေါ်မှာတတပညာလို့ကနာမပညာရဲ့တတပညာရဲ့အတိပဲတူတူပဲအထပညာကိုဘာနဲ့တည်ရမလဲဆိုရင်နာမပညာနဲ့တည်ရမယ်ဒါမှတော့အ ခွ lifts, ေ volumes, းက so, ြီးတော့တိနေပြီခွေးဆိုတဲ့နာမ်မိသားမရှိဘူးအမိသားမရှိဘူးဆိုရင်ခွေးကိုလည်းတိနိုင်ပါမလားမတိနိုင်တော့အဲတော့အတ္တပိညာကိုဘာနဲ့တိရတယ်ဆိုရင်နာမပိညာနဲ့တိရတယ်ဟုတ်ပြီတဏပိညာအောက်ပါဝိဇ္ဇမာနာပိညာပရမတ္ထအပြည့်ထင်ရှားရှိတဲ့အနက်ကိုတိစေတတ်တဲ့ပိညာလလွယ်မှန်းရင်ပရမတ္ထတရား၄ပါးရဲ့နာမည်ဒီဆိုလို့ရှိရင်ဝိဇ္ဇမာနာပိညာ ปรมัตติยา4ရဲ့နာမည်တွေရူပဝေဒနာတိညာဖတ်တာစေဒနာစတဲ့နော်နေဗံတို့အာ vartheta တို့ဩဃတို့ယောဃတို့သံယောဇဉ်တို့ကံထာတို့မကင်းတို့ဇာနိတို့အကုန်လုံးဒီဝိစားမနာပိညာအဝိစားမနာပိညာပရမဒအပြည့်ထင်ရှားမှရှိတဲ့အနက်ကိုသိစေတတ်တဲ့ပိညာပရမတ္ထတရား4မှာတစ်ဘာကျမ်းတဲ့အရာဝတ္ထုတွေနော်အရာဝတ္ထုတွေရအမိဆိုလို့ရှိရင်အဝိစားမနာပိညာတွေကို twin ရမယ်နော်အဲဒါအလွယ်ဆုံးပဲ ဝိဇ္ဇမာနနာအဝိဇ္ဇမာနာပိညာကနှစ်ခုကိုရောထားတာဝိဇ္ဇမာနာပရမတ္ထအပြင်ထင်ရှားရှိပြီးတော့အဝိဇ္ဇမာနာပရမတ္ထအပြင်ထင်ရှားမရှိဘူးပုံစံလေးကအဘိဉာဉ်6ပါးရှိတဲ့သူနှစ်ဘုတ်ခွဲလိုက်မယ်အဘိဉာဉ်6ပါးရဲ့ရှိတဲ့သူယင်အဘိဉာဉ်6ပါးဒီပရမတ္ထအပြင်ထင်ရှားရှိတဲ့အတွက်ကြောင့်ဝိဇ္ဇမာနအဲ့ဒီအဘိဉာဉ်6ပါးเนี่ยပြည့်စုံတဲ့ပုံကူဆိုတာပရမတ္ထအစင်းထဲမှာမပါဝင်တဲ့အတွက်ကြောင့်အဝိဇ္ဇမာနဒါကြောင့်သူ့ကို ဝိဇ္ဇာမာနီနာအာဝိဇ္ဇာမာနပိညာလူခိုရဲနတော့ကူကအာဝိဇ္ဇာမာနီနာဝိဇ္ဇာမာနပိညက်နော်အရှိကဟာကူပြောင်းပြန်ပြန်လိုက်တာပဲအာဝိဇ္ဇာမာနီနာဝိဇ္ဇာမာနအပေါ်မှာဝိဇ္ဇာမာနီနာအာဝိဇ္ဇာမာနအားလိုက်တာပေါ့လားအာဝိဇ္ဇာမာနနဲ့ဝိဇ္ဇာမာနကိုသိစီတယ်အဋ္ဌိတတ္တမိမအတန်တိုင်းရဏစာတိတရားတွေပေါ့အဋ္ဌိရဲ့တတရဲ့နှမျိုးခွဲအမျိုးသမီးဆိုတာပရမတ္တအပြည့်ထင်ရှားမရှိဘူးအတန်ဆိုတာကကြတော့ ဒါယိုပရမဒအာဖြင့်ထင်ရှားရှိစာမာနာအဲ့ဒီမျိုးကိုရောစပ်ထားတဲ့တော့အဝိဇ္ဇာမာနိနာဝိဇ္ဇာမာနာပညာနောက်တစ်ခုကဝိဇ္ဇာမာနိနာဝိဇ္ဇာမာနာပညာနှစ်ခုလုံးသည်နှစ်ပုတ်လုံးသည်ပရမဒအာဖြင့်ထင်ရှားရှိတဲ့တရားစကုပ္ပဒါရ၌မှီသောဝိညာဉ်နှစ်ပုတ်ခွဲစကုပ္ပဒါရရဲ့မှီသောဝိညာဉ်နော်စကုပ္ပဒါရဆိုတဲ့ယောက်ျားသည်ပရမဒအာဖြင့်ညာရှိတဲ့မှီသောဝိညာဉ်ဆိုတဲ့စိတ်သည်လည်းပဲ ปรมัตถอัพพีထင်ရှားရှိတဲ့အတွက်ကြောင့်ဝိစာမဏဝိစာမနာပိညာနောက်ပြီးတော့အဝိစာမနာပိညာအဝိစာမဏအဝိစာမနာပိညာနှစ်ခုလုံးဒီပရမတ္ထအပြင်ထင်ရှားမရှိဘူးပုံစံလေးကမင်းဤသားမင်းသားမင်းဆိုတာလဲဖိ့ကမင်းဒီလည်းပဲပရမတ္ထအပြင်ထင်ရှားမရှိဘူးတာဒီလည်းပဲပရမတ္ထအပြင်ထင်ရှားမရှိဘူးနှစ်ပုံလုံးကပရမတ္ထအပြင်ထင်ရှားမရှိတဲ့အတွက်ကြောင့်အဝိစာမဏဝိစာမနာပိညာလို့ခေါ်တယ် နော်အဲ့ဒီတွေ့ခဲ့တဲ့တတပိညတ်၆မျိုးလုံးဒီနော်တတပိညတ်ဟူသည်များသည်နောက်တဲ့နံပြီး၆မျိုးလဲရနိုင်တယ်နာမနာမကံကနာမဒေယနိရောဓိဗိဉ္စနာအဘိလာဘဆိုတဲ့နံပြီး၆မျိုးနော်နံပြီး၆မျိုးရရှိနိုင်တယ်အိပေတွေကတော့မကြက်ပါနဲ့နော်ဒီ၆မျိုးလဲသိထားရင်ရပါလေဒီနှစ်ပြင်မဲ့သူတွေကတော့မကြက်နိုင်ရင်လည်းပဲမကြက်နဲ့နော်ဘာဘလို့လဲဆိုရင်ဖနစ်ကတော့ငါမိခဲ့လို့ ဟုတ်ပြီဒါကလည်းအထူးတည်းလေမပြောတော့ပါဘူးအချင်းချုပ်လေးပဲပြောတော့မယ်နော်အတန်တစ်ခုကိုကြားတဲ့အခါမှာအတန်တစ်ခုကိုကြားတဲ့အခါမှာဆိုလို့ရှိရင်နော်အထပညာတတအတတပညာရဲ့အထပညာရဲ့ကိုသိပုံအတန်ဆိုတော့ပညာရဲ့နောက်ပြီးတော့အကောင်သေးတရက်ဆိုတော့ပညာကိုသိပုံအတန်တစ်လုံးပါတဲ့အခရာတန်တစ်ခုတောင်ပါတဲ့ဥပမာလူဆိုတဲ့အတန်ကိုကြားတဲ့အခါမှာဆိုရင် တဏပညာအထာပညာဒီကိုဘယ်လိုသိရမလဲနော်လူဆိုတဲ့အတန်ကိုကြားလေတဲ့အခါမှာဆိုရင်တောတဝိညာဏတဝီဒီဖြစ်တဲ့။နောက်ပြီးတော့အဲ့ဒီလူဆိုတဲ့အတိတ်အတန်ကိုအာယုံပြုပြီးတော့ဒရဏုဝဒကမနောဒွာရိကဝီဒီဖြစ်တဲ့။ထိုနဝီဒီဖြစ်အတန်တာမေညသတ္တာယုံမျှကိုဒါတည်သေးဤလူဆိုတဲ့တဏပညာကိုနာမပညာကိုမသိရသေးပါဘူး။ဆိုလိုတာက အဲဒီနှစ်ဝီတိเนี่ยအတန်အာမင်းဋ္ဌတာယုံညကိုဒါတီတည်တယ်ပရမတ်ထအတန်ကိုဒါလေးတီတည်တယ်ပိစုံပံအတန်အော် sorry ဋ္ဌတာယုံเนาะပရမတ်ထဋ္ဌတာယုံကိုပဲတီတည်တယ်ပိညာအတန်ကိုမတီတည်ဘူးလူဆိုတဲ့ပိညာကိုမတီတည်ဘူးပေါ့เนาะလူဆိုတဲ့ပိညာအတန်လို့တော့သွားတွုံးလို့မရဘူးเนาะလူဆိုတဲ့ဋ္ဌတာပိညာကိုမတီတည်ဘူးနာမည်ကိုမတီတည်ဘူးလို့တွုံးရမှမတီဘူးနာမပိညာကိုမတီရတည်ဘူး တုံးကုမြောက်ဖြစ်တဲ့ဝီထိကြမှာလူဆိုတော့တတပိညာနာမပိညာကိုသိရပါလေတဲ့နော်ပိညာကိုသိတာပထမနှဝီထိနဲ့ပရမတ်ကိုသိတယ်လို့မှတ်ပေါ့နော်တတိယဝီစီကြမှာတတပိညာသုံမနာမပိညာကိုသိရတယ်စတုတ္ထဝီထိတစ်ခုလာမှတားလေရင်အဲလူဆိုတဲ့အတန်ရဲ့နောက်ကအလူဆိုတဲ့အကောင်အထည်ကြီးကိုသိရတယ်လေးခုမြောက်ဝီထိကြမှာသိရတယ်နော်ဒါကြောင့် သောတာဝิญญาณဝီထီတဏှောရကမနောဒွာရဝီထီတွင်ဘာကိုသိရသလဲအတန်တာမညာတတ္တာယုံမျှကိုသသိရသည်တတိယမနောဒွာရဝီထီတွင်နာမပိညာလို့ခေါ်တဲ့တတ္တာပိညာကိုသိရတယ်စတုဒ္ဓမနောဒွာရဝီထီတွင်အနတရအထပိညာဆိုတဲ့အထဲကိုအကောင့်တရကြီးတွေကိုသိရတယ်နော်နာမအခရာတန်းနှလုံးသုံးလုံးပါတဲ့ဟာတွေဆိုလို့ရှိရင်အစိုက်အစိုက်ဒီအတွဋ်ဝီထီနှစ်ဝီထီတိုးပြီးတော့ toByteArray နော်ဒီလောက်ပဲမှတ်ဟုတ်ပြီဒီထဲမှာတော့နာမပညာဖြစ်ပေါ်လာပုံနာမပညာသို့မဟုတ်တတပညာဖြစ်ပေါ်လာပုံကိုမေးပြီဆိုလို့ရှိရင်เนาะအဲဘယ်ကနေဘယ်လိုဖြစ်လာသလဲဆိုရင်ဒီအိုင်းလေးပဲဖြစ်ပါကဗោဟုသူလူပညာရှိတို့ကအမှတ်တင်ခဲ့တာဖြစ်အောင်စတင်တီထွင်ဖန်ဆင်းကြတာဖြစ်နာမပညာများဖြစ်ပေါ်လာရပါသည်ဆိုရင်ကိုရပြီเนาะဟုတ်ပြီဒါဆိုရင်ဥစဉ်တို့ဒီနေ့စီစီပိုင်းလေ့လာတာဒီနေ့ပဲနိုင်ကြရအောင် နော်အမနှက်ပြန်တပတ်ခါကျရင်ကမ္မထမ်းပိုင်းကိုဆက်ပြီးတော့လေ့လာကြမယ်နော်ကမ္မထမ်းပိုင်းမှာတော့ကျင့်စဉ်ပိုင်းတွေဖြည့်သွားပြီးကိုနော်တမထကမ္မတန်ဝိပဿနာကမ္မထမ်းတရားတွေဘလိုတွေကျင့်ရမလဲဘာတွေဆေးရိုက်တွေဘလိုရှိကြသလဲကမ္မထမ်းတွေကဘယ်နှပါရှိကြသလဲဆက်ပြီးအဖြေလေ့လာရမယ်ဒါကတော့ကျင့်စဉ်ပိုင်းတွေရောက်သွားပြီဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာပြန်ပြီးတော့လေ့လာတာဒီမှာပဲณาကြရအောင် ဟုတ်ပြီဒီကမာကြီးမေးကုန်မေးမလို့လာမသိဘူးနော်။အဲအတန်ဖြွင့်ပေးလိုက်ပါဦး။ဘမို့တပြီးတော့ဒီကိုတီချင်တာ။ဘမို့အဲ့ရောတရားပစ္စည်းနဲ့ပစ္စည်းအောင်မှာတင်းကြောကြရင်ပြပြထားတဲ့အတိုင်းအဲ့ဒါကိုကြယ်ရမလားအကုန်လုံးကြယ်ရမှာလား အကောင်လုံးကြက်ရမလားဆိုတော့အများဤတူကတော့အပေါ်ကဟာလီတွေပဲကြက်ထားတာကောင်းတယ်เนาะတင်းကျိုပြန်နေပြန်နေဆိုတာဆောင်းမီးပွဲမှာဟိုကံပြီးတော့မေးလာရင်မေးလာတက်လို့မေးတာတွေ့ဘူးလို့เนาะအာရမဏပစ္စည်းပြုပ်မှာဆိုလို့ချင်းအာရမဏပစ္စည်းပြုပ်ကိုတင်းကျိုထုတ်ပြသည်အတိုင်တင်းကျိုဂျမ်းတွင်ထုတ်ပြသည်အတိုင်ပေါ်ပြပါလို့မေးဘူးလားတွေ့လို့ အရူ바이ုန်တဒါယုံကနာယုံရဒါယုံဖုဒဘယုံဆိုရဲအယုံ၆ပါးဖြစ်ပါသည်ဆိုပြီးတော့ဦးစင်ကထည့်ပေးတာနော်တင်ပါဗျာဟိုအင်းကိုလည်းဒုံတော့ပါတယ်အကုန်လုံးကြည့်ရမှာဗျာဒီမှာကဒီမှာမတဲကိုလည်းလိုပြီးလိုက်တာဗျာဟုတ်ကဲ့ဦးစင်တင်ပါဗျာဟာကိုင်ကျန်တဲ့လူတွေကမေးစရာရှိကြတယ်လားမရှိဘူး เนาะเปลี่ยนภิโรเลลดาสรขอชื่อจําไม่ทันหมูกันดาส่วนองค์ฤทธิ์มิตรปูภิโรนาใจออกเนาะงาโกตมงหนันยุคณถุยโยกาเกินละยะอัตตตาชีฉันตาโกสยโภยเลยันวีภิกขะเตยอีนญิงจะบาสิสยามิบาญาติอสุยโยกาเกินละยะอัตตตาชี ချမ်းသာကိုဆိယိုဖိတ်လျံဝေဘိခသေအင်းငြိမ့်ကြပါစေတေနံတတ်ကြဓမ္မမိဆွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုဆိယိုဖိတ်လျံဝေဘိခသေအင်းငြိမ့်ကြပါစေစကြဝဠကြီးခိုမိသူတို့ွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုဆိယိုဖိတ်လျံဝေ ဘိခ္ခသိအင်းငြိမ့်ကြပါစေမြမပြီတွင်မိတင်းသူတို့ယောဂာကင်လရအတ္တတာရှိချမ်းသာကိုစိယုဖိတ်လျံဝေဘိခ္ခသိအင်းငြိမ့်ကြပါစေတာဝါတာဒုတာဒုခင်အလုံးသောဓမ္မမေဆွေများကုသေနှဖြာဘေးရန်ကွာ၍